ဒါပြီးအဲကလေးတွေတော်တော်မှလိုက်စပြီစိတ်ကူးရင်နာမြနေအိမ်မထဲတော့ဆုံးမယ်ဘုံမပြောတော့ကလေးလေးရဲ့မပါတဲ့ဟေးဖုန်းကအားမရှိရလားဟာအမလိုက်တတ်ပြီဆိုရင်တစ်ချက်ပြောရင်အေးလိုက်တတ်သွားပြီလိုက်တတ်သွားပြီတမီးရဲ့အမကိုအဆုံးထုတ်ထားပေးမယ်ဆိုတဲ့ဟာတွေပါအကုန်ထုတ်ထားပေးနော်ခလေးအိုက်ကနော်ပေးပေါအိတ်တွေစိတ်မုံအိတ်တွေပါယူချလာခဲ့လို့ဒီရှေ့ကိုလေဂေါနီအိတ်လိုက်အိတ်လိုက်တွေယူလာခဲ့လို့ဟယ်လိုအားလုံးမင်္ဂလာပါရှင်ကိုလင်းရေတိုင်းကိုလင်းရေကိုလင်းတိုင်းဟောလို့ရပြီရပြီကလေးတွေရသွားပြီhello အားလုံးပဲမင်္ဂလာပါရှင်တထားအာပေါ့နော်နိုင်ဝက်လောက်လိုက်စီလေးပေါ့နော်တထားအဲ customer တွေအတွက်တထားပစ္စည်းလေး store စစ်တဲ့အခါမှာလုတ်ပေးခြင်းနဲ့စိတ်ကလေးတွေဖြစ်လာလို့တထားနိုင်ဝက်လောက်ပေါ့9နာရီခွဲအခု6နာရီတိုးကနေဆို9နာရီတိုးလောက်မှလိုက်စီနားမယ်နော်ဒီတနာရီ45မိအဲတနာရီမိုင်ကုန်ပေါ့နော်တနာရီမိုင်ကုန်ဆိုတဲ့ချိန်ကာလအတွင်းမှာတထားရဲ့ customer တွေဒီ like ကိုတွေးတဲ့အမတွေအတွက်အရန်ကိုမှ surprise ဖြစ်စေမယ်အရန်ကို add on စီမယ်ဈေးနှုန်းအနေနဲ့ပေးမယ်အာနော်ဘာကြောင့်လဲဆိုတော့ဒါတထားရဲ့ customer တွေအားလုံးသိပြီးသားဖြစ်ပါလိမ့်မယ်တထားတို့ပစ္စည်းဈေးတွေဒီ live မမီအောင်လို့တော့ခေါင်းမိုးထိတက်ဆောင်နေပြီဖြစ်ပါတယ်တထားတို့အနေနဲ့လည်းအခုချိန်မှာပေါ့နော်ဒါတထား live က public ကြီးဖွင့်ပြီးလွှင့်ထားဆိုတော့လေနော်တထားပြောပြချင်တာကတော့အရန်ကိုမှကုန်စည်နှုန်းတွေတထားတို့ဈေးလေးအနည်းငယ်မဟုတ်ဘူးကွယ်တထားတို့အနေနဲ့တော့ live လို့မပြီးတော့တာတထားတို့လက်လီသမားတွေအနေနဲ့ကတော့စဉ်းစားလို့တော့မရဘူးပေါ့နော်ဟုတ်လားအဲ့ချိန်ကာလမှာတထားတို့ပိတ်ဖောက်တွေဆိုလဲဈေးတွေကတထားတို့အရင်ရောင်းထားတဲ့ဈေးတထားတို့ကိုယ်တိုင် customer ကိုဖြန့်ချီထားတဲ့ဈေးတွေဆိုရင်အခုတတော်ပြန်ယူတဲ့ guide တောင်းချီယူတဲ့ဈေးတော့မရတော့ဘူးပေါ့နော်အဲအဲ့လိုမျိုးရှိတယ်နောက်ထပ်တစ်ခုကကြတော့တတော်ပါတိတ်တွေပါတိတ်တွေဈာတွေဆိုရင်တော့ပါတတော်ပြတ်မယ်ရိုးရိုးလူသုံးပုံပစ္စည်းတော်မှာဈေးတအားတက်တာကွာတတော်ဈေးပြောင်းသွားပေါ့နော်ပါတိတ်ဆိုရင်မမတို့စဉ်းစားကြည့်လိုက်တစ်ထည်ကိုတစ်ထည်2500 3000နီးပါးတက်တယ်ကွာအရင်ကတတော်ပါတိတ်တဲ့ဝမ်းဆက်တဲ့ဆုံး8000ကျော်ပဲထားပါတော့8900 8500ပဲထားပါတော့အခုဆိုရင်တထားတို့ရောင်းယူဈေးတင်1000 1000လို့1200လို့ဖြစ်သွားပြီပြန်ရောင်းဈေးတွေက1000ကျော်တွေပါအဲ့လိုတွေဖြစ်ကုန်ပြီကွာအဲ့တော့အခုတထားပေးနိုင်တာအများကြီးတော့မပေးနိုင်ဘူးเนาะအများကြီးတော့မပေးနိုင်ဘူးတထားလုတ်ပေးနိုင်တဲ့လောက်ဟာလေးကိုတထားအခုစာရေးထားတဲ့ caption အတိုင်းပဲ like ကိုတွေးတဲ့အမတွေ comment လေးတော့မှတ်ပေးပါ comment လေးတော့မှတ်လာပေးပါဘာကြောင့်လဲဆိုတော့ like ဈေးထဲမှာတထားကိုကြည့်နေပေးတဲ့အမတွေရှိတယ်ဆိုတာနဲ့ပဲတထားကအခုဒီ live ကတထားရဲ့ live ကိုအများအားပေးနေတဲ့ customer တွေတီးတန့်သွားမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့တထားမှာပစ္စည်းကတချို့တွေဒီတထား10ယောက်ပဲပေးနိုင်တယ်15ယောက်ပဲပေးနိုင်တယ်အယောက်20ပဲပေးနိုင်တယ်ပစ္စည်းတွေရှိတယ်။အဲ့တက်တထားကဒီ live ထဲမှာအများနဲ့ရတနာမြင့်မို့ကိုဝင်းရံအားပေးပြီးတော့ဒီ live ဆေးဆိုအခုတထားဆိုတာဒါတထားကြောင်ကြတာအချိန်မဟုတ်ဘူးတက်လာတာပေါ့နော်။အချိန်ကိုမဟုတ်ဘူးတက်လာဆိုတာဒါ live ကိုစောင့်ကြည့်နေလို့တထားရဲ့ page ကိုစောင့်ကြည့်နေလို့ဒါလင်းတွေ့တာဖြစ်တယ်။နောက်တစ်ခုကကြတထားတို့ဒီ reach တွေအရန်ကြနေတဲ့အချိန်ကာလတစ်ခုမှာတထားကြောင်ညာမလုပ်ဖယ်နဲ့တက်လာတာဒီတထားအများကြီးတထားရဲ့ customer တွေကိုမပေးနိုင်ပဲနဲ့အခုပေးနိုင်တဲ့ဝင်အားကိုတထားအများကြီးကြိုးစားပေးမှဖြစ်ပါတယ် promise ပါအမားတို့ကရအောင်တာဝင်ယူပါရအောင်တာဝင်ယူပါတမိမောက်2မီတာ3မီတာတွေတခါလေးခွဲထားရနော်အဲ့တော့တခုလောက်တော့မြစ်တာရခင်ချင်ပါတယ်တထားက like ဈေးတိုင်းမှာတောက်လျှောက်ပေါ့နော်တထားအများနဲ့တမိသားလေးတွေဖယ်ပေးလိုက်ဈေးတိုင်းမှာဒီဘက်မှာခုံလေးတစ်ခုံထားလိုက်ရတယ်တမိတို့ AC ပဲမာကြီးတနာရီဝင်းချင်လောက်ပဲအခု6နာရီထိုးတော့မှာဟာလား9နာရီထိုးဆိုရင်ပြော live ပြတ်မယ်ကြားလား9နာရီထိုးဒီပဲ live ကလွှင့်ပေးမယ်နော်9နာရီထိုးဒီပဲ live ကလွှင့်ပေးမယ်အဲ့9နာရီထိုး live အတွင်းမှာကိုယ့်ရဲ့အမတွေရအောင်ယူဖို့တထား caption ရေးထားတဲ့အတိုင်းတထားဘာမှမပြောဘဲနဲ့တက်လာလေဆိုပေမဲ့ caption မှာတထားရေးထားပေးတဲ့အတိုင်းပဲဘာရအောင်ယူပါအေးရအေးကြောင့် ACC နဲ့အခု D live ဆေးမှာလိုချင်တဲ့အမတွေအတွက်တကယ်မြစ်တာလဲဆောင်ဈေးရင်းနဲ့ပေးသွားမယ်နောက်ထပ်တစ်ခုကကြတော့တထည်ချင်းစီလည်းရောင်းသွားပေးမယ်အကုန်လုံးကလေပြန်ရောင်းတဲ့သူမှတထားပေးမှမဟုတ်ဘူးအဲ့ဒါကတော့ခွင့်လွှတ်ပေးပါဘာကြောင့်လဲဆိုတော့ဒီဈေးနှုန်းနေနဲ့ဒီအားလုံးမှာခံစားပိုင်ခွင့်ရှိတယ်ဝတ်တဲ့သူတွေလည်းရမယ်ပြန်ရောင်းတဲ့အမတွေလည်းရမယ်ဟုတ်ပြီလားဝတ်တဲ့သူတွေလည်းရမယ်ပြန်ရောင်းတဲ့အမတွေလည်းရမယ်ဒါပေမဲ့လက်ကလေးတွေမြန်မြန်လေးနဲ့တွတ်တွတ်ကလေးမတ်နိုင်တဲ့အမတွေကရမယ်ပေါ့လေနော်
ပြန်ရောင်းတဲ့သူမှဒီဈေးမဟုတ်ဘူးအာနောက်ထပ်တစ်ခုကကြတော့ရောင်းတဲ့ဝတ်တဲ့သူကြတော့ဒီဈေးနဲ့မရဘူးမဟုတ်ဘူးအခုတထားအထက်10ရောက်ပေးနေလား10ရောက်လုံးကိုတထားကုတ်ပေးလိုက်မှာပဲ10လဲစာကိုကုတ်ပေးလိုက်မှာပဲအဲ့ဒီကုတ်ပေးလိုက်တဲ့ဟာကိုအမားတို့ရောင်းအောင်ယူပြန်ရောင်းတဲ့သူမှဝတ်တဲ့သူမှမဟုတ်ဘူးเนาะတထားတက်ရှင်မှာရေးထားတဲ့အတိုင်းပဲရောင်းအောင်ယူပါတမီးအမားတို့အဲ့တော့စားလိုက်ရအောင်အော်လေကုတ်တထားတစ်ခုတည်းပြောထားတယ်เนาะတစ်ခါတည်းပြောထားတယ်เนาะဟဲ like ကဝင်လဲမှန်တယ်တစ်ခုမှလည်းမရဘူးဆိုတာလို့တော့မပြောနဲ့เนาะတထားကတကယ်ပေးတာဒါပေမဲ့ဥပမာအဖြစ်တမီးကိုတက်မွေးပေးထိုင်မဲ့ဥပမာအဖြစ်တမိတင်မွေးတမှုပဲဒါအကုန်မဲမလားဥပမာအဖြစ်တထားပြောရမယ်တထားမှဒါဆိုရင်မတို့ရဲ့ဒီတစည်းပဲရှိအခုကြည့်နေတဲ့လူအကုန်လုံးဘလို့ပေးနိုင်မလဲဟုတ်တယ်မလားအာတထားကအများကြီးရှိတော့ကလည်းအများကြီးစိတ်နဲ့ရောင်းခဲ့ပြီးွားပြီအခုဒီထိုင်မှာတထားဒါလေးဒါပဲရှိတော့တယ်ဆိုဒါကိုတထားဈေးဖြုတ်ပေးမယ်ဒါပေမဲ့တယောက်တစ်ထည်နှုန်းမဟုတ်ရင်တော့တယောက်နှစ်ထည်နှုန်းကိုပေးမယ်ရအောင်ဝင်လူပေးနော်ဒါစားလိုက်တော့မယ်အမတို့9နာရီဆိုလိုက်စီနားမှာဖြစ်တဲ့အတွက်အာ6နာရီထိုးဖို့မိနစ်20ဆိုတထားမှရောင်းချိန်ကတနိုင်10မိနစ်လောက်ပဲရှိမယ်เนาะအဲ့ဒီတော့အတွင်းမှာတထားရမရတဲ့အများကြီးတော့ပြီးသွားပါမယ်ကဲအဲ့တော့စားလိုက်ရအောင်စားလိုက်အောင်ဆိုဒီတင်မွေးတမှုကနေစားလိုက်မယ်เนาะတမိနှစ်ဖက်တစ်စီးဘယ်နည်းအောင်ရမလဲပြောပါအမှန်တိုင်းပဲပြောပြရမှာတထားတို့ဒီတမှုတွေဆိုရင်အခုတထားတို့ရဲ့ထုတ်ဈေးဆိုရင်ဟာဒီရေဆိုတမှုထုတ်ဈေးဆိုရင်เนาะတခါလေးပြောထားပါမယ် Messenger မှာလေးနာမည်နေရာလေးစာမိုင်းဘောပင်နဲ့စာအုပ်ပေးမိုင်းရစာအုပ်မိုင်းရစင်းစာအုပ်ပေးမှာလဲဟိုမှာပေးစာမိုင်းဘောပင်ပေးခဏရောက်ရမှာလဲမ ాయి ရေတွက်ပြောတမိလူဘုံမထဲနဲ့လူဘုံထဲမ ాయి ငွေပြန်လွှဲရတဲ့ကိစ္စတွေကတအားရှုပ်တယ်နော်ဟုတ်ပြီလားလူဘုံမထဲနဲ့တမိတမိစားအုပ်တစ်ထည့်တစ်စည်းလေးပဲရှိရလေးပါမ ాయి လောက်ထားပြီးသားလေးဟိုမှာစားအုပ်သားအဲ့စားအုပ်လို့ခေါ်တဲ့အမသားရဲ့အပေးဘောပင်ပေးငါလေးအွန်ဒီဇင်းနဲ့ထည့်ပေးလိုက်ဒါဒါတမိဘယ်နှစ်ယောက်ရမှာ၄ယောက်လား၃ယောက်လား၄ယောက်ရမှာဒီစင်းနဲ့ထည့်ပြီလားလေးရတထားကိုတယောက်ကိုနှစ်ကွင်းယူပေးနော်တထားရောက်တော့ရဲ့ဈေးကတောင်းအောင်ကြော်တယ်မတို့ဂျောင်းမဲနော်ဂျောင်းမဲတဲ့ပဲပြောလိုက်မယ်အခုတထားကိုထုတ်မယ်ဆိုရင်ဒီပစ္စည်းကိုတထားကိုထုတ်မယ်ဆိုအနည်းဆုံး18 19 20ကျော်မှရှိတယ်အခုတထားပေးလိုက်မှာတမိဒီဟာလေးကိုတစ်ချက်ဒီဘက်မှာထားပြီးမိုင်းပြောတဲ့ဈေးမိုင်းမသိမှဆိုလို့တောင်း2600နဲ့ပေးလိုက်တယ်တယောက်ကိုနှစ်ကွင်းတထောင်း2600နဲ့ပေးလိုက်တယ်တယောက်ကိုနှစ်ကွင်းယူပေးနော်ကိုအမလေးကုတ်ပေးလိုက်လို့ရပြီအော်နာဦးတဲ့သူယူပေးသမီးပေးမြန်မြန်လေးပေးတောင်း2600နဲ့တယောက်ကိုနှစ်ကွင်းရပြီသမီးပေးဟိုခရစ်စတယ်ပေးနာဦးတဲ့သူယူလိုက်နော်တယောက်ကိုနှစ်ကွင်းမှာရှိခဏလေးကုတ်မပေးသေးဘူးနောက်ထပ်တစ်ခုကတရားဒီစကားကိုဒီမှာ live မှာပြောထားပေးမယ်ဘာလို့လဲဆိုတော့တရားတို့ဒါလေးဆိုအထက်ထောင်ချီတောင်းချီရနေအခုဒါဆိုတရားမှာခုနှစ်ကွင်းပဲရှိတော့တယ်ကွခုနှစ်ကွင်းပဲရှိတော့ဖြစ်တယ်တရားက short ပေးလိုက်ပြီးဈေး short ပေးလိုက်ပြီး okay အရှိဘဲမှာဝယ် are you where you အဖေးထားရမလဲအများကြီးရှိတယ်အဲ့ကမှာဈေးနှုန်းမတူတဲ့အတွက်တရားကကိုပစ္စည်းကိုဈေး short ရမယ်မယ်တရားက customer တွေတရားတောင်းမှန်းနေနော်ဟုတ်ပြီလား၄ယောက်ပဲရပြီ12600နဲ့ပေးလိုက်ရပြီကုတ်ပေးလိုက်တော့ဒီ30ပါဒီ30ပါတမိပေးမာယူနောက်ထပ်တစ်ခုငှက်တိုက်ပေးငှက်တိုက်တက်တယ်အဲ့ဘယ်နှယောက်ပဲရမလဲမြ мян လေးမြ мян လေးဘယ်နှယောက်ရမလဲမာယူတတားကြီးပဲအချိန်ရှိပါတယ်ဒီ30ပါရှင်မန့်ဦးတဲ့သူယူလိုက်ပါနော်တခါတို့ခုချိန်ကာလမှာပြန်ပြီးသွားဝယ်လို့တော့မရတဲ့ဈေးတွေနဲ့လုတ်ပေးထားပါတယ်ဒီ30ပါဟောဒီငှက်တိုက်ဝမ်းဆက်ယူမဲမောင်းတွေအကုန်လုံးခဏလေးတမီးရေဒီငှက်တိုက်ကအရန်နေလို့ငါစိတ်ညစ်တယ်ဒီခရစ်စတယ်ပေးလိုက်ခဏလေးငှက်တိုက်ကိုပြီးမှပေးမယ်မန်းကြလေတမီးတို့လူဘုံမပေးဘူးမှပြောထားရနော်ငွေပြန်လွှဲတဲ့လုပ်တယ်မလုပ်ပါနဲ့ကိုနိုင်နဲ့ဝင်မဲထမ်းပါပေးကက်ကြီးညက်အာဟိုခရစ်စတယ်ယူမဲအမကြီးတထောင်4500နဲ့ယူသွားပေးဟုတ်ပြီနော်နောက်ဆုံးပေးလိုက်စီ5900နဲ့ရောင်းထားတယ်အဲ့တထားလေတထားပြောထားမယ်ဒီတထားရဲ့ live ကိုကြည့်နေအမကြီးကိုလို original reach တွေပဲတထားစီမှာဝယ်ယူအားပေးပြီးတော့ရန်နာမြင့်မို့မှာအမြဲတမ်းစောင့်ကြည့်နေတဲ့အမကြီးတီးတန့်လို့တထားထင်တယ်ပေါ့နော်အဲ့ဒီတော့အခုတထားပေးလိုက်တဲ့ဈေးတွေအားလုံးတထားရဲ့မိသားစုတွေကိုပေးလိုက်တယ်လို့ပဲတထားကျင်နေတယ်တထားစီမှာပစ္စည်းတွေအများကြီး stock ထားတာဖြစ်တဲ့အတွက်အတက်နိုင်တလောက်ပေါ့နော်ဒါတထား5ယောက်နိုင်5ယောက်ကိုအလှူပေးလိုက်တယ်လို့ပဲမှတ်လိုက်တယ်ဟုတ်ပြီလားစိတ်ဆိုတာကကြံဖန်ယူတတ်ရင်ကြံဖန်အလှူပဲလေနော်တထားဘာတစ်ချက်မှအမျက်မရှူတဲ့အပြင်ကိုမှတထားဘက်ကတက်နိုင်တဲ့အခုချိန်မှာအထက်ထောင်ချီတောင်းချီဝယ်လို့မရဘူးဝယ်တော့ဝယ်တော့မရတဲ့ဈေးနဲ့လောက်ထားပေးတယ်အဲ့တော့အလှူပဲအဲ့တော့ရအောင်ယူဟုတ်လားဟာလေအဲကောအဲကန်တားတော့နည်းနည်းလေးတင်မိုင်းနည်းနည်းပုံနေတယ်ဒါလေးကမဘလောက်နဲ့ပေးလိုက်လဲသမီး4500ပါ4000နဲ့မှ500သမီးထည့်ရက်ဘလောက်ရှိလဲ3000ဟမ်ကုန်ပြီလားသမီးတို့ရဲ့အဲ့လောက်နဲ့တာတော့မလုပ်ပါနဲ့ဟဲ့နော်အဲ့လောက်နဲ့တာတော့မလုပ်ပါနဲ့အော်သုံးတယ်ဆိုတော့ပြောပြီးခါစားမလို့ကုတ်ထောင်လိုက်တော့4500နဲ့သုံးတယ်ပဲရမယ်အော်ဒါဖယ်လိုက်လို့ရတယ်သမီးနောက်တစ်ခုပေးမာယူဒီ1နောက်တစ်ခုလာပေးဒီတမှုပေးအဲ့ငှက်တိုက်ကပေးရင်မာကြီးပြပေးမယ်ဒီ1တယောက်ရမယ်အညွန့်သားဒီရှေ့ကိုလာသားအော်ဒီတမှုကဒါဘယ်နှယောက်ရမလဲသမီးတယောက်ကို2ကွင်း6ယောက်ပဲရမယ်ယူမဲမကြီးဒါတထားလို့16ကျော်ရောင်းထားတဲ့
ရေးဆိုလက်ရေးတမှုထမိန်ကွင်းနေနော်ရေးဆိုလက်ရေးတမှုထမိန်ကွင်းနေရှင်အခုတထားပေးမဲ့ဈေးကယူမဲမောင်ရေအကုန်လုံး73ချောင်းရနဲ့ယူလာ73 3000နဲ့မှချောင်းရနဲ့တယောက်ကို2ကွင်းကုတ်ပေးလို့ရပြီ9ယောက်ရရင်9ယောက်ပဲပေးပါ73 3600နဲ့တယောက်ကို2ကွင်းမှာရှင်ဝယ်ယူအားပေးတာကိုတထားကတကယ်ကို၄နဲ့စွာကျေးဇူးတင်တဲ့အနေနဲ့ဒီဈေးရင်နဲ့လုတ်ပေးတာဖြစ်ပါတယ်အဲ့တော့တထားတို့ viewer မများရင်တောင်မှအခုကြည့်နေတဲ့ line တွေချထားတော့လေ viewer တွေအများကြီးမရှိရင်တောင်မှအခုကြည့်နေတဲ့အမတွေဒီတထားရဲ့တကယ်ကိုမှမိသားစုစစ်တွေလို့သဘောထားပြီးတော့မိသားစုတွေအကုန်လုံးတထားစီမှာရှိတဲ့ပစ္စည်းလက်ဆောင်ပေးတဲ့အနေနဲ့ပဲပေးလိုက်ပါတယ်เนาะ D29 ပါယူမဲမတွေ D ရဲ့29ရဲ့ကတ်ပြီးမှန်ထားပေးပါဒါအမဘလောက်နဲ့ပေးလိုက်လဲ73600ပါ73600ဈေးလည်းရေးထားကြအောင်အမမသိဘူးဇတဲ့လက်တန်းရှိတာပေးတာဩ73600တမိဒီ1ဆက်ပေးမယ်ဒီ29အများကြီးမရရင်စိတ်မဆိုးကြပါနဲ့เนาะတခါအကက်ရှင်ရေးထားတဲ့အတိုင်းပဲတနားကြီးဆိုတနားကြီးပဲရောင်းပေးမှာမို့လို့ပါเนาะဟိုမြ мян လေးသားလေးမြ мян လေးသားလေးဟိုမြ мян နှားလိုက်ပြီးတော့လေးအေးအေးကလေးကလေးရဲ့ကလေးလေးရဲ့မြ мян လေးသားမန်းလိုက်ပြီးတော့လေးကိုအမတွေကလက်လေးတွတ်တောက်လေးထားပြီးတော့ရအောင်ယူလိုက်เนาะဟုတ်လားတခါဘက်ကတော့တကယ်ပေးနေမှာယူဘီးပေးဒီ29တမိလေးမှာယူဘီးလေးပေးရင်ဒီ29ယူမဲအမတွေဒီရဲ29ရဲ့ကတ်ပြီးမှန်တာပဲပြန်ရောင်းတဲ့အမတွေအကုန်လုံးတရားတစ်ခုပြောမယ်အဲ့ဒီပောက်ဈေးကိုအရင်စုံသဲတည်နော်တရားတို့ထမိန်2မီတာတခွင်းရဲ့ဈေးကထုတ်ဈေးတင်ထုတ်ဈေးတွေအခုဆိုရင်2000ခွဲဖြစ်သွားပြီထုတ်ဈေးတင်နော်2000ခွဲဖြစ်သွားပြီယူမဲအမတွေဒါကိုတရားကိုပေးလိုက်မယ်နော်ပေးလိုက်မှာအမှန်ကန်ပေးမှာဒါမှခဏလေးလူအများကြီးမရတဲ့အတွက်အစဲမခံနိုင်ဟုတ်လားတရားတစ်ခါလေးပြောထားတယ်ဒါသမီးတို့ဘယ်နည်းအောင်ရမလဲသမီးမိုက်ပြမယ်ငါးစုံတစည်းပဲနှစ်ယောက်ရနှစ်ယောက်ပဲပေးလူတွေမခွဲနဲ့မိုက်တို့အိတ်ဖို့တိတ်ဖို့ရှိသေးတယ်မိုက်ရရှော့စင်းနဲ့ရောင်းနေပြင်ပါဘယ်နှစ်ယောက်ရမလဲသမီးအယောင်ထပ်မယ်ဟုတ်လားဟုတ်ပါမှာ30တစည်း30တစည်းဟဲသမီးရ30တစည်းတော့အမမပေးဘူးဒီဈေးတွေနဲ့မို့လို့သမီးအယောင်တယောင်ထပ်မယ်အဲ့လိုပဲပြောလိုက်တော့မယ်တယောင်ထပ်နဲ့တယောင်ထပ်နဲ့ရမှာလားဘယ်နှစ်ယောက်ထပ်လဲနှစ်ယောက်များကြီးရှိအဲ့တော့ဘယ်လိုလောက်ရမှာလဲပြော30တစည်းပဲ30တစည်းရဲ့အမတို့ယူလိုက်တော့6500နဲ့ယူလိုက်တော့3နဲ့တစီယူမဲ့အမတွေအကုန်လုံးအော် sorry 6900နဲ့ယူပေးအိတ်ဖိုးလေးတော့ပို့တောင်းမယ်အော်အိတ်ဖိုးလေး200လောက်ယူထားတယ်6900နဲ့ယူပေးအော်1 2 3နဲ့တစီတယောက်ထပ်မှာလားဟလားဒါဆိုကုတ်ပြီးလို့ရပြီကုတ်ပြီးလို့ရပြီတယောက်ထပ်မှာလားဒီ2ယူမဲ့အမတွေဒီရဲ့2ရဲ့ကပ်ပြီးမှန်တာပေး1ဆက်6000ဘယ်လောက်နဲ့ပေးလိုက်လဲ6900ယူမဲ့မတွေဒီ2မမရင်ရင်ကောင်းက delivery app ပြီးပြီလားလာမပို့ဘူးသမီးရဲ့ဘာဖြစ်လို့လဲမမရင်ရင်ကောင်းကတယ်လီမြောင်သိရလားမက်ဆန်ဂျာအစင်းသမားတယောက်ကြည့်မယ်လို့ D2 ယူမဲ့အမတွေ DA2 ရဲ့ကတ်ပြီးမှန်တာပဲလက်ဦးတဲ့သူရမယ်နော်6000နဲ့မှ900နဲ့ယူလိုက်ရပြီတမီးဒီ1ဆက်ပေးအမြင်လိုင်း1ဆက်အမြင်လိုင်း1ဆက်အဒါအကုန်မဲလားအမြင်လိုင်း1ဆက်ကဒါအကုန်မဲလားဒီနှစီးလားဟလားတယောက်ကို2ဆုံယူပေးအမြင်လိုင်းဟုတ်လို့လက်ရေး1ဆက်ဒီတယောက်ကို2ဆုံယူပေးနော်တယောက်ကို2ဆုံယူပေးအသားတော့ဘာကောင်းကလေးမမင်းနဲ့ဘာကောင်းကလေးမမင်းနဲ့ shape ပလန်တန်ပြန်နေအောင်ကောင်းတယ်နည်းနည်းလေးပဲရမယ်နော်တမီးရတော့ခိုင်းနေနော်ကောင်းနေတာနော် shape ပလန်လမ်းပြန်နေအောင်တမယ်ပစ္စည်းရအတွက်နည်းနည်းပဲရှိရနော်အမားတို့မရတဲ့အမားတွေကစိတ်မဆိုးနဲ့ဟုတ်လားကဲဒီမှာ hurry လို့မျိုး1ဆက်ကဲအဲ့တော့တခါက1 2တမီးတယောက်ကို2ဆုံဘယ်နှယောက်ရမလဲရေအတွက်ပြော5ယောက်ပဲရမယ်တိကျတယ်နော်လူပိုထည့်ထားရလားအားကြမ်းမိုက်ပြပုံမှန်ဖြစ်လူပိုလေးအများကြီးမထည့်နဲ့ငွေပြန်လွှဲရလို့ပစ္စည်းစတော်ကဒီဈေးနဲ့လည်းဘယ်မှမမရတော့ဒီမှာအမားတို့ဒီမှာဟိုလိုမျိုး1ဆက်အဲ့လိုမျိုး1ဆက်ကိုတထားပေးမယ်ဈေးတထားပေးမယ်ဈေးတယောက်ကို1ဆက်2ဆုံယူပေး18300နဲ့ယူပေး18300နဲ့1ဆက်နော်လက်ရည်ဒီဇိုင်း1ဆက်တယောက်ကို2ဆုံယူပေး18300နဲ့တယောက်ကို2စုံယူပေးအမတို့မှန်ဦးတဲ့သူယူသွားလိုက်1ဆက်လက်ရေး1ဆက်တထားမလေးနည်းနည်းလေးပဲရှိလို့ဒီဈေးလေးနဲ့ရောင်းပေးလိုက်တာတော့စိတ်မဆိုးနဲ့အော်ဒီမှာရပြီပေးလိုက်တော့ကုတ်ပေးဒီ28ပါဒီ28ယူမဲအမတွေဒီရဲ့အမပြောပြီးဆိုပေးလိုက်လို့ရပြီကုတ်ကဒီ28အမအချိန်ရမရဘူးဒီရဲ့28ရဲ့ကပ်ပြီးမှန်ထားပေးပါရှင်ကျေးဇူးတင်ပါတယ်မမတို့ဒီ28ယူသွားပြန်ရောင်းဝယ်မတွေ4000 3000နီးပါးလောက်ပြန်ရောင်းနော်ဒီ28အော်ပေးလို့ရပြီဒီ28ဒီ28ကကုတ်ဖွင့်လာလိုက်ရပြီဒီ1ဆက်ပေးမယ်ဒီရဲ့28ရဲ့ကပ်ပြီးမှန်ထားပေးပါရှင်တခါလေအော်9နာရီလို့ဒီပဲ live ကလာမှာဆိုတော့လေနော်အော်အရေးအတွက်ကလေမန်းတလောက်တော့ရမှာမဟုတ်ဘူးဟိုပစ္စည်းရောင်းချောက် comment တက်နေပြီမယ်တခါတို့ကဒါကို3ယောက်ဆို3ယောက်4ယောက်ဆို4ယောက်5ယောက်ဆို5ယောက်ပဲပေးနိုင်တာဆိုတော့လေနော်အဲ့အပေါ်မှာအရေးအတွက်အနည်းတဲ့အပေါ်မှာတော့တစ်ဆက်လောက်တဲကြီးလေးခံပေးကြပါနော်ဒီ28ယူမဲမရရ1ဆက်ဟောက်လိုမျိုး1ဆက်ဆက်ပါ
ထမိန်တခွင်းတော့မှာ19500နီးပါးလက်ကားပေါက်ကြီးရှိရနော်တထားပြလိုက်တာဝမ်းဆက်ယူမဲ့အမတွေမြင်မြန်လေးယူပြီဒီ28ကဆိုးအောင်အမိဒါဖဲ့မယ်ဒါကဝမ်းဆက်လားဒါကုံမဲလားဟုတ်ပါဒါဒီဟာပဲလားဒါကဒစိမ့်မပါဘူးအမတို့ပစ္စည်းအကောင်ယူမဲ့အမတွေတယောက်ပဲရမယ်နော်ဝင်းမဲ့အမတယောက်ပဲရမယ်တမိဒါကုံနဲ့ပေးလိုက်ဝိမေမတယောက်ပဲရမယ်ကုတ်ဟိုဟာဒစိမ့်မပါအောင်နော်ဒစိမ့်မပါဒစိမ့်လေးပဲပြုတ်တာကျန်တာပါရတာမှမရှိဘူးတလားလို့9000ရောင်းတဲ့ရေဆိုလက်ရေးပါတဲ့အခုဒီလိုက်မှာယူမယ်အမတယောက်4000ကျွဲနဲ့ယူပေးတယောက်ပဲဒစိမ့်ပဲပြုတ်တာကျန်တာအားလုံးအကောင့်4000ကျွဲကုတ်ပေးလို့ရပြီတယောက်ပဲရမယ်D3 တမိဒီ1ဆက်ပေးလို့ရပြီပေး D3 တယောက်ပဲရမယ်ဒါဖွင့်ဒါဖွင့်လိုက်တော့ဒါကျိုးဖြတ်လိုက်ဒီ1ဆက်တွေတစုံကိုဝမ်းဆက်တုံးကို6000နဲ့ပေးမယ်ဘယ်နှယောက်ရမလဲအမမသိဘူးဘယ်တယောက်ကို3000ပေးလိုက်တခါတော့လေဟိုအရေးအတွက်နဲတဲ့အတွက်လူမခွဲတော့ဘူးเนาะဥမာ10စုံရှိလာတယောက်ကို2ယောက်ပဲရမယ်အဲ့လိုခွဲချလိုက်မယ်เนาะအဲ့လိုပဲခွဲချလိုက်မယ်ကွန်မန့်နေရာလေးဟိုအမမမလေးကွန်မန့်နေမတက်လို့တမီးတို့ဘက်မှာတက်ရင်အမဖုန်းတစ်လုံးလောက်ပေးပါအောင်ရပြီလားခဏလေးဟာဒီပါတိတ်ဝမ်းဆက်ယူမဲအမလေးအော်အော်ခဏလေးဒီနေရာမှာထားလိုက်မယ်เนาะဟွာကအောက်ဝိုင်းလားရပြီနော်အခုဘာကုတ်လဲနောက်ဆုံးကုတ်ကဘာကုတ်လဲနောက်ဆုံးက D3 ပါမိုင်းခုနပါတိတ်မြင်လိုက်ဟာဟုတ်ပြီ D3 ကဆိုအောင်ပါဒါလေးကတထားတော့1ဆက်ကိုမြန်မာငွေတစ်ချက်ရှိုးနော်1ဆက်နော်တမီတယောက်ကို3ဆုံးဘယ်နှယောက်ရမလဲ3ယောက်ဟမ်ဘယ်နှယောက်ရမလဲ3ယောက်ပဲရမယ်ဝမ်းဆက်တစ်စုံကိုမတ်ဦးတဲ့သူယူနော်မတ်ဦးတဲ့သူယူနော်တခြားလို့အများကြီးမပေးနိုင်တဲ့အတွက်6000နဲ့ယူပေးဒီ20ခွန်မှာတယောက်ကို3စုံဒီ20ခွန်တယောက်ကို6000နဲ့ယူပေးအခုချိန်မှာဘယ်လိုမှပေါက်ရလို့မရတဲ့ဈေးရင်းနဲ့တခြားလို့လှုပ်ထားပေးရနော်တယောက်ကိုအဲဝမ်းဆက်တစ်စုံကို6000တယောက်ကို3စုံဆိုတာ18000အဲ့ဒီဈေးတွေဒီထက်ပြောမယ်နော်တခြားရန်နာမြို့မို့ပို့တဲ့အချိန်မှာတခါမှ cancel မလုပ်ဘဲနဲ့အမြဲတမ်းဝယ်ယူယုံကြည်နဲ့အမြဲတမ်းဝယ်နေတဲ့သူတွေပဲယူပေးမယ်နော်ဟုတ်လားအဲ့ဒီဈေးတွေနဲ့ဒီ29အမတို့ယူလိုက်တော့ဒီ29တမီနောက်တစ်ခုပေးအဲ့ဒီ3လုံးပေးဒီ29မအောင်ရဲ့သူယူပေးပါရှင်ဒီ29ရဲ့အမမမလေးဒါဒီ29လားဒီ29တယောက်ကကုန်လာဖွင့်မယ်ဒီ20ကောအမမမလိုင်းနေရကြာနေမမြင်အောင်မြင်တယ်နော်အမတို့မြင်တယ်ဒါကတယောက်ကိုတကွင်းလုံးယူပေးလိုက်နော်ချစ်လို့ပေးတဲ့ဈေးတယောက်ကိုသမီးတယောက်ပဲရှိရလားဒါဟုတ်ပါတယောက်ပဲရှိတာသိကြလားတယောက်ကို2ယောက်ရောင်းလို့မရအောင်လားနှစ်ထည့်တစ်ဒီရောင်းလို့မရအောင်လားဒါကအကုန်လုံးပြည်သူရဲ့တယောက်ပဲဆူရင်ဆူတယ်ပြောကြမယ်နော်အမတို့ဟောမမဆူရင်ဆူတယ်ပြောကြမယ်အမတို့ဒီအထည်ကြီးဒီလောက်အများကြီးမှတယောက်နဲ့ကြာအောင်ထားတယ်ကလေးတွေနင်တို့ငါလေးတကယ်ကဲဒီမှာယူမဲအမတွေတရောင်တစ်ထည်လာယူချလိုက်တော့တရောင်ကိုတစ်ထည်နှောတခြားတို့အခုအပြင်မှာလက်ရှိ4000ဝဲပေါင်းနေတဲ့ပစ္စည်းအခုတရောင်ကိုတစ်ထည်နှောကုတ်ပေးမယ်1 2 3 နေခဏနေ1 2 3 4 5 6 7 8 9 9ယောက်ပဲရမယ်ကိုအမတွေအမြန်လူနော်လက်ကဈေးထက်တောင်မှပြပြမယ်နံပါတ်1အချက်အခုလက်ရှိဈေးကိုမိထားလိုက်နံပါတ်2အချက်လက်ကရောင်းတဲ့ဈေးထက်တောင်မှတော့အခုဈေးထက်တာမယ်နောက်ထပ်နံပါတ်3ချက်တစ်ထည်ချင်းရောင်းမယ်ဟုတ်ပြီလားတဲချင်းရောက်မယ်ဆိုလှုပ်ပြီးလို့ရတာတဲချင်းလှုပ်ပြီးရယ်ကွလှုပ်ပြီးလို့မရတာတော့အမတို့ဝင်တာလှုပ်လိုက်တော့เนาะ2မီတာ2ကိုက်တက်ထွာတီ3လုံးဓာတိဟမ်းမိတ်အလိတ်လိုင်းယူမဲ့အမတို့အကုန်လုံး18900နဲ့တယောက်ကိုတထည်ကုတ်ပေးလို့ရပြန်9ယောက်ပဲရမယ် D4 ပါ D4 တမိဟိုဓာတိပေးဘက်တစ်ခရစ်ဓာစိမ်းွာ18900နဲ့တယောက်ကိုတထည်နှုန်းဘယ်နှယောက်ရမလဲဆိုရင်9ယောက်ဟာလား9ယောက်ပါရှင်ယူမဲ့အမတွေမန်းလိုက်တော့9ယောက်ဟိုကပိတ်ဖောက်ပေးမာကြီးကိုတားရည်အညွှန်းရင်ခိုးမှာမာကြီးလက်ညှိုးထိုးတဲ့ဟာတား D4 ယူမဲ့အမတွေက DL4 ရဲ့ကတ်ပြီးတော့မန်းလာပြီကျေးဇူးတင်ပါတယ်ရှင်တထားအချိန်လေးရသလောက်အတက်နိုင်ဆုံးလုပ်ပေးမယ်နော်9နာရီထိုးရင်လိုက်လေးနားမဆိုတော့အကယ်၍ပေါ့လေနော်တထားတို့ကဒါအထက်ရမလိုတဲ့သူတွေအတွက်ကတော့ဒီအချိန်မှာတထားတို့တုံညာနဲ့ပေးနေလေဘာမှစိတ်မဝင်စားဘူးကွ100နဲ့ပေးလေဘာမှစိတ်မဝင်စားဘူး200နဲ့ပေးလေစိတ်မဝင်စားဘူးဒါပေမဲ့တထားတို့လို့အထက်လုပ်ငန်းလုပ်တယ်နောက်ထပ်တစ်ခုကကြတော့အရင်တော့ဟိုးရင်တော့ဈေးတွေနဲ့ရကျင်လိုက်တာဆိုတာထက်ဟိုးရင်တော့ဈေးထက်တော့ short ပေးနေတယ်လိုက်ဈေးဆိုတာမျိုးတုံညင်လိုက်တာဆိုတာမျိုးလေဒီလိုက်ထဲမှာဝင်ဝယ်လို့ရတယ်နောက်ထပ်တစ်ခုကကြတော့ပစ္စည်းဟိုးရင်တော့ပစ္စည်းကောင်း stock ကောင်းတွေကိုခုလက်
ရှိကာလာပေါက်ဈေးနဲ့မဟုတ်ဘယ်နဲ့ဟိုးတော့ကဈာဈေးနဲ့လိုချင်လိုက်တာဆိုတော့လက်သွက်ဖို့တော့လိုတာပေါ့လေနော်လက်သွက်ဖို့တော့လိုတာပေါ့ဟုတ်တယ်မဘာကြောင့်လဲဆိုတော့ဒီဈေးနဲ့ဒီလူတိုင်းလိုချင်တယ်အဲ့ဒီခါမှာလူတိုင်းလိုချင်တဲ့အခါမှာကိုကလက်သွက်သွက်ကလေးနဲ့မတ်နိုင်တဲ့အခါကျကိုစီပစ္စည်းရလာမယ်အဲ့တော့အရန်ကမှဒီအချိန်မှာမတို့တွက်ဒါဒီပစ္စည်းတွေဒီအတန်ဆုံးပဲဒါသမီးဘယ်နှယောက်ရမလဲဒါအသားတစ်စိတ်ရှင်နော်ဒါအသားတစ်စိတ်ဒါဘယ်နှယောက်ရမလဲသမီးလေးငါနဲ့ဇီပဲပြင်မှန်တမီးကိုရအောင်နော်ယူမဲအမတွေဓာရီဒီအခုလက်ရှိဟောရီဓာကြီးဓာစိမ့်ဟောဟောရီပါတိတ်တွေအကုန်လုံးဒီတထားပြောမယ်နော်ကိုရောက်ပဲရမှာသိကြရနော်ဓာဒီလက်ရှိကာလာဒီဈေးဆိုရင်တထားတို့အပြင်မှာပေါက်ဈေးဆိုရင်ဟောလို့ထမိန်ခွင်းဒီ1900နီးပါးဖြစ်သွားပြီထမိန်ခွင်းနော်ထမိန်ခွင်းဒီ1900နီးပါးဖြစ်သွားပြီ1ဆက်ဆိုရင်အနည်းဆုံး13500ကနေ14000ပတ်ချလဲဖြစ်သွားပြီဒီနေ့မှာတထားမားတို့ကိုတယောက်ကို9ရက်တစည်းပေးမယ်မြန်မာငွေ9000နဲ့မှ600နဲ့ပေးမယ်တယောက်ကို9စုံတစည်းကုတ်ပေးလို့ရပြီအမြန်လေးဒီ23မှာဒီ23မှာတော့9ယောက်ပေးရမယ်နော်1ဆက်အမြန်လေးယူပေး1ဆက်သမီးပေးလို့ရပြီ9000နဲ့မှ600နဲ့တယောက်ကို9စုံတစည်းယူပေးပါဒီရ23ရက်ကတ်ပြီးမှန်ထားပေးပါရှင်အမဟိုဒီအိတ်ကပါအိတ်လဲပေး9000နဲ့မှ600နဲ့ပေးလိုက်တယ်တယောက်ကို9စုံယူမဲမတွေဒီ23 1ဆက်ဒါကအပြင်တစိတ်ဘက်တစ်ခရစ်တာဒီဒါစိမ့်ဟောအထဲမှာအသားတစိတ်ပါမယ်အပြင်တစိတ်အသားတစိတ်အတွင်းတစိတ်ပါမယ်3မီတာ3ကိုက်တက်ထွားဟုတ်လို့မျိုး1ဆက်ကလေးဟုတ်ပြီလားကျေးဇူးတင်ပါတယ်မမဒီ23ယူမဲအမတွေအမြန်မှမန်းလိုက်တော့တမီးခဏလေးမာယူပိတ်ဖောက်သေးပေးဒီ23မခဏပဲတမီးမဒီအချိန်မှာလိုက်စေးရိတ်တက်ချင်စီးရအပြောင်းလိုက်ဖြစ်ရလုတ်ပေးလို့ရတာလေအကုန်လုတ်ပေးလိုက်မယ်ဒီ23ယူမဲအမတွေဒီရ23ရဲ့ကတ်ပြီးမှန်းနာပေးပါရှင့်ဒီ23မှာဟုတ်လို့1ဆက်တည်းနော်ဒါဒီပိတ်ဖောက်စီးကိုအမပြောတာခုနကဒီပိတ်ဖောက်စီကိုအမပြောတာအဲ့ပိတ်ဖောက်စီကဘာတော့ no ဟိုမှာအဖြူရောင်နေနိုးနေအောင်နေပြောနေတာအဲ့ကနေလဲဘာကြီးလဲမင်းကညှိုးနှိုးထဲတာမဟုတ်ဘူးလားအဲ့အဲ့ဘာကြီးလဲပြောလို့အမပြောတာအခုရောင်းမှုပြေးနေတာတခိုက်တခိုက်တခိုက်ခွဲလေးဘာကြီးဒါနာအဲ့ကနေကအကုန်ခွဲထုတ်လိုက်တော့အမြန်လားအမ9မိနစ်တွင်ပြီးရမယ်ဆိုးအောင်သားပါပြီရှင်ဒီ23ကနောက်ထပ်တစ်ပုံထပ်ပေးမယ်ဟိုဂိုင်းဆွဲပေးဒါနာခလေးမွေးပြီးွားပါပြီရှင်တလားကြော်သားပါပြီရှင်ဘေဘီလေးမွေးထားတာကိုင်းဆွဲနဲ့ယူမဲအမတွေဘယ်နှယောက်ရမလဲ။ကိုင်းဒါဆိုလက်ရည်ပါတိတ်ကိုင်းဆွဲနဲ့ဝမ်းဆက်နော်။လက်ရည်ပါတိတ်ကိုင်းဆွဲဟုတ်လို့ဝမ်းဆက်နဲ့လာမယ်အမတို့ဒါဘယ်သူမှမရောက်နိုင်တော့စေ။တထားစီမှာလဲတမိကဘယ်နှယောက်ရမလဲ6ယောက်လား10ယောက်လား။ကိုကျူးလေးကိုင်းဆွဲဟိုဘက်တော့9000နောက်ချမ်းမှရှိရဲ။ဒီမှာနော်။လက်ရည်ဒီဇိုင်းဟုတ်ပြီလား။ပရီမီတာ3ကိုက်တထွာလက်ရည်ဝမ်းဆက်ဒီဇိုင်းကဟိုဂိုင်းဆွဲလေးနဲ့လာမယ်အရင်ကလာလိုက်ပုံသွားပြီမမတို့မမန်းနဲ့တော့ဂိုင်းဆွဲလေးနဲ့လာမယ်ကိုအမတို့အခုတထားပေးမယ်စေဂိုင်းဆွဲလေးနဲ့လာမယ်နော်အခုဒီလိုမျိုးကာလာနေထားသားနာသွင်းမှုအရင်ကလာလိုက်ပြအောင်မယ်မမန်းနဲ့ကို၁၀ယောက်ပဲပေးနိုင်တာမို့လို့ယူမဲအမတွေဟုတ်ပြီနော်ဟိုလိုဂိုင်းဆွဲနဲ့လာမယ်ဝမ်းဆက်ကိုပေးမယ်စေဝမ်းဆက်ကိုပေးမယ်စေဂိုင်းဆွဲနဲ့နော်ယူမဲအမတွေအကုန်လုံးအမြန်ဝင်လူပါအမြန်ဝင်လူပါတမိပညာရမယ်မန်းကြီးအနမ600ဟုတ်လား9900နဲ့ယူသွားပါကိုအမတွေ9တဲ့တစီအမြန်လေးယူပါကုတ်ပေးလို့ရပြီမြန်မြန်လေး D5 ပါ D5 ယူမဲအမတွေ DL5 ရဲ့ကတ်ပြီးမှန်းထားပေးပါရှင် D5 ပါပိတ်ဖောက်ပေးလို့ရပြီပိတ်ဖောက်ပါမလဲဒီဟာဒီပေါ်တင်လာတာဘာကြီးတော့တကိုက်ခွဲပေးအကုန်မရှိကိုချလိုက်တကိုက်ခွဲအကုန်ရောလိုက်တော့တကိုက်ခွဲအဲ့ဒါအကုန်မဲမလားသိကြလားပိတ်ဖောက်တယ်လုံးဝထမင်းရတော့တဲ့ဈေးနဲ့ဖြုတ်မယ်เนาะဒါပေမဲ့လူကြီးအတွက်အရန်နဲတယ်เนาะမမတို့မြ мян သာလူထားလိုက်ပေးသမီးပေးပိတ်ဖောက်သမီးလီနေပန်းတို့တွေရောဘာတွေအကုန်လာရောပြီးလိုက်တော့တက်သေးနေရောเนาะတခါခွဲဟိုအကန့်နဲ့အဖြူစည်းတွေဘာလဲတခါလဲထုတ်ပေးပါမောင်ဆိုးအောင်ဘာကိုမရေတခါခွဲတထားတို့ဖုတ်ဖုတ်လင်းလင်းပြောပြမယ်เนาะဒါတထားတို့ဆိုရင်အခုတခါခွဲဆိုရင်ဒီပစ္စည်းတွေတထားတို့ရဲ့ယူရင်းဈေးတွေအများကြီးမရဘူးเนาะသမီးတယောက်ကို300ခွဲပေးလိုက်ပါတယောက်ကို300ဘယ်နှယောက်လောက်ရမလဲကျူရင်းစေးဒီတထားတို့လေအခုဒီလက်ရှိကာလဒီစေးဆိုရင်ဒီလိုမျိုးတက်တင်းပိတ်ဖောက်နောက်တစ်စားလောက်ပေးသမီးဟုတ်လို့တက်တင်းပိတ်ဖောက်တကြိုက်ခွဲလေးဆိုရင်မက်တစ်ချက်ဈေးကွက်ထဲမှာတော့ပြစ်စီမရှိဘူးနံပါတ်နှစ်ချက်ရှိခဲ့ရင်တော့မှအားလုံးဒီ15000ထက် 16000 နီးပါးပါပဲရအောင်အခုအမားတို့ကိုတထားပေးမဲ့ဈေးက9000နဲ့မှ600တယောက်ကို300အနည်းဆုံး3000ခွဲတန်တက်တင်းပိတ်ဖောက်တကြိုက်ခွဲကုတ်ပြီးလို့ရပြီ9000 600နဲ့3000တစ်စီးဒီ26ပါဒီ26ယူမဲအမားတွေမြ мян လေးမှတ်ပြီးဒီရ26ရဲ့ကတ်ပြီးမှန်းထားပေးပါရှင်ဒီရ26ရဲ့ကတ်ပြီးမှန်းထားပေးပါမြ мян လေးပါတထားပြောရရင်တော့နည်းနည်းလေးတထားဟောပါလေကျမကြီးအားနေနေရလဲပါတယ်အလုပ်လည်းတိတ်မလုပ်နိုင်တော့လေနည်းနည်းလေးရားတဲ့အချိန်လေးမှာနိုင်ထိုင်နိုင်တော့တထားလုပ်ပေးလိုက်မယ်နော်ဒီ26ယူမဲအမားတွေကျေးဇူးတင်ပါတယ်မမ
ဒီ26ယူမဲအမတွေဒီရဲ26ရဲ့ကတ်ပြီးမှန်းထားပေးပါရှင်ဒီ26ပါသမီးတို့ဒီ26ပါရှင်အများကြီးတခါတော့မပေးနိုင်တာအာစိတ်မကောင်းပါဘူးဒါဆိုရင်တခါတော့မှ stock ရှိတာ5ယောက်ဆို5ယောက်10ယောက်ဆို10ယောက်ပဲပေးနိုင်ပါတယ်နောက်ထပ်တစ်ခုကပိတ်ဖောက်တကိုက်ခွဲတီဟောလိုမျိုး linear ပိတ်ဖောက်အစ်စ်ကိုမှတကိုက်ခွဲ guide ပို့ရည်ဒီအရန်ကိုမှရှားပါသောပစ္စည်းတစ်ခုဖြစ်နေပါတယ်နောက်ဒါတော့မှတခါဒီတကိုက်ခွဲကိုတေးအောင်ရောင်းထားတဲ့ရောင်းသမားတယောက်ဖြစ်တဲ့အတွက်လက်ကျန်တရားလေးတာလေးပဲကျန်တာနော်လက်ကျန်အောင်ဒါလေးပဲကျန်တာသမီး stock နဲ့ကြည့်နော်တော်နေကြည့်နော်အမပြောပြီးငွေပြန်လန်းပြန်အမ်းလာမကြီးပြောလုံးနေနေရှုပ်လို့အွန်တော်နေပဲတခါတော့နိုင်တော့ပဲပြေးမယ်နော်မမတို့ကလာကွန်မန့်မှာမန်းလို့မရရင်စိတ်မစိုးတာနဲ့ဟုတ်လားအဲ့လောက်ဖြစ်သွားပြီသမီးအဲ့လောက်တောင်ရှိလားစတော့ကအဲ့လောက်ရှိလားဟဲ့များပါရင်မလုံးနဲ့တခါတည်းကန်ဆယ်ကုန်ပြန်ချအမငွေပြန်လွှဲရမယ်နော်သမီးတို့ငွေပြန်လွှဲရတာတအားလုံးရှုပ်လို့ဒီမှာဟုတ်ပြီနော်မမတို့ဆိုရောက်ပါရောင်းပေးမယ်ရောင်းပေးမယ်အကုန်လုံးရောင်းပေးမယ်နော်ရောင်းပေးပါမယ်ရှင်သမီးရပြီဒီအဖြူလေးပါလေးလဲပြောတကိုက်တွေသမီးဘယ်လောက်ရှိလဲမာယူပြောဒါအကုန်မဲလားတယောက်ကို3စပေးသမီးပေးအစီချက်လိုက်သားလေးအစီချက်အမကိုရီမနေနဲ့အောင်သားတို့လိုက်ချိန်ပါဟာပေးတယောက်ကို3စလုတ်ပေးလိုက်တယ်နော်ဒီဈေးနဲ့ပေးတဲ့အပြင်ကိုမှတယောက်ကို3ထည့်လဲရောင်းပေးလိုက်တယ်နော်တခြားလုတ်ပေးလိုက်တယ်အမတို့ယူမဲအမတွေအကုန်လုံးအဲ့လိုပိတ်ဖောက်တကိုက်စ3စတယောက်ကို3စယူပေးတထားလေးပုပ်ပလင်လင်းပြောမယ်နော်တထားဟာဒီပိတ်ဖောက်ကတော့တထားမှရှိပြီသားပစ္စည်းဖြစ်တဲ့အတွက်တထားပိတ်ဖောက်ဘူးဈေးမတင်ဘူးနော်တထား original တထားမှလွန်ခဲ့တော့တစ်နှစ်လောက်တော့သွင်းထားတဲ့ဈေးနဲ့ပဲရောင်းပေးမယ်ဒါပေမဲ့တထားကအခု8တွေဝယ်ရတာဖြစ်တဲ့အတွက်8ဖို့တိတ်ဖို့လေးတော့ငွေလေး200လောက်တင်မယ်နော်ဒါပုပ်ပလင်လင်းပြောပြတာယူမဲအမတွေတကိုက်စာ9000နဲ့မှ9000နဲ့မှ100နဲ့ယူပေးတယောက်ကို3စ9000နဲ့မှ100နဲ့ယူပေးဒီစစ်ပါရတယ်ရတယ်ဘလို့ပဲဖြစ်ဖြစ်ဟောဒီလိုပိတ်ဖောက်လေးတွေပဲလာမယ်နော်ဒါတထားအနီးကပ်ပြထားပေးတယ်ဘလို့မှပြန်ဝယ်လို့မရမဲ့ဈေးတွေနဲ့မို့လို့9000နဲ့မှတရားတယောက်ကို3စအမြန်လေးသာမှန်လိုက်တော့ဒီစစ်ပစ္စည်း stock အရန်နဲ့လို့နော်ဒီစစ်ငွေ200ပူတောင်းထားတယ်ပူဝင်လင်းလင်းပြောထားရယ်နော်တခြားတို့တိတ်ဖို့နဲ့အိတ်ဖို့လေးတွေအရန်တက်တာဖြစ်တဲ့အတွက်ငွေလေး200ပေးပါပိတ်ဖောက်ကတော့အရင်ဈေး6900နဲ့ပဲပေးထားပါတယ်ဒါဝယ်ဘူးတဲ့မလေးအကုန်လုံးသိပါလိမ့်မယ်နော်တခြားက light ဈေးထဲမှာပူဝင်လင်းလင်းပဲပြောပြီးရောင်းပေးထားပါတယ်6000နဲ့မှ900 200ပူတောင်းထားတယ် plastic အိတ်ဖို့တိတ်ဖို့9000နဲ့100နဲ့ပေးထားတယ်ဒီစစ်ယူမဲ့အမလေးဒီရဲ့စစ်ရဲ့ကတ်ပြီးမှန်းလိုက်တော့ယောဂီရောင်ထမိန်လေးဘာလေးညာလေးတခြားလှုပ်ပေးမယ်နော်မမတို့ခဏလေးစောင့်ပေးဒီစစ်ငှက်တိုက်စာတွေဘာလေးညားချင်9000ရီဒိုးရဲ့ light ဈေးမှာရောင်းပေးမယ်တကြမ်းမှမတက်တဲ့ဈေးတွေနဲ့ကျမကစတမာတွေကိုအကုန်လုတ်ပေးမယ်ခဏလေးတော့စောင့်ပေးနော်ဒီစစ်ဒါတွေကတခြားတို့ဒါဆိုရင်10ယောက်လောက်ပဲရမှာမလို့နော်ယူလိုက်တော့ဒီစစ်ပါရှင်သမီးအဲ့အဖြူတွေဖယ်လိုက်လို့ရပြီဒီစစ်အဖြူတွေဖယ်သားလိုက်လို့ရပြီလို့မန်းနေတန်တတာနော်ကြပြိုင်တော့အုံငနဲဝင်တာတော့ဒီလားအော်ဖယ်လိုက်လို့ရပြီဆိုအောင်ရပြီနောက်ထပ်အိတ်နောက်ထပ်အိတ်မှောက်ချလိုက်သမီးအိတ်မှောက်ချလိုက်အမအိတ်ထဲမှာရှိတဲ့ဟာတွေကိုမှန်းပြီးတော့အမစတော့ရှင်ပေးမယ်ဒါအကုန်မဲလားအကုန်မဲတော့သေးသားနော်ယူမဲအမောင်တွေတကိုင်းထဲမှာတက်ထွားစိမ့်မုံတကိုင်းထဲမှာတက်ထွားစိမ့်မုံတယောက်ကိုတထောင်နှစ်ဆပဲယူပေးတယောက်ကိုနှစ်ဆပဲယူပေးမြန်မာငွေတယောက်ကိုနှစ်ဆတကိုင်းတက်ထွားနော်ကိုအမတွေတကိုင်းထဲမှာတက်ထွားတထားတယောက်ကိုနှစ်ဆပေးမယ်3900နဲ့ယူပေးတယောက်ကိုနှစ်ဆ3900နှစ်ဆဆိုဘယ်လောက်လဲ9800လားနှစ်ဆကို9800တထားတို့ delivery ကပါတထားလုံးမှာနော်အိတ်ဖို့တိတ်ဖို့တွေပါလာအောင်မှာနော်ယူမဲအမောင်တွေမြန်မြန်လေးကုတ်ပေးလို့ရပြီဒီ25ပါဒီ25ဟောလို့2ယောက်ပဲပါမယ်တယောက်ကို2ဆအမတို့တထားလို့ဆိုရင်အာပိတ်ဖောက်လေးတွေဝတ်တယ်အာနောက်ပြီးတော့ပါတီလေးတွေနဲ့ဝတ်တယ်ဇင်းမဲ့လေးနဲ့ဝတ်တယ်ချိတ်လေးနဲ့ဝတ်တယ်အဲ့လိုလေးတွဲဝတ်တာပေါ့နော်အာယူမဲအမတွေဒီ25အမြန်လေးမှန်တာဒီ25အယောင်လိုင်းလေးတွေကနော်အယောင်လိုင်းလေးတွေကတထားတော့လို့ငပိအောင်လေးရှိရယ်တန်းငပိအောင်လေးရှိရယ်နောက်ပြီးတော့ဆစ်စိန်အောင်လေးရှိရယ်ဒီ25အမြန်တာမှန်လိုက်တော့တကိုက်တထွားကို3900နဲ့ခုချိန်တုတ်တော့မလုပ်သေးပဲနဲ့အမတို့တက်ဈေးမပြောင်းမနဲ့လောက်ထားပေးရနော်မန်ဦးနဲ့သူယူလိုက်တာဒီ25ဒီ25ပြောတင်လိုက်တော့ပိတ်ဖောက်အိတ်ယူလာခဲ့ပါပိတ်ဖောက်အိတ်ယူလာခဲ့အမောင်အာပြန်ရောင်းနေမှအစီဆုံးမှာဒီပစ္စည်းတွေကဘယ်သေးဖြစ်နေပြီလဲဆိုတာနော်အာပိတ်ဖောက်အိတ်မှောက်ထားလိုက်ဒါအကုန်လုံးတကိုက်တွေကြီးပဲလားဟုတ်တယ်တက်တင်းနေနော်မာယူအစင်းဆုံးယူထောက်လိုက်တက်တင်းပိတ်ဖောက်တကိုက်ခဏလေးဒီ25ကုတ်ခွင့်ထားလားဒါဒီ25ကုတ်ခွင့်မေးသားတို့ကုတ်ပြားမှုရမမင်းနဲ့ဟောမမကျေးဇူးတထားလေးညနေ live မှာလေးခြိစင်းမယ်ရေရေခဲစင်းမယ်လေအပြင်မှာအဲ့ခြိစင်းမယ်ရေခဲစင်းမယ်ဆိုအခုလက်ရှိကာလစီနေဆိုတကွင်းကိုလေလက်ကယူသေးတယ်19000 2000ကျော်သွားပြီတထားတို့လက်လီစေးပြန်ရအောင်ဆို3000ကျော်4000ကျော်ရောင်းကြတာကွယ်အမတို့ရေသိလားတထား
ည9နာရီလိုက်စီမှာဗောနော်အဲ့ပစ္စည်းတွေကိုတထားလုံးဝကိုမကွယ်အမတို့ကုန်းကြီးမှာတည့်ရောက်တော့ဝယ်ရင်တော့မှမရရင်ဈေးနဲ့တထားရောက်မိမယ်ဒါပေမဲ့အထည့်သူကဒီဇိုင်းတစ်မျိုးမှာတက်ရာတို့200ရာတို့အဲ့လောက်ပဲပါတယ်ဆိုတော့ store ဦးအာလိုက်စီမှာအမတ်ဦးတဲ့သူတွေရမယ်ဗောနော်အဲ့ဒါတထားအခုဒီလိုမျိုးပဲဈေးတွေကတော့အတန်ဆုံးလို့ဒီချိန်ကာလမှာတထားတို့ကပို့ပြီးတော့တထားရဲ့ customer တွေကိုပို့ပြီးတော့ခရီးဆိုင်ရမယ်စောက်ရှောက်ကမယ်ကိုယ်ယုံကြည်စွာအားပေးတဲ့အမတွေကိုပို့ပြီးတော့တထားလုတ်ပေးနိုင်တဲ့ဘောင်တွေကနေအများကြီးဒီချက်ပို့ပြီးလုတ်ပေးရမယ်လို့တထားစဉ်းစားရမယ်ဗောနော်အဲ့ဒါကြောင့်တထားကလုတ်နိုင်တဲ့ဟာအကုန်လုံးလုတ်ပေးရနော်ဒါကတက်တင်းသိပ်ဖောက်တကိုက်အမတို့နော်တက်တင်းသိပ်ဖောက်တကိုက်ပါယူမဲမတွေအကုန်လုံးတထားခုနပြောထားတဲ့အတိုင်းပဲအာဟမ်ဘာရောနှစ်ထည်မရအောင်မသုံးတဲ့စီအမတို့ကလည်းကျမတို့နှစ်ထည်တွေပါလာရောက်ခိုင်းတယ်အမတို့ကဇပိုးတွေထားဖို့ခံအောင်မယ်ဟမ်တရောင်ထက်မယ်ရတယ်တရောင်ထက်မယ်မမတို့တရောင်ထက်မယ်ယူမဲမတို့အကုန်လုံးတရောင်ထက်မယ်ဒီနေ့လိုက်စီးတယ်မှာနော်တရောင်ထက်မယ်ဒီနေ့လိုက်စီးတယ်မှာပေးမယ်စီမြန်မာငွေအာတက်တင်းပိတ်ဖောက်တကိုက်တရောင်ထက်မယ်နော်ထက်ပြောမယ်ထက်ပြောမယ်ထက်ပြောမယ်ဈေးပြောလို့ကြားတဲ့ခါမှာအရန်တန်လို့ဆိုပြီးစွမမှန်နဲ့ထက်ပြောမယ်တရောင်ထက်မယ်ဟုတ်ပြီနော်ပြန်ရောင်းမဲအမတွေယူဟုတ်လားပြန်ရောင်းမဲအမတွေယူဘာလို့လဲတိလားခိုင်းရီတထောင်သွားဝယ်နေတာအခုဒီဈေးနဲ့မရတော့ပြန်ရောင်းမဲအမတွေယူအဲ့ဒါတကယ်စေတနာနဲ့ပြောလိုက်တာပြန်ရောင်းမဲအမတွေယူတမီးတို့ပါတက်တင်းနေလားရောလိုက်တာလားဘလို့လဲရောပါခဲ့အိပ်ပဲမလားတထေးတွေရှိသေးရဲ့မလားအေးတထေးတွေရှိသေးတယ်ဟုတ်ပြီလုတ်ပေးမယ်အော်ဒါလေးတွေပါတိတ်လေးတွေရောင်းမိမယ်မမတို့တထား9နာရီလိုလိုက်စီမှာရောင်းမိမယ်ဒါကကြတာတထားလက်ကျန်ပြက်ဟောအန်တိုလီမွားစီနည်းနည်းလေးကြီးပဲရှိနေရလေးတထားရောင်းပေးလိုက်တာယူမဲအမတွေအကုန်လုံးတယောက်ကို3တယ်တရောင်ထက်မယ်နော်တယောက်ကို3တယ်တရောင်ထက်မယ်9300နဲ့ယူပေး3တယ်တစီပေးလို့ရပြီပေးကုတ်ပေးလိုက်တော့ဒီ7အခုနောက်တော့ဘလုံးနဲ့တမီ9100ပဲပေး plus 8ပို့200ပဲတောင်းထားရယ် original ပုံမှန်စီဟောဒီပိတ်ဖောက်ကို6900နဲ့ရောင်းထားတဲ့ပိတ်ဖောက်အဲ့ပွပွလင်းလင်းပဲနော်6900နဲ့ရောင်းထားတဲ့ကျမရဲ့ပိတ်ဖောက်ခုချိန်ကြီး6900နဲ့ပဲတထားယူထားတဲ့ customer ကိုပွပွလင်းလင်းပြောထားတဲ့တထားငွေ200လောက်တင်ပေးအဲ့ငွေ200ဒီတထားတို့အခုတိတ်ဖို့အိတ်ဖို့စရိတ်စကားတွေတအားတစ်ခါဝယ်အိတ်ဖို့တွေမအားလို့350ဖို့လောက်ရှိရတခါတခါအိတ်တစ်ခါဝယ်350ဖို့လောက်ရှိရအဲ့ဒါမှထက်တက်သွားတော့တထားတော့တဝက်နီးပါးထက်တက်သွားတော့380 380လောက်ဖြစ်သွားတယ်အိတ်တစ်ခါဝယ်တဲ့အခါကျရင်အဲ့မှမှ cancel နဲ့ banner rate နဲ့တထားတော့မနိုင်တော့တဲ့အတွက်တထားအမားတို့ပူပွေလင်းလင်းပြောပြီးတော့ပိတ်ဖောက်ဒီ6900နဲ့ပဲပေးထားတယ်တထားတော့ငွေလေး200ဒီအိတ်ဖို့တိတ်ဖို့200ပဲတင်ထောင်းထားတယ်9000နဲ့မှ100နဲ့ပဲပေးလိုက်တဲ့ store ရှိသလောက်ယူပါလိုက်အကုန်လုံးနော်ဒီ7မရှိတော့ရင်တထားကပိတ်ဖောက်မရတော့ဘူးလို့မှတ်လိုက်တခါလေဒါတထားကတော့ကတရာကစမှာဒါစင်နာပြစ်ထားပြီးရောင်းလာပြည့်ဒီ7အော်ဒီ7ကောက်လာဒီ7ကဘယ်နှယောက်စာဒီ7ကိုတရာတို့အယောက်30ဖွင့်ထားပေးမယ်နော်ဒီ7ကိုအယောက်30ဖွင့်ထားပေးမယ်ငွေ200ပဲတောင်းထားရနော်အမားတို့အတွက်3စပေါင်းမှငွေ600ဟုတ်လား3စပေါင်းမှငွေလေး600ရှားအောင်လူတရာ9နာရီဒိုးရင်ဒီ live ကိုအတိမှရက်မှာနော်ပြောပြီးွားပြီဒီ7ယူမဲအမတွေမြ мян လေးအော်ဒီ live ဆင်းမှာအခုရောင်းပေးသလောက်ကိုရအောင်ယူဒီ7ဒီ7တယောက်ကို3စနာမည်နေရာလေးစာဖုန်းနဲ့အခုလိုက်စင်းမှာယူထားတဲ့မားတွေအကုန်လုံးတရားတို့ထပ်မတောင်းတော့မြ мян လာပေးလိုက်တော့ဟုတ်ပြီလားဒီ7ရဲ့ကတ်ပြီးမှန်လာပေးပါရှင်ဒီ7မှာ9000နဲ့မှ300 9000နဲ့မှ100နဲ့ပေးထားပါတယ်ဟုတ်လား9000 100နဲ့ပေးထားရလား9000 100နဲ့ပေးထားတယောက်ကို3စယူမဲမားတွေဒီ7တော်တော်လေးမှန်လာပေးဒီ7ရဲ့ကတ်ပြီးမှန်လာပေး on ဒီ7ဒီ7မပလဲလုံးစာတွေည9နာရီတို့မှပါမယ်ပလဲလုံးတွေငှက်တိုက်တွေပွင့်ဖက်တွေတက်တင်းတွေဟာလာဒါကြီးပါတဲ့အမြင့်လိုင်းတွေပါညာတွေအကုန်လုံးလုတ်ပေးမယ်နော်ရအောင်လာလူကြတော့ on ဒီ7စိုးအောင်ပါဒီ7ဖယ်လို့ရပြီပါတိတ်သမီးဟိုနောက်တစ်မျိုးလာပေးဒါကြီးတွေရပေးအဲ့ great great ဟုတ်တယ်သမီးအဲ့ဒါလာပေးလဲဒါကြီးတွေကျိုးပြန်လိုက်ဒါဘယ်နည်းအောင်လိုင်းနဲ့ဆယ်အောင်လိုင်းမှာကလေးတွေဆယ်အောင်လိုင်းလာပေးလဲမအောင်တရာခုရောင်းပေးမယ်ပါတိတ်ဆိုရင်လေအပြင်မှာလက်ရှိဆိုရင်တရာတို့အခုလက်ရှိကာလအထက်1000ဘုံဖောက်ဈေးဆိုရင်လေဘေးနားမှာတာနာလိုင်း original တခါလေးလုံးထားပေးရနော်ဟုတ်ပြီလားအာဒါဒီတရာတို့ဓာကြီးပါတိတ်ကုမ္ပဏီကထုတ်ထားပေးတယ်ပစ္စည်းဘေးနားမှာတာနာလိုင်းဒီပြင်တခါလေးလုံးထားပေးရ2မီတာ2ကိုက်တထားအခုလက်ရှိရောင်းနေလဲဆို8000နဲ့မှ900လူတိုင်းလူတိုင်းရောင်းရမယ့်ပစ္စည်းအခုတထားပေးမယ့်ဈေးက9000နဲ့မှ900အမတို့တစ်ချက်မှမတက်ထားအောင်နော်သစ္စာဆိုကြတယ်ငားတယ်တစ်စီးကုတ်ပေးလိုက်တော့ရပြီမအောင်လည်းသူယူသွားဒီ24ပါဒီရ24ရဲ့ကတ်မှန်တာပဲ9900နဲ့အမားတို့တက်သေးအဲ့ဒါတထားရဲ့လိုက်စီမှာအမားတို့ဝင်းရနိုင်အောင်ယူနိုင်အောင်လာစူးစားတာဒီ24ယူမဲအမားတို့မြ мян လေးမှန်တာပဲ9000နဲ့မှ900ဒါသွေးပူလေးတင်ငယ်မော်ကွယ်နော်အသွေးလေးသွေးလေးပူအောင်လည်းလှောက်ရှားလိုက်တယ်9000နဲ့မှ900နဲ့ပေးထားတယောက်ကို9စာဒီ24အမြန်ယူနော်အဖြူလေးရောင်းမိမယ်မမခဏနေနော်တထားမှာ store ရှိတဲ့လောက်လေးလုတ်ပေးမယ်ဟိုတွေကပိတ်ဖောက်ကပါလေဆွတ်ထုတ်ဒီ24ယူမဲအမားတို့ရှုံတယ်မလားရှုံတယ်မလားတထားကိုယုံတယ်မလားဒ
တထာမတို့ပြောပြီးဈေးတင်ခဲ့ရင်တော့ကျမကိုကျမလိုက်ကြအခုချိန်မှာပေါ့နော်တထာအစ်စ်ဝယ်တဲ့ဈေးဒီအစ်စ်ဈေးပါပဲအဲ့ဒါပုပ္ပလင်ပြောတော့တထာကဒါပစ္စည်း9ယောက်စာ6ယောက်စာအဟောင်းရှိလားအဟောင်းစင်းနဲ့ပဲပေးမှာတိလာတထာကခုနကလိုပိတ်ကပိတ်ဖောက်လိုမျိုးငွေလေး100 200กว่าလားတထာပုပ္ပလင်လင်းပြောပြီးတော့အမားတို့ဆရာယူရယ်နော်ဒီ24တထာအိတ်ဖို့တိတ်ဖို့မနိုင်တော့တဲ့အတွက်တထာအမားတို့ဆရာငွေလေး200ပို့တောင်းတယ်ဒီ24ယူမဲမတွေငားတယ်တည်းစီရှိတာမှအထယ်လေးကဘယ်လောက်မို့လို့တော့တမီးတို့ကုတ်တွေဖွင့်လာအေးအဲ့ဒါကြောင့်ပြောတာဆိုးအောင်အမားတို့ကုန်ပြီကုန်သွားပြီလို့နောက်ထပ်တမျိုးလားအဲ့နောက်ကဟိုအနဲ့အောင်ပေးအနဲ့အောင်ဟိုဝေသားဖြူပေးမမတို့ဆိုးအောင်ကုတ်ပိတ်လိုက်ပြီနော်ကုတ်ပိတ်လိုက်ပါပြီရှင်မရတော့ပါဘူးရှင်အော်တမိဒါပေးတမိတို့လေဘလို့လေးဖြစ်နေရတော့ဘလို့လေးဖြစ်နေရတော့မနိုင်ဘူးလားဘလို့လေးဖြစ်နေရတော့ကလေးတွေငွေသားပြူဝန်ဆက်ဒါကတရားတို့တွေအခုလက်ရှိကာလပေါက်စင်းနေဆို16500နဲ့ရအောင်မယ်ပစ္စည်းငွေသားပြဝင်ဆက်ပလဲလုံးသားလေးညနေပါမယ်เนาะမမည9နာရီလိုက်စေးမှာပါမယ်เนาะဒါကတထားလေးအာအသေးလေးအမလက်ကားပဲရောင်းတာပါရှင့်လက်ကားပဲရောင်းတာပါတထားလက်လီရောင်းမိတဲ့ခါကျရင်လေတထားလက်ကားစေးအတိုင်းပဲပေးပါတယ်ကွန်မန့်မှာဥတုဝင်ယူပါเนาะဒါကတထားလို့ဟောဒီလိုက်စေးမှာဒါဆိုရင်ဝင်ဆက်ကိုပေးထားတာဟုတ်ပြီလားဝင်ဆက်ကိုပေးထားတာ3မီတာ3ไก่တထွာငွေသားပြဝင်ဆက်ဟုတ်လားဒီလိုဒီဇိုင်းနဲ့လာမယ်တထားမှာအယောက်20ရမယ်နော်ပြောပြပြီနော်အယောက်20ရမယ်အမတို့ရအောင်ဝင်ဦးရအောင်ဝင်ဟုတ်လားဒါကသူ့ရဲ့အင်ဂျီစဇာဝတ်ဆက်တရောပါမယ်ရှင်ဒါကသူ့ရဲ့အင်ဂျီစဒါကသူ့ရဲ့ထမိန်ပရီမီတာ3ခိုက်ကျော်ဝန်ဆက်ပေးမယ်စေဟမ်ဘာကြောင့်လဲအမတို့ကျမဈေးလဲလျှော့ရပါတယ်အမတို့က3နဲ့လဲလုတ်တယ်ဘာဖြစ်လို့တော့ဟမ်အယောင်နေထက်နေလို့အဘသူတွေလဲချက်လဲပြောဘသူတွေလဲချက်တော့ဟမ်ပါဆယ်သမားတွေအကုန်စုလာခဲ့တာဟမ်နုနေဒီလောက်ဆယ်တယ်စီဆယ်ရောင်လိုင်းလာတာတော့မှ3ရောင်ပဲကြာအောင်လုပ်ကြတဲ့ဟာတွေပြောဘယ်နှစ်ရောက်ဘယ်နှစ်ရောက်ရမှာလဲပြောမယူ73ရောက်အော်ပြေးလိုက်ပြေးလိုက်73ရောက်ဆို3နဲ့တစီပြေးလိုက်တော့ယူမဲအမတွေအော်တော့တရားကို3စုံတစီတဲ့73ရောက်ပဲရမယ်တဲ့ယူမဲမာတွေ16500လက်ရှိကာလပေါက်တယ်တထ9300နဲ့ပေးလိုက်မယ်နော်ကုတ်ပေးလိုက်တော့ရပြီအမြန်လေး D8 ပါ D8 9000နဲ့မှ300နဲ့ပေးလိုက်မယ်တရားကို3စုံတစီယူမဲအမတွေ DH ကတ်ပြီးမှန်လာပြီတို့လားအင်ကြီးစားကစားအဲ့လိုအမိုက်စား9300 3နဲ့တစီ DH အမြန်လေးဒါမှန်လိုက်တော့ပေးပေါက်ဖြူလေးထည့်ရမယ်နော်တပေးပေါက်ဖြူလေးတွေရရမာယူထပ်ပေးရောဟုတ်ပြီလား DH ယူမဲအမတွေ9000နဲ့မှ300တရားကို3စုံတစီ DH အမြန်လေးမှတ်ပြီးတော့အမြန်လေးမှတ်ပြီးအဲ့ဒါတထားအခုဒီ live မှာဝယ်သွားတဲ့အမတွေအားလုံးအရန်ကန်ကောင်းမယ်နော်အရန်ကန်ကောင်းမယ်ဘာလို့လဲဆိုတော့ဒီပစ္စည်းတွေဒီကာလမှာတထားလို့ဒီလိုငွေစည်းနဲ့ဘယ်မှမရတော့ဘူး3စုံတစီယူလိုက်နော် 9000 နဲ့မှ300နဲ့3စုံတစီ A4 out တဲ့ဟဲ့တရားအရန်တော့မစုံသေးဘူးအော်နောက်တရားပေးသမီးနောက်ထပ်တစီပေးပေးဒီဟာပေးကနုတ်ပေးညွှန်းရေသားရေတောင်းမိုင်းပြောတာလေမနေ့ကအနဲလေးတွေပဲရှိတာလေမာယူကိုပေးလို့ပြောထားလေသားဗမာတော့သစုံလေးတွေမိုင်းဒီလိုက်ဆင်းမှာ၄-၅မျိုးရောင်းမိမယ်သမီးရေအေးသနာဒီနားမလေးဓာကြီးပါတိတ်တွေမာယူကိုလက်ကြံပြက်လေးတွေအနဲငယ်လေးတွေရှိတာလေမာယူလှုပ်ပေးဟောဒီဓာကြီးဒီမှာဒီဓာကြီးပေးဓာကြီးဓာစိမ့်ဝါအဲဓာစိမ့်ဝါလေဓာပန်းနေပေးဒီမှာရှောက်လိုက်မှာသမီးတွေ့လားအဲပေးလေဗမာတို့ကုံသွားပြီနော်ကုံသွားပြီဒါကဝမ်းဆက်ယူမဲအမတွေဟာလို့ရွှေအောင်ဒစိမ့်နဲ့လာမယ် Emerald Queen ဝမ်းဆက်တယောက်ကို၅စုံယူပေးအင်ကြီးသားပြအောင်မယ်နော်။ဒါဘယ်နှယောက်ပဲရမှာလဲသမီးရေ။ဒီမောင်ပေါ့လေးမဟုတ်ဘူး။နှုတ်ရလေငါစိတ်ညစ်တယ်၄-၅ရောင်းမယ်ငါဘာလုပ်ရမှာလဲ။7000နဲ့မှ900နဲ့ယူသားပေးဝမ်းဆက်တယောက်ကို9စုံကုတ်ပေးလို့ရပြီအမြန်လေး12000ဖြစ်သွားပြီနော်။ယူမဲမှာလေအဲ့ဒီပါတိတ်ဝမ်းဆက်က12000ဖြစ်သွားပြီ7900နဲ့ပေးလိုက်တယ်တယောက်ကို9စုံဒီ22အမြန်လေးမှတ်ပေးဒီရ22ရကတ်ပြီးမှမြန်မြန်လေးဒီ22ရကပ်ပြီးမှပါရှင်မြန်မြန်လေးပါရှင်တထ6ခွဲလောက်ဆိုရင်တော့လိုက်နာပြီနော်6ခွဲဆိုရင်တော့လိုက်နာပြီမဖြစ်တော့ခုနှစ်နိုင်တို့တီမှာတက်လာခဲ့မယ်အဲ့ဒါဒီအခုလိုက်စေးမှာပေးတဲ့အမတွေအကုန်လုံးမြန်မြန်လေးရအောင်ယူဒီ22အော်စိမ့်နာရောင်လေးပါမယ်အနက်ရွှေလေးပါမယ်အသားရွှေလေးပါမယ်နှက်ခါလေးပါမယ်ဗေးရလေးပါမယ်စက်သွေးလေးပါမယ်ယူမဲအမတွေယူလိုက်တော့နောက်ပြောင်းလာမယ်ကင်နာကြီးအယောင်တော့မကင်ရသေးဘူးတော့ကုံမဲ့နော်ကဲဒီမှာဒါကဓာကြီးဓာစိမ့်ဟောလို့ခဲမို့ပေါင်းနဲ့ခဲမို့တက်နဲ့လာမယ်ဝမ်းဆက်ဒီမှာဒစိမ့်ကိုရှုံတော့ processor TTBB ဒစိမ့်ဟောလို့ဓာစိမ့်ဟောနဲ့လာတဲ့ Battery Christmas Cotton Indonesia အမတို့အယောင်ကာလာနိုင်နေကြည့်ပြီးခဏလေးသမီးပေး
ဟုတ်တယ်ဟုတ်တယ်အယောင်ကာလာလိုင်းလေးတွေဒီလိုလေးလာမယ်เนาะတထားမလို့ပေးရစီကြရင် surprise ဖြစ်သွားမယ်အဲ့တော့အများကြီးရတနာမြင့်မို့ပိုးတဲ့တိုက်ကိုအားပေးတဲ့အမတွေတထားတခါကြရင်အံ့ဩရပေါ့เนาะတထားရောင်းလိုက်တာတထားကုန်းနဲ့သွားတာဆိုတော့လေเนาะတထားကိုတထားရောင်းလိုက်တဲ့ပစ္စည်းမသိဘဲမဲ့တထား parcel တွေထုတ်တဲ့ခါမှာတထားပစ္စည်းတထားဟိုဂိုဒေါင်ထဲကိုစစ်တဲ့ခါမှာတထားရဲ့ customer တွေဝယ်အားတော်တော်များဒါကြောင့်လဲဆိုတော့တယောက်တယောက်ကိုလေပရက်စတီအိမ်ရထွက်တယ်ဆိုတာတိတ်မရှိတလောက်ပဲဂေါနီအိတ်ဂေါနီအိတ်တောင်မှာအိတ် site အိတ် lab အိတ် g အဲ့လို site မျိုးတွေပလတ်စတီအိတ်ဆိုအနည်းဆုံး customer တယောက်ရဲ့ထုတ်ဒီအလောက်လောက်ရှိရယ် customer တယောက်ရဲ့ထုတ်ဒီအလောက်လောက်ဝင်ခြင်းမှာရှိရယ်ပြောရရင်ယောက်ျားလေးအားနေဆိုရင်တောင်မှဒါတထုတ်လောက်ပဲ main လေးအားဆိုမနိုင်ဘူးအလောက်လောက်ဝင်ခြင်းလောက်ကို site ကိုအားပေးတဲ့ customer တွေကြီးပဲအာတထားအရန်ကိုမှစိတ်ချမ်းသာတယ်အဲ့လိုမျိုးဆိုရင်လည်းတော့ကိုပေးတဲ့ပစ္စည်းကိုဒီမှာတို့ကြည်ကြည်နဲ့နဲ့နဲ့အားပေးကြတဲ့အတွက်ဟုတ်လို့မျိုးဒါကဒါကြီးဒါစိမ့်ဝတီတီဘက်တစ်ခရစ်စမူကော်တန်အင်ဒိုနီးရှားလော်ရက်ဆော့တီတီပီပီဟုတ်လို့တစိမ့်နဲ့လာမယ်နော်ကို့အမရေတမီပိတ်ဖောက်နောက်တဲ့ဂေါနီ8တိတ်ရှိသေးတယ်ချပေးနော်အဲ့တော့ဒါကိုတထားကဟော်ရီလို WhatsApp ကိုအခုလက်ရှိအကုန်လုံးက12000 13500 14000 15000ဒီရောင်းနေကြတဲ့အချိန်မှာတထားကကိုယ့်ရဲ့အမတွေကို9စုံတစည်းတော့ယူပေးပါရှင်နော်9စုံတစည်းတော့ယူပေးပါရှင် 8900 လည်းနဲ့ပေးလိုက်ပါတယ်ဒီနိုင်ပါအမြန်လေးဒီနိုင်ယူမဲအမတွေ8900လည်းနဲ့တထားပေးလိုက်ပါတယ်တယောက်ကို9စုံအမြန်ယူနော်အယောက်30လောက်တထားပေးမယ်ဟာလားဒီနိုင်ယူမဲအမတွေအမြန်မဲ့မှာလိုက်စေးထဲမှာကြည့်နေရဆိုရင်တော့ဒါဒီအလကအလူပေးနေရလို့ပဲမှတ်ပေးပါနောက်တစ်ခါဘယ်တော့မှထက်မရတော့ဘယ်တော့မှထက်မရတော့ဆိုတော့ဘာကြောင့်တထားစီမှာကုန်သွားပြီအပြင်မှာတော့ဟိုလိုမျိုးဈေးနဲ့ကလက်ထက်မှာ store ရှိလို့store လည်းရှိတယ်တထားလိုမျိုးလည်းစိတ်မျိုးလည်းရှိတယ်ဆိုတော့ရောင်းပေးကြမှာပေါ့အမတို့ရဲ့အဲ့ဒါမဲ့ဒီလိုပစ္စည်းမျိုးတွေကအခုလက်ရှိကာလာထုတ်သေးဆိုရင်တောင်းကြော်သွားပြီတောင်း2000တောင်း3000ပတ်ချလဲမှာရှိတယ်အဲ့တော့ပြန်ရောင်းစေး900ပဲပေါင်900ပဲပေါင်1000ပဲပေါင်အမတို့အနည်းဆုံးတောင်း3500တောင်း4000ပတ်ချလဲမှာရှိတယ်တထားလိုက်စေးမှာကလေအာဘယ်လိုပဲပြောပြောဂျိုးမိုးဖြစ်အောင်ပဲပြောပြောပစ္စည်းမတန်ရောင်းရမှာမဟုတ်ဘာကြောင့်လဲဆိုတော့လက်ကားသမားတွေဒီပဲဒီလိုက်စေးထဲမှာရှိနေလို့ဟုတ်တယ်နော်1000ကွာတယ်နဲ့ပေးလိုက်တယ်အမတို့ရအောင်ယူနော်900တစည်းတထားပေးလိုက်ပြီဒီနိုင်DNA ရဲ့ကပ်ပြီးတော့အမှန်နာပြီးအေးလို့အဲ့လိုတက်တာတွေ့လားအဲ့လိုမျိုးဒုံဒုံဒုံအုံအုံအုံပဲခုနကမှလိုက်ရှိပါတယ်ရှင်ကို့အမတို့ကဲဒီမှာ DNA ရဲ့ကပ်ပြီးမှန်နာပြီး D9 မှာရှင် DNA ရဲ့ကပ်ပြီးမှန်နာပြီးပါ D9 မှာသွေးဖူးလေးချင်ကန်လေးလာလောက်တာခုနကတို့ရေလိုက်စေးအကြီးစားကြီးရှိတယ်ခုနကတို့ရေလေမမဒီမှာတစိမ့်ကိုတထားပြပေးမယ်နော် Batik Chris Professor TTPP Smooth Cotton Indonesia အထက်မှာသားတစိမ့်ပါတယ်ပြင်မှာအပြင်တစိမ့်ပါတယ်အပြင်တစိမ့်သားတစိမ့်အတွင်းတစိမ့်နဲ့ဓာကြီးပါတိကုမ္ပဏီကထုတ်ထားပေးတယ်ဝမ်ဆက်3ကိုက်ကျော် D9 Human MRI အမ3ကိုက်ကျော် D9 DNA ရဲ့တမမကြီးအယောင်လိုင်းမပြပေးတော့ဆိုးအောက်အမတို့နော် DNA ရဲ့ဆိုးအောက်ခဏလေးအယောင်လိုင်းလေးပြပေးလိုက်မယ်နော်တို့ကြတထားဆိုးအောက်တာနဲ့အယောင်လေးအစုံမပြလိုက်ရအောင်ဖြစ်သွားမယ်တမမအနက်ယောင်လေးပေးသူအနက်ယောင်လေးပေး DNA ရဲ့ကပ်ပြီးမှန်လာပြီ D9 DNA ရဲ့ကပ်ပြီးမှန်လာပြီ D9 တရားကြောက်စိမ့်လေးပါမယ်200နေပြီပြားလေးပါမယ်300ဘေးဒါပြားလေးပါမယ်400မှတ်ခါလေးပါမယ်900ပန်းလေးပါမယ်600နေပြီပြားလေးပါမယ်900ရင်းကြီးစိမ့်လေးပါမယ်800ဆိုအောင်ဖယ်လိုက်လို့ရပြီဆိုအောင်သွားပြီနောက်ထပ်ဓာကြီးလာသမီးဒီဘယ်ဓာကြီးကဘယ်လောက်စီရှိလဲပြောဒီပိတ်ဖောက်ယူမဲအမတွေအကုန်လုံးအခုလက်ရှိတထားတို့ရဲ့ဝယ်ရင်းဈေးတင် 8000 နဲ့မှ300ဖြစ်သွားပြီပြန်ရောင်းဈေးတင်နည်းဆုံး 6000 နဲ့မှ600ရှိမယ်အခုဒီနေ့မှတထားပေးမယ်ဈေး 6000 နဲ့မှ900တယောက်ကို900တစ်စီးပဲရောင်းလိုက်ရမလားရလားငားတဲ့တစည်းပဲယူလိုက်ပါလိုအပ်တဲ့အမတွေဝင်ယူလိုက်ပါ6900နဲ့ပေးလိုက်ပါတယ်တယောက်ကို9စုံတစည်းယူပေးပါရှင်ကုတ်ပေးလို့ရပြီဒီ21ပါဒီ21ပါရှင်မြန်မာငွေ6000နဲ့မှ900နဲ့ယနေ့ယခုဒီနေ့ဒီချိန်ထိပိတ်ဖောက်စာကို6900နဲ့ပေးနေတော့မှတယောက်ကို9စာယူပေးပါရှင်ဟုတ်ပြီနော်ဟုတ်ပြီလားမမတထားအကုန်လုံးတောက်လျှောက်လေးတထားကပစ္စည်းများတဲ့ခါကြတော့လေတမျိုးချင်းစီပေါ့နော်တောက်လျှောက်ရောင်းပေးနေရတာမမဒီထက်လှတာဒီကြီးပဲလာမယ်နော်မမဒီ21ယူမဲအမတွေဒီရဲ့21ရဲ့ကတ်မှတ်ပေးမြန်မာငွေ6000နဲ့မှ900နဲ့ပေးလိုက်တယ်တယောက်ကို9စယူမဲအမတွေဟုတ်ပြီနော်အမြန်လေးမှတ်ထားပေးဒီရဲ့21ရဲ့ကတ်ပြီးမှတ်လိုက်တော့တယောက်ကို9စဟုတ်တယ်တဲလေးတကိုက်စ6000နဲ့မှ900ယူမဲအမတွေတယောက်ကို9စတစီဒီ21ပါရှင်အမြန်နာမှတ်လိုက်တော့နော်ဒါတထားလို့လေဒါအာတကယ်ဆောင်လီစကားပြောရရင်တထားလို့ guide တောင်းချီနော်တမျိုးကိုအာဒီဇိုင်းမောင်းဆောင်ကို guide တောင်းချီ stop တိုင်းရင်တော့မှအခုလက်ရှိကို8000ကျော်သွားပြီ8000ကျော်သွားပြီတထားလို့ဒီပိတ်ဖောက်တစားပေါ်မှာငွေ200ပေါင်းမလား300ပေါင်းမလားအမြတ်နော်ငွေ200ပေါင်းမလား300ပေါင်းမလားအမြတ်နဲ့ရောင်းရင်တော့မှ900ကျော်ပဲဖြစ်မနေရောင်းရမှာ6900နဲ့ပေးထားတာငါတယောက်ကို9စုံတော့ယူပေးဒီ21ယူမဲအမတွေကဒီ21ရဲ့ကတ်ပြီးမှန်လာလိုက်ဒီ21
ဒီရသမီးဟိုတွေကတကိုက်စာလေးထုတ်ပေးလက်ချန်ချန်တဲ့ဟာလေးတွေဒီ21ယူမဲအမတွေမြန်မြန်လေးမှန်တာပေးနော်သမီးကဒီတိုင်းလေးပဲပြပေးတော့6000နဲ့မှ900တယောက်ကို5ဆယူမဲအမတွေဒီရ21ရကတ်ပြီးမှန်တာပေးပါရှင်ဒီရ21ရကတ်ပြီးတော့မှန်တာပေးပါရှင်ကဲဒီမှာဒီ21မြန်မြန်တော်တော်လေးဒါမှန်တာဒီရ21ရကတ်ပြီးတော့မှန်တာပေးပါရှင်အကုန်ပါမယ်နော်မမတို့ပြောနေတဲ့ပါတိတွေတထားအကုန်သိရသေးလားအကောင်ရောင်မို့ stock အစင်းနေလောက်ထားပြီးသားညချရင်လာမယ်ဟုတ်ပြီလားညချရင်လာမယ်အခုတထတာလက်ကြံလေးဖြတ်နေလို့ဟုတ်လားယူမဲမာကြီး Java မဟုတ်ပါဘူးရှင်အော်ဒီမှာယူမဲမာကြီးခဏလေးတထခုဒါလက်ကြံလေးဖြတ်နေရမို့လို့နော်မှန်ဦးတဲ့သူယူသွားလိုက်ယူမဲမာကြီး DN21 ရဲ့ကတ်ပြီးမှန်တာပဲ D21 ပါ DN21 ရဲ့ကတ်ပြီးမှန်တာပဲပါရှင်ဟုတ်လို့ပိတ်ပေါက် line နေနေလားဒီဇိုင်းစုံမော်လေးနော်တက်နိုင်ဆုံးစူးစမ်းပေးထားတယ်တထမှာရှိနေတဲ့ customer တွေအတွက်နော် D21 လာပေးသမီးအဲပိတ်ပေါက်ကဘယ်နေအောင်လာမယ်ဒါအကုန်မဲလားသေးကြလားအကုန်မဲမလားဟာဒီလိုက်တယ်ဘယ်လောက်ပဲကျန်တော့ရဲ့မမတို့ယူမဲမလေးအကုန်လုံးအယောင်လေးကြီးထက်မယ်သိလားကျေးဇူးပါအယောင်လေးကြီးထက်မယ်နော်ထပ်ပြောမယ်အယောင်လေးကြီးထက်မယ်နှစ်ထည်အားသားတောင်ရနိုင်ကြလားမရတော့ဘူးဒီအယောင်လေးကြီးပဲလာပါနော်ဟဲ့လို့အယောင်လေးကြီးဒီပဲလာမှာသုံးတယ်လို့ပြောပြီနော်တစ်ချက်ကြည့်ပြီအဲ့လိုအယောင်တူလေးတွေဒီပဲလာမယ်အယောင်တူလေးတွေဒီပဲလာမယ်ပြန်ရောင်းမဲ့အမလေးပဲယူလိုက်တော့ပြန်ရောင်းမဲ့အမလေးပဲယူတယောက်ကို3ဆပြန်ရောင်းမဲ့သူတွေပဲယူနော်ထပ်ပြောမယ်နော်အယောင်ထပ်မယ်နော်ထပ်ပြောမယ်အယောင်ထပ်မယ်ထပ်ပြောမယ်အယောင်ထပ်မယ်နော်တယောက်ကို3ဆပဲယူပေးယူမဲ့အမလေးကုန်လုံး4300လည်းနဲ့ပဲယူပေးတယောက်ကို3ဆပေးလိုက်လို့ရပြီကုန်အမြန်လေးဒီတန်းပါဒါလေးကြိုက်တယ်မိုက်ထက်ဒါလေးတင်တာသေးတယ်ဒါလေးအေးနေမှာပဲဟောလင်းနေချီသားလေးတွေလင်းနေချီသားလေးတွေပုံမှာမမတက်တင်းပိတ်ဖောက်အပြားကြီးနဲ့လာမယ်အဖြူလေးတွေပါမယ်မမနောက်ပြီးတော့တမီဟိုးတွေကအဖြူပါလဲထုတ်ပင်းလုံးမိုင်းလိုက်ကချတော့မှာ4000နဲ့မှ300တရားတို့9နာရီလို့လိုက်စေမှာဆုံးမယ်နော်4000နဲ့မှ300နဲ့ပေးထားတယ်ထပ်ပြောမယ်အယောင်ထပ်မယ်ဒီဈေးနဲ့ပေးထားတာမို့လို့နော်ဒါတွေဒီအနည်းဆုံး9000ကျော်ထပ်မှရှိရတရားတို့လက်ကားရောင်းသေးဒီတန်းယူမဲမတွေကဒီရတန်းရကတ်ပြီးမှန်တာပေးပါရှင်ဒီတန်းမှာဒီရတန်းရကတ်ပြီးမှန်တာပေးပါရှင်ဒီတန်းမှာဒီတန်းမှာရှင်စွစွရေစွစွမိုင်းမသေးကြလို့ဟိုကပတ်စံပေးပြီးသမီးကြံခိုင်းလိုက်တော့ဟုတ်ပါဘူးနော်ဒီတန်းယူမဲအမတွေဒီရတန်းရကတ်ပြီးမှန်တာပေးဒီရတန်းရကတ်ပြီးမှန်တာပဲပါရှင်ဒီတန်းမှာဒီရတန်းရကတ်ပြီးမှန်တာပဲပါရှင်ဒီတန်းမှာဟာသမီးဟိုအောင်ဖြစ်လဲထားလဲထားလဲမသွားနဲ့တော့ဟာသမီးမိုင်းလိုက်ရှိရဲလို့ဥပိုင်းဆင်းရမယ်လို့နော်ဟောပြောခိုင်းလိုက်နော်ဒီတန်းယူမဲအမတွေအမြန်လေးဒါမန်းစားလိုက်တော့နော်အထဲ20ကမမအော်လေအတွဲ20လားမမအတွဲ20ဆိုမိမချင်းအတွဲ20လို့ကောက်ထိုးလိုက်တော့နော်အဲ့ဆိုပစ္စည်းကစိုးအောက်သွားပြီဆိုးအောက်သွားပါပြီရှင်အမကိုတကြိုက်ခွဲတွေပေးဆိုးအောက်သွားပါပြီရှင်ကိုအမရောနော်တထားပြပြမယ်တထားကလေစိတ်ရင်းနဲ့ပဲအလုပ်လုပ်တယ်ဒါဒါပုံမှန်လည်းလည်းမယ်တထားလုတ်ပေးနိုင်တာဆိုရင်လုတ်ပေးနိုင်တဲ့ဟာကိုလေအစွားကုန်တထားအတွက်တကြမ်းမှမကြံအောင်တထားလုတ်ပေးရအာတထားရဲ့ customer တွေတထားလောက်ကိုကြည့်နေအမကြီးသိဆုံးမယ်အော်တကြိုက်ခွဲတွေယူသွားတယောက်ကိုတမီးတို့အဲ့ဒါငါးစုံတစ်စီးပေးလိုက်တော့အမအကုန်လက်ကြံပြတ်တော့မယ်နော်ယူမဲအမတွေအကုန်လုံးနော်တရောက်ကိုတထားကိုတကြိုက်ခွဲတွေနော်ထပ်ပြောမယ်တကြိုက်ခွဲတွေနည်းဆုံးပေါက်စီ16000 19000 18000နည်းဆုံးရှိရဒီနေ့မှာတထားပေးမယ်စီတမီဟိုစတော့ကအကုန်မဲမလားသေးကြရနော်ယူမဲအမတွေအကုန်လုံးပိတ်ဖောက်တကြိုက်ခွဲလီနေပိတ်ဖောက်အောက်ကတထင်းရှန်နဲ့တကြိုက်ခွဲတထားကိုတော့8000ကျော်ရောင်းတဲ့ပစ္စည်းတွေနော်ဒီနေ့မှာတထားပေးမယ်စီ9000နဲ့မှ6000နဲ့ယူပေးတကြိုက်ခွဲ2ကြိုက်မရော2ကြိုက်နီးပါး2ကြိုက်တထောင်ရပါပါမယ်နော်9000နဲ့မှ6000နဲ့ယူပေးတယောက်ကိုတထောင်5ဆတော့ယူလိုက်တော့ကုတ်ခွင့်လို့ရပြီအမြန်လေးဒီ20ပါဒီ20ပါရှင်9000 6000နဲ့ပေးလိုက်တယ်နော်တကြိုက်ခွဲမိုင်းဂိုက်တန်လေးတစ်ချက်ပေးတထားတစ်ချက်တိုင်းတစ်စားတိုင်းကြမယ်နော်တကြိုက်ခွဲ2ကြိုက်မရော2ကြိုက်နီးပါး2ကြိုက်တထောင်ရထိပါမယ်ဒါတထားတို့အေးစာနီကကုတ်မကြဘူးတဲ့လောက်ကြအောင်မလေးဆိုးအောင်သွားပြီထင်တယ်နော်အာဟွာလေးအမပစ္စည်းကလေးနဲလို့တက်တက်ကလေးမှန်နော်ဒီမှာတထားပြပြပေးမယ်နော်ဒီ20ဒါပေးပေါက်တကြိုက်ခွဲကဒီ20လားဟုတ်ပါဘူး9600နဲ့ပဲပေးလိုက်တယ်နော်အမတို့တယောက်ကို5ဆအမြန်သာဆွဲတော့အမြန်သာဆွဲတော့ဒီမှာတကြိုက်ခွဲဆိုတာဒီမှာတို့ဒီမှာတထားရဲ့ဂိုက်ပုံသေးတာအနည်းဆုံးအစပဲရှိရနော်အနည်းဆုံးအစပဲရှိရ5ဆတစီဒီ20အမြန်မှာဖြတ်တော့မှလို့ဒါတထားလုံးဝလက်ကျန်ပစ္စည်းမထားတော့ပဲနဲ့မမတို့ပေးလိုက်တာပေးသမီးအစတွေပေး9000နဲ့မှ600တယောက်ကို5ဆအော်ယူတာအမိုးရီချစ်လို့အမားတို့ကိုဘယ်မှာမှအမားတို့မကြဘူးတဲ့ဇင်းနဲ့လုတ်ပေးမယ်စိတ်ချမ်းသာလား9နာရီတိုးလိုက်စီမှာတမိဟိုတမူးတခွင်းပေးစင်ပေပြမယ်နော်ဒီ live မှာမပေးသေးဘူးစင်ပေပြမယ်ဒီ live မှာမပေးသေးဘူးဒီ20ယူမဲအမားတွေဟုတ်တယ်တမိဟုတ်တယ်6000ကျော်နဲ့ပေးမယ်နော် promise ကတိအေးတော့ကတော့နေတယ်ဒါ90တိုးမဟုတ် 100 တိုးလောက်ချလိုက်မှာနော်
ဘယ်မှမအမလို့မရတော့ဟောဒီတမူ6000ကျော်နဲ့တထားလို့ရောင်းစေးတာမှာ stop လုံးဝပစ္စည်းအပြက်တာ9900နဲ့ရောင်းတဲ့ပစ္စည်းเนาะနောက်လိုက်စီမှာလုတ်ပြီးမယ်ဟုတ်လားအော်ရှင်းစမလွတ်စေနဲ့เนาะဟိုလာမှာတော့9000လောက်တုန်းမှာစာမယ်အခုဒီလိုက်ကနောက်တဲ့15မိနစ်လောက်ရောင်းပြီးတော်ပြီး D20 human မှာ D25 တဲ့တစီ D20 ကုတ်ခွင်လာလိုက်ဟာ D20 လားငါနဲ့တစီယူမဲအမတွေမမတို့ကောက်ကြရင်ရမယ်နော်ကို့အသေးလေးတွေစိတ်မဆိုးကြနဲ့တထားမှာ store ရှိတဲ့လောက်ကတထားရဲ့ customer တွေကိုတထားအကုန်လုပ်ပေးမှာတမီးအော်မိုင်းယူလို့ကိုတောင်ထဲမှာဒီအခန်းထဲမှာထည့်ထားတဲ့ချိတ်တစ်မျိုးထုတ်ပေးဒီ20ယူမဲအမတွေမိုင်းပြမတန်းတမီးရေခဲစင်းမယ်လေအထက်100ကျော်ပဲပါတဲ့ design ရှိလားထက်100ကျော်ပဲရှိတဲ့ design ဒီလိုက်မှာထုတ်ပေးလိုက်မယ်ရေခဲစင်းမယ်အနည်းဆုံး design အနည်းဆုံး design ဒီ20ယူလိုက်တော့ပေးမိုင်းယူပေးရေခဲစင်းမယ်ယူလာခဲ့ရှူမဲအမတွေအော်မြန်မြန်လေးမဲ့ဒီ20 5စတစီဒီ20 5စတစီတထားမှာလေး stock ကတော့အရန်ဒီပစ္စည်းနဲ့ပတ်သက်ပြီးတော့တမီးအရေခဲစင်းမဲ့လားမဟုတ်ဘူးတမီးအဲ့ဒါချိတ်ကြည့်မဟုတ်ဘူးအဲ့ဒါပြောတာမဟုတ်ဘူးတမီးမိုင်းပြောတာမိုင်း9000ကျော်နဲ့ short သေးနဲ့ထုတ်ပေးမယ်ဆိုတော့ချိတ်ဝမ်းဆက်မနေ့ကအညွန်းတို့အဲ့ထဲရွှေ့ခိုင်းလိုက်တယ်လေဒီ20ရှူမဲအမတွေမြန်မြန်လေးမဲ့ပေးနော်ဒီရ20ရကတ်ပြီးမှန်တာပေးရောင်းပေးမယ်နော်ခဏလေးတထားတစ်ခုချင်းနေလုပ်ပေးမယ်ဒီလိုက်က15မိနစ်ကျန်သေးတယ်15မိနစ်15မိနစ်အတွင်းမှာမတို့ကြံတာကြိုက်တာယူကြကြိုက်တာယူကြကဘာအတန်ဆုံး busy ကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ဘလို့ပဲဖြစ်ဖြစ်တခါတို့ဘလို့ဘယ်တော့ပဲ line ကြီးချာချာဘလို့ပဲ reach stay ချာချာဘလို့ပဲဖြစ်ဖြစ်တခါအလုံးလုံးနေလို့ရသေးတာတခါဟိုဘလို့ view ပဲလောလောဆယ်မှာရှိရှိဘလို့ဘလို့ပဲဖြစ်ဖြစ်အပင်းနေသေးရဲ့ဆိုတော့အမတို့ရဲ့ယုံကြည်စွာအပင်းမှုကြောင့်တခါလုံးလုံးလို့ရနေတာဖြစ်ပါတယ်အဲ့တည်းလေကျေးဇူးအများကြီးတင်ပါတယ်ရှင်ဒီ20ပါယူမဲမာတွေအကုန်လုံးဒါဖယ်လို့ရပြီဒီ20သမီးပေးမာယူရေခဲစင်းမယ်တော့ပစ္စည်းတမျိုးဖြုတ်ပေးမယ်နော်ပေးသင်းသေးအနည်းဆုံးဟုတ်ပြီအနည်းဆုံးဖြုတ်လိုက်တော့ဝတ်တဲ့သူတွေပါဦးဒါသမီးစတော့ကဘယ်လောက်ရှိရလဲပြောမိုင်း၅ဆုံးတစည်းပဲဖြုတ်လိုက်တော့မှဒီဈေးနဲ့ကမိုင်းထပ်ပြီးတော့ဟိုပါဟမ်ခဏမောက်ဆက်လေးတစ်ချက်ပေးပါဦးသူရဲ့ပစ္စည်းကခြစ်စင်းမယ်ခြီသားနဲ့လောက်ထားတဲ့ခြစ်စင်းမယ်အဲ့ဒါကိုအရေးအသားနာကအရန်ကောင်းလို့ပစ္စည်းကလည်းဒီအရန်ကောင်းလို့လက်ထက်မှာကင်လိုက်တာနဲ့အေးမြပြီးတော့နူးညံ့ဤဆက်တဲ့ရတာကိုခံစားလို့ရေခဲစင်းမယ်လို့နာမည်ပေးထားတယ်ကိုအမကြီးရဲ့ကက်စည်းက3000ဘယ်ရထုတ်တာလဲတခြားလို့နိုင်ငံကျော်ရွှေကန်းကိုပိုးတဲ့ဘက်ကထုတ်ထားပေးတယ်ရွှေကန်းကိုပိုးတဲ့တိုက်အမတို့သိပြီနော်ဒါလဲရွှေကန်းကိုပိုးတဲ့တိုက်ဒီမဲမကြီးတခြားရေခဲစင်းမယ်ကိုငါးရည်စီလဲဒီသေးပဲ၃နဲ့တူလဲဒီသေးပဲအခုဒီလိုက်ဆေးမှာဝတ်ရှင်နယ်အမကြီးရှိလားတထားကိုမန့်ပေးဝတ်ရှင်နယ်အမကြီးရဲ့ comment အယောက်90ရှိရေခဲဆင်းမဲ့ဝတ်မယ်လို့မန့်လာပေးတဲ့အမကြီးရှင်အယောက်90ပြည့်တထား၃နဲ့တစီရောင်းမိမယ်အကယ်၍ငါအဝတ်မဲ့အမကြီးနည်းနေဆိုရင်တထားတာကိုလက်ကားသမားအမကြီးပဲတီးတန့်ပေးလိုက်တော့မယ်နော်ဘာလို့လဲဆိုတော့တထားတို့တွေဟာဒီပစ္စည်းကကတ်ဆေးတင်ကတ်ဆေးတင်3000ရှိရတထားတို့ပေးတဲ့ကက်စင်3000ရှိရမှာရေခဲစင်းမယ်ဘေးနားမှာအသားနားလိုက်ပြီးတင်အနာတစ်ခါလေးလုံးနာပေးပြီးဒါရွှေကန်းကိုပိုးတဲ့တိုက်ကစင်းမယ်ဆိုရင်တော့အမတို့တည့်တဲ့အတိုင်းပဲဂွင်းရ2မီတာနှစ်ကိုက်တစ်ထွာလက်ထဲရောက်လာတဲ့အခါကျညီမလေးရဲ့ကောင်းလိုက်တာလို့ပြောရလောက်အောင်ဒီပစ္စည်းအရန်ကောင်းတယ်တထားခုပြပေးရနော်ဒီလိုဒီဇိုင်းအရန်ကလာလိုက်ပြပေးမယ်ရေခဲစင်းမယ်လို့တထားနာမည်ပေးထားတယ်ဘာကြောင့်ရေခဲစင်းမယ်လို့နာမည်ပေးတာလဲဆိုအလကားပေးထားတာမဟုတ်ဘူးသူ့ရဲ့ original သားဒီခြီသားအစ်စ်ခြီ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 အစ်စ်ကိုအဲ့တော့အသားကခြီသားအကောင်းသားလိုက်အမြင့်သားလိုက်ကိုတုံးထားပေးရဲအဲ့တော့တို့ရိုးရိုးခြီစင်းမဲ့တွေဟုတ်ပြီမှာပေါ့ဟုတ်လားရိုးရိုးခြီစင်းမဲ့တွေကွဲတခါတို့ဟိုးလွန်ခဲ့တဲ့တစ်နှစ်ကျော်နှစ်နှစ်လောက်ကရောင်းခဲ့ဘူးလေရိုးရိုးခြီစင်းမဲ့တွေတော့မှာတောင်း3,500တောင်း4,000တောင်း5,000အဲ့လောက်တိရှိရဲမတို့ရဲ့တိလားအခုတထားပေးမှာမှာခြီသားလေးမှာမှာ quality အကောင်းသားရိုးရိုးခြီစင်းမဲ့2မီတာနှစ်ကိုက်တထားခွင်းချေရမှာကအယောက်30ပဲနော်အမတို့အများကြီးတော့မရဘူးဟုတ်လားဝိမဲ့သူတွေကိုတမင်ကိုခွဲရောင်းပေးခြင်းလို့လိုက်စီမှာကြည့်နေတဲ့အမတို့တက်လုပ်ပေးတာအမီဒီဇိုင်းတစ်မျိုးပဲနော်မိုင်းနှစ်မျိုးမရောဘူးနော်တခါလေးပြောတာပင်နောက်တရားမျိုးအဝါရံဘယ်တော့ဆောက်လေးပဲအဲအွန်လိုင်းလေးတစ်ဆက်ကြည့်ပြီနော်ပစ္စည်း stock ကအရန်နေလို့ရေခဲစင်းမယ်ဝိမဲအမတွေ300တစီတခါလောက်ဝိမဲမတွေ့လားဘယ်လောက်လာလဲဆိုတာနော်ဝိမဲအမတွေ300တစီလောက်ဝိမဲအမှန်တိုင်းကတော့တခါဒီစင်းနေကြတော့လေဘုဖွေလေးလေးပြောတာတခါ900တစီပဲတခါပေးလိုက်ချင်တာတခါ900တစီပဲတခါပေးလိုက်ချင်တာနော်ဒါပေမဲ့ဟိုကိုချင်းစားတယ်
notice online သမားတွေပဲဖြစ်ဖြစ်အရောင်းသမားတွေပဲဖြစ်စိုင်းသမားတွေပဲဖြစ်ဖြစ်ဒီပစ္စည်းကိုကင်နေတယ်ဒါမှငားတယ်မို့လို့တာဝန်ပြီးသွားမှဆိုရည်လို့မယူလိုက်ရတဲ့အမားတွေဖြစ်သွားမှဆိုရယ်ဒီလားဘာကြောင့်လဲဆိုတော့ဒီပစ္စည်းကိုလက်ထက်အရောင်းမှအမားတို့အတွက်ခံစားမှုရတာကိုပြေဝခံစားရမှာခြေသားရည်တယ်မှာအကောင်းဆုံး quality ခြေသားကိုအသုံးပြုပြီးတော့ရေခဲစင်းမဲ့ quality ကိုဖန်ခံစားခွင့်ပေးထားတယ်အပြင်မှာအမားတို့ဒါမျိုးတစ်ခွင်းဆိုအနည်းဆုံး3,900 4,000ပတ်ချလဲမှာရှိမယ်ဒီနေ့မှာတထားပေးမယ်ဒီတယောက်ကို3ခွင်းယူပေးမြန်မာငွေ18,600နဲ့ပေးလိုက်မယ်တယောက်ကို3ခွင်းဟုတ်ပြီနော်ခဏလေးနော်တတော်ဓာတ်တွေကိုလုံခဲ့တော့2နှစ်3နှစ်ကာလတော့မှာဒီထက်နေနဲ့ခြေသားနဲ့ထုတ်ထားတဲ့ဈေးမဲ့ရောင်မှာ13,900 14,000ရောင်းခဲ့တာနော်ဒါ quality အကောင်းစားရေခဲဈေးမဲ့ quality ကိုတထားလို့ပေးထား18,000ဘလောက်လဲ18,600ပါ18,600တယောက်ကို3ခွင်းအေးဘယ်လိုသွားမှလဲမဆုံနေပြီဟေးကိုကြီးအောင်ဟုတ်ပါရဲ့ခေါ်ပါရှုနေလားတော့ပြန်ခေါ်ပါမိုးချုံနေပြီလေသမီးခန်းထဲမှာပဲထားမယ်မသိလားပေါ့နိုးနေရလားအိတ်နေရလားဟမ်အခုနိုးလားပါလဲအိတ်နေလားရရသမီးတို့ခန်းထဲမှာပဲလမ်းလျှောက်နေလိုက်မိုးချုံနေပြီမထွက်ရအောင်လေနေဝင်မိုးချုံကလေးဆိုမထွက်ရအောင်ကြားလားတော့တော့18,000နဲ့မှ600ယူမမကြီး3နဲ့တစ်စီးကုတ်ပေးလို့ရပြီအမြန်လေးဒီစနစ်ပါဒီစနစ်ယူမဲမားဒီရစနစ်ရကတ်ပြီးမှန်လာပြီဒီရစနစ်ရကတ်ပြီးမှန်လာပြီပါရှင့်18,000နဲ့မှ600တယောက်ကို3ခွင်းတစ်စီအမြန်လာဖြုတ်လိုက်တော့เนาะဒီစနစ်အယောက်30ပဲရမယ်เนาะမမတို့အယောက် color line ကြီးပြပေးမယ်အမအယောက် line ကြီးထုတ်လိုက်တော့လက်ထဲရောက်လို့ဒီပစ္စည်းအတွက်အာမခံချက်တထားက100ကျော်အောင်ပေးလိုက်ပါတယ်100ကျော်သွားအောင်150 200အထိပေးလိုက်ပါတယ်ဘာကြောင့်လဲဆိုတော့ဒီတထားလက်ထဲမှာကင်ထားတဲ့ရေခဲစင်းမဲ့ quality ရဲ့အရသာကိုတထားကိုယ်တိုင်အတိဆုံးဖြစ်တဲ့အတွက်တထား customer တွေကိုတထားကရဲရဲဝင်းဝင်းမိတ်ဆက်ပေးရတာဖြစ်ပါတယ်ပစ္စည်းတထားကလေဒီပစ္စည်းတစ်ခုကိုရောင်းနေမရောင်းဘူးဆိုတာထက်အမျက်ဆုံးဆိုတာထက်တထားရဲ့လက်ထဲမှာကင်ထားတဲ့အခါမှာတထားရဲ့ customer ကိုအာမခံချက်ပေးနိုင်မှသာလေတထားကအလုပ်လုပ်ပါတယ်ဘာကြောင့်လဲဆိုတော့တထားကဘယ်ပစ္စည်းရောင်းအာမခံအမခံပြီးပြန်ရောင်းဝယ်လုပ်ပေးနေရဲ့ဈေးတဲ့တရား online တမတရားဖြစ်တဲ့အတွက်เนาะမမတို့ကိုအမခံချက်ပေးနိုင်တဲ့ပစ္စည်းပဲလုပ်မယ်18,000နဲ့မှ600တရားကို3ခွင်းယူလိုက်ယူမဲမလေးဒီစနစ်အော်အမြန်လေးမဲ့ပေးဈေးမဲ့ quality line အမြင့် line အသားနာ quality အကောင်းစားကွယ်တရားတို့လေဟောလိုမျိုးအသားနာကိုအမတို့တက်ဒီဈေးနဲ့ရောင်းပေးရဲဆိုတာလေပြောရရင်တော့ပစ္စည်းတောင်မှလေရိုးကျသွားတယ်လို့မျိုးခံစားရတယ်တရားတို့ကကြတော့ဒီ customer ကိုလုပ်ပေးချင်လို့ဒါဒီဈေးနဲ့လုပ်ပေးတာပစ္စည်းကအရန်ကောင်းတာအရန်ကောင်းတော့နည်းနည်းတော့ကိုပစ္စည်းကိုအားနာသလိုအောင်ဖြစ်တယ်ဒီဈေးနဲ့လေဒီစနစ်အော်ယူမဲမလေးဒီရစနစ်ရကတ်မှန်တာပဲနောက်ထပ်တစ်မျိုးလာမယ်ဒါကြီးသမီးဟောပါလေဒီ3မီတာ line เนี่ยအမ2ဝိုင်းလို့2မီတာလို့အဲ့နောက်မှာရှိနေသေးရယ်ဂျူလာပေးမြန်မြန်လေးအဲ့နားမှာရှိရယ်ပေးဒီစနစ်ယူမဲအမတွေဒီရစနစ်ရယ်ကပ်ပြီးမှန်တာပေးဒီစနစ်ပါအမြန်ဆုံးတမူးတွေပိတ်ဖောက်တွေဓာကြီးတွေတထားနောက်လိုက်မှာ share ပြအယောင် line တွေကို show လေးအယောင် line တွေကို show လေးတွေ့လားကြောက်စိမ်းဟုတ်လားအယောင် line တွေလုံးဝပယ်အောင်မရှိနော်ကြောက်စိမ်းဓာလေးဆိုတထားတို့ no စိမ်းငှက်ခါးရောင်လေးဟုတ်လား no စိမ်းရောင်လေးအရန်ကိုမှလှတော့ဓာလေးဆိုတထားတို့ခရမ်းပြရောင်လေးဒီစနစ်ဒါဆိုရင်တရားတို့အာပန်းခရမ်းရောင်လေးတွေ့လားအရင် color line ဘလောက်လှလဲဒီစနစ်ယူမဲမလေးဒီရစနစ်ရကတ်ပြီးမှန်းနာပေးပါရှင့်3နဲ့တစီတော့ယူပေးနော်ဒီစနစ်ကဲဒီမှာယူလို့ရဒီစနစ်ဒါဖယ်လိုက်တော့ပေးမယူဒီဓာကြီးပေးဒါပေးဒါဘယ်နှယောက်ရမလဲအယောက်30အယောက်30အောင်ရအောင်ထင်တယ်အဲ့နာပုံကုန်မဲမလားဟုတ်ပါဘူးဘယ်နှယောက်ရမလဲဟာဓာရီဒစိတ်ကိုရှိုးအစိတ်ကိုရှိုးဓာပန်းရောင်ခွစ်ပင့်ဟုတ်ပြီနော်ပရိုဒက်ဆော့တီတီဗီအသားတစ်စိတ်ပါမယ်အပြင်တစ်စိတ်ပါမယ်အတွင်းတစ်စိတ်ပါမယ်အများကြီးမပြောတော့အားလုံး1900ရောင်းနေသေးတခါ9900နဲ့ပဲထပ်ပေးမယ်တယောက်ကို5000တစ်စီးတော့ယူပေးကုတ်ပေးလို့ရပြီဒီစင်းနဲ့အမတို့လက်ထဲကင်တာနဲ့ပုံမဲ့ကိစ္စ9000နဲ့မှ900တယောက်ကို5000တစ်စီးယူပေးဟုတ်မှာအသားတစ်စိတ်ဟုတ်ပြီနော်ဒီ19ပါဒီ19ယူမဲအမတွေမန်းလို့ရပြီအဲ့ဒါသူ့ရဲ့လက်ရည်ဒီဇိုင်းအနားမှာဒူးနာမိတ်ပါမယ်9000နဲ့မှ900နဲ့ပေးလိုက်တယ်5000တစ်စီးဘယ်နှယောက်ရမှာသမီးရေအတွက်Okay ဒီ19ယူမဲအမတွေဒီ19ရဲ့ကတ်မှတ်ပေး9000နဲ့မှ900 5000တစ်စီးဒီ19ကိုကုတ်ခွင့်လိုက်တော့ဒီ19 9900အယောင်ကလာလိုင်းကဘယ်နှယောက်လိုင်းလဲ900လားဟုတ်လားအယောင်ကလာ900လိုင်းမဲ့လားအယောင်ကလာလိုင်းက900လိုင်းအခုတထားပြပေးတဲ့အယောင်နေကြီးပဲပါမယ်900လိုင်းဒီ19 9000နဲ့မှ900 9000တစ်စီးပေးအယောင်လိုင်းပေးတမီးပေးအယောင်လိုင်းဒီ19လိုင်းနေရာရှယ်ကြတော့နော်ဒီ19ကကုတ်မတက်လာသေးပါလားအမလေးသာဒီ19ခွင့်လို့ရပြီဒီဥမာဒီ19တောင်းဆုံးပါအေးဒီ19 9000နဲ့မှ900နဲ့ပေးလိုက်တဲ့ယူမဲမတွေ900တစ်စီးဒီရ19ရဲ့ကတ်ပြီးမှန်တာပဲအမတို့နောက်ဆုံးထိကြည့်နိုင်လေပိုတန်လေနောက်ဆုံးထိကြည့်နိုင်လေပိုတန်လေပဲအမြန်မှန်တာနို့လေဒီဘက်မှာလည်းဖုံးကဘာမှမမြင်ဘလို့လဲငါလည်းစိတ်ကြီးနေတာတော့ line နေနေအော်ဒီမှာ
ဒီစကိုတွေ့လားဒီဘက်မှာမတ်တက်တယ်ဒီဘက်မှာဘာမှမတက်ဘူးအေးဟုတ်တော့ဟုတ်နေပြီလာဖုံးနှလုံးတော့မတူဘူးလှတော့လှနေပြီဒီစကိုယူမဲအမတွေဒီစကိုကဆိုးအောင်ဓာကြီးလာပေးလဲသမီးအေးဓာကဘယ်လောက်ရှိလဲသမီးဓာလေးတော်တော်လှတယ်မတို့ရအောင်ယူလိုက်နော်ဒါ10ယောက်လောက်ပဲရှိမယ်နော်1ဆက်10ယောက်လောက်ပဲရမှာလားမတို့ကအနည်းနည်းလလသိမ်းသွားပြရတယ်ခုချိန်မှာ customer လို့ပေးနိုင်မှာပေါ့ဓာသူ့ရဲ့အိတ်မတို့လာတဲ့ဟာလေဓာသူ့ရဲ့အိတ်ဒါသူ့ရဲ့အိတ်မမယောဂီခမိန်လို့ရှင်မက်ဆန်ဂျာမှာပြောလိုက်နော်မမဒါကသူ့ရဲ့အိတ်ဟာလာဒါသူ့ရဲ့ဓာကြီးတစိတ်တီတီတစိတ်ဓာကြီးတစိတ်ဟာလာခရစ်ပစ်ပရိုဒက်ဆော့တီတီပီပီဟာလိုမျိုးလိုဂိုနဲ့လာရယ်နော်လိုဂိုနဲ့လာရယ်တခါအိတ်ကိုဖွင့်လိုက်မယ်အဲ့ဒီအိတ်ကိုဖွင့်လိုက်တဲ့အခါမှာ1 set 1 set 3 wire ဟုတ်ပြီနော်ဒါပန်ခရစ်ပစ်ပရိုဒက်ဆော့တီတီပီပီအင်ဒိုနီးရှား soft cotton ယူမဲမှာတယောက်ကို5စုံသားယူလိုက်တော့တယောက်ကို5စုံယူပေးဟာ16,900လက်ရှိကာလာပေါက်နေတဲ့ပစ္စည်းတထာမတို့ကအခု9,300လဲနဲ့ပေးလိုက်မယ်တယောက်ကို5စုံတစ်စီယူပေးကုတ်လာပေးလို့ရတယ်ဒီ71ပါဒီ71 9,000နဲ့မှ300ကျပ်ထဲနဲ့ယူပေးတယောက်ကို5စုံတစ်စီယူပေးဒီ71ပါရှင့်9,000နဲ့မှ300ကျပ်ပါတယောက်ကို5စုံတစ်စီပါ3 1 set ဟုတ်ပြီနော်ဓာကြီးဓာပန်းရအောင်ဟိုမှာတစိမ့်ကိုရှိုးအ ਨੇ ဆုံးမှာတော့ဟောဒီ1ဆက်ဆိုရင်13,000ပေါက်တယ်ပဲထောင်း13,000 13,500ပေါက်တယ်ပဲထောင်းတထားကမှာတော့9,000နဲ့ဝယ်ပါဆို10,000 13,000 13,000ဒါဆိုငွေ1ဆက်4,000 3,500 4,000 တက်တာ3,500နဲ့ပဲစဉ်းစား5ဆုံးဆိုမြန်မာငွေ18,000နီးပါအမအုပ်တယ်မရောင်းငွေတွေကမျက်နေပြီသားအဲ့ဒါဒီပစ္စည်းက D71 ယူမဲအမတွေက D71 DA71 ရဲ့ကပ်ပြီးမှန်တာပဲ D71 1ဆက်ကိုပေးထားတာပါရှင်1ဆက်ကိုပေးထားတာပါရှင်ယူမဲအမတွေ1ဆက်ကိုပေးထားပါရှင် 1 set ပါ DA71 ရဲ့ကပ်ပြီးမှန်လာပြီပါ DA71 ရဲ့ကပ်ပြီးမှန်လာပြီပါရှင်အနက်ကလေးပါမယ်တောက်စိန်လေးပါမယ်နော်ဟောဒီမှာတထားတော့ဒါလေးကငှက်ခါလေးပါမယ်ဒါလေးကနေပြီပြာလေးပါမယ်ဟောမှာဒါလေးကဗီတာလေးပါမယ်နော်ဒါလေးကခဲလေးပါမယ်သမီးဒါကိုင်းနော်အမအထက်လိုက်ပဲပြီးတော့မဖြတ်နဲ့ပြီးအထက်လိုက်လာပြီးလဲအထက်လိုက်အရောင်းလိုက်ထက်လိုက်လာပြီးခဏလေးနော်ကုံမီမားတို့ဒါ D71 D71 ကုတ်ဖွင့်ကုံရပါပြီရှင်လို့เนาะအရင်တွက်ကလေတထားလို့ဒါဒီပစ္စည်းတွေဆိုရင်လေပြပြမယ်အာဒီလောက်ဖြူပါနဲ့လေဒီလောက်ရောင်းနေရတယ်ဆိုတာနံပါတ်1ချက်ကတထားကဈေးကိုအမှန်ကန်ပြီးနေတာဈေးကိုအဲ့လိုမျိုးပစ္စည်းမျိုးကိုစဉ်းစားစုံစမ်းကြည့်လိုက်လားအမားတို့တခြားနေရာမှာစုံစမ်းကြည့်လားဟုတ်လို့ဒါဒီ Crippet Professor TTPP ပစ္စည်း quality အစ်စ်အပြင်တစိမ့်အသားတစိမ့်အတွင်းတစိမ့်နဲ့ဟုတ်လို့ဝန်ဆက်ကိုဒီဈေးနဲ့အခုချိန်ထိဘယ်လိုလုပ်ရမှာလဲဘယ်လိုမှမရတော့တာအခုမှဝယ်မဲ့လူတွေတော့ကဘယ်လိုဒီဈေးနဲ့ရောင်းနိုင်တော့မှာလဲဟုတ်တယ်မလားဒါတရားကဒီပစ္စည်းတွေမတို့ဒီကာလာဒီဈေးနဲ့ပေးနိုင်နေသေးရယ်ဆိုတာတရားလုံးဝကိုမတရားကစတော့ရှိလို့ပေးနိုင်တာတိလားအဲအောင်းထားတဲ့ဂျိုးကြီးစုပေါ့လေနော်မတို့တရားလုတ်ပေးနိုင်တာခုနှစ်နာရီတော့အတိလိုက်စမယ်အသေးခဏနေနောက်ထပ်15မိနစ်ဆိုလိုက်ချပြီးခဲအောင်လေးပါမယ်နော်အနက်ကလေးပါမယ်ဒါလေးကတရားတို့ကြောက်စိန်အောင်လေးပါမယ်နောက်ထပ်ဓာကြီးတစ်မျိုးထပ်ပေးဒီဟာလေးပေးရွှေကနုတ်လေးပေးဟာလေးကရွှေညိုရောင်လေးပါမယ်ဒါလေးကတထားလို့နေပြီပြားလေးပါမယ်ဒေးသားရောင်လေးပါမယ်အုတ်ကျိုးရောင်လေးပါမယ်ကြောက်စိန်ရောင်လေးပါမယ်ပန်းမယန်းရောင်လေးပါမယ်ရပြီလားကုန်သွားပြီအရောင်လိုက်ဆိုးအောင်ပါ9,000နဲ့9,000နဲ့မှ300နဲ့ပေးလိုက်ပါတမီးမားရွှေကနုတ်ပေးလို့ရပြီအထူးမြတ်တာလက်ဆောင်စီအရောင်လိုက်အကုန်စုံတင်ပေးဒီ900ပဲလားတေးကြရနော်ဟုတ်မှခရစ်ကိုစိတ်ကိုရှုဟာဒီခရစ်ဒီခရစ်တည်းရဲ့အဲထဲမှာအမြင့်ဆုံးခရစ်ကိုခရစ်ပင်ကသူဆက်နည်းနည်းလေးနေနေခရစ်ပင်ကလေသူဆက်နည်းနည်းလေးနေနေနော်ဓာစိမ့်ဝါရှိရဓာစိမ့်ဝါနဲ့ခရစ်ပင်တို့နောက်တဲ့ခရစ်ဗာလဲဓာနဲ့တို့ဟုတ်လားဘလက်ဓာတို့ဗာလို့ကတစည်းတယ်ဟာဒီဓာဝါကအမြင့်ဆုံးဘာဖြစ်နေတော့ဟမ်သူကသူကြောက်ကြတရေ6တာပေါ့အဆုံးခရစ်ကိုယူမဲအမတွေခရစ်ကိုရွှေတာ1ဆက် process of TTPP ထပ်ပြောမယ် 3Y မဟုတ်ဘူး 3 meter မြင်ရမယ်နော်3မီတာဒီမှာသူ့ရဲ့ company တစိမ့် Crico height ထိုင်မှာအသားတစိမ့်ပါမယ်အယောက်30ပေးမယ်ဘေးနားမှာတာနာလိုင်းပြီးတင်တခါလေးလုံးနာပေးပြီးသားဟိုက်လိုလက်ရည်တစားအမတို့အမြန်ဝင်လို့ဈေးပြောပြီနော်1,900လည်းနဲ့ပေးလိုက်မယ်တယောက်ကို5ဆောင်တစီအမြန်လူကုတ်ပေးလို့ရပြီအမြန်လေးဒီ78ပါဒီ78ယူမဲအမတွေအမြန်လေးမှန်ပြီ1,000နဲ့မှ900နဲ့ပေးလိုက်တယ်တယောက်ကို5ဆောင်တစီအမြန်သာမှန်းချလိုက်တော့သူရဲ့အာသာချက်ဒီဓာကြီးအနာမိတ်မနော်ဒါကအသားတစိမ့်အသားတစိမ့်နော်အသားတစိမ့်သူရဲ့အာသာချက်ဒီဘေးနားမှာအနာမိတ်လိုင်းဒီအပြည့်3လိုင်းပါမယ်နော်3လိုင်းပါမယ်ဘေးနားမှာတခြားလူများကြီးအလဲမှာအလဲမှာအလဲမှာတစ်လိုင်း2လိုင်းတစ်လိုင်း2လိုင်းနောက်ထပ်တစ်လိုင်း3လိုင်းဟုတ်ပြီနော်တစ်လိုင်း
နှစ်လိုင်းသုံးလိုင်းဓာတိမိတ်ကသုံးမိတ်ပါမယ်ဟုတ်ပြီလားဓာတိမိတ်ကသုံးမိတ်ပါမယ်လက်ရည်ဒီဇိုင်းနဲ့ပေါ်ကအဲ့လိုရွှေကနှုတ်ကြီးတွေနဲ့ခရစ်ကိုဓာတိဓာဝါလို့ခေါ်တယ်3မီတာ3ไกတထွာ1ဆက်ပေါင်250ဒီဝေလို့ရရ1ဆက်ကို1900နဲ့ပေးလိုက်တာဒါမှမຢູ່ရဘာဝယူမှာတော့ဒီဆက်ရှစ်အမြန်ယူအမလေးနှစ်ခါမစင်းစားနဲ့တသက်မရတော့ဒီဈေးနဲ့နှစ်ခါမစင်းစားနဲ့တသက်မရတော့ဒီဈေးနဲ့ပြောပြပါဒီဆက်ရှစ်အဲ့ခရစ်ကိုမလားဟုတ်လားဒီဆက်ရှစ်အမလေးအမြန်မအမြန်သာမှစွဲတယ်တိတယ်တထားတိရဘာကြောင့်လဲတိလားဒီဈေးနဲ့အမတထားလိုက်စင်းမှာတထားပြောပြီးလက်ကားသမားတွေများတယ်ပြန်ရောင်းသမားတွေများတယ်တထားဘလို့ပဲချစ်အောင်ပြောပြောဘလို့ပဲအပေါင်းအာရင်နဲ့ပြောပြောဈေးမတိုင်ဘယ်သူမှမဝယ်ဘူးဒီဆက်ရှစ်အမြန်လေးယူထားပါရှင်ခုနှစ်နာရီတိုးရေလိုက်ဈေးပွဲကြီးစပါမယ်အားလုံးကိုမြင်ချင်ပါတယ်တွေးချင်ပါတယ်စုံချင်ပါတယ်ရအောင်သာဝင်ယူဖို့လက်လေးတွေတွေးထားပါရှင်တမိခုနှစ်နာရီတိုးပွဲကြီးအတွက်လိုက်ဈေးအတွက်စာရီတင်ထားပေးလိုက်ပါခုနှစ်နာရီတိုးမှာလိုက်ဈေးပွဲကြီးဝက်ဝက်ကွင်းစပါမယ်အော်ဒီဆက်ရှစ်ပါယူမဲ့အမတွေအော်အေးစာနီကညီမလေးလေးတွဲလားတစ်ချက်ပြန်ပြောပေးပါရှင်လေးတွဲโอเคလို့တစ်ချက်ပြန်ပြောပေးပါနော်လေးတွဲမန်းနဲ့ဘာလို့ဆိုအမတို့ဒီပစ္စည်းတွေကြာတော့လေးနော်ဒီဈေးနဲ့ရောင်းပေးနေတာဖြစ်တယ်အားလုံးကိုရရှိချင်တယ်လေးနော်အဲ့တော့အကယ်၍များမှားမနာတွေပါဖြစ်ခဲ့တယ်ဆိုရင်တထားတော့ cancel ကုတ်ပြန်ချပြီးနောက်လူတွေကိုဆက်ပေးမှာမို့လို့တထားတော့အရေးအတွက်နဲ့ပဲအခုချိန်မှာအပိုလုတ်ပေးလို့မရတဲ့အတွက်အရေးအတွက်နဲ့ပဲလုတ်ပေးရတာမို့လို့နော်ဟိုဘက်တောင်းကချိတ်ပေးဟိုဘက်တောင်းကချိတ်မာကြီးလက်ညိုတက်တက်ရချိတ်ဒီဆက်ရှစ်ဟုတ်ပြီနော်ဒီဆက်ရှစ်ခရစ်ကိုခရီးကိုဝမ်းဆက်အသေးလေးချီနော်လားမနော်လားတဲ့အမဟိုဒီစိတ်ကိုပဲပြပေးမယ်နော်အဲ့လိုပစ္စည်း quality ဘလောက်ကောင်းလဲဆိုတာဒါဝယ်ဘူးရဲ့အသေးလေးအတိဆုံးဖြစ်တဲ့အတွက်ဓာတိဓာမိတ်ကြီး၃နာ၃မိတ်ပါတယ်ဟုတ်ပြီလားအဲ့လိုဝမ်းဆက်ယူမဲ့အမတွေအော်ဒီမှာညံ့ညံ့လေးဒီဆက်ရှစ်ပါရှစ်ကျေးဇူးပါကဲဒီမှာဒီဇိုင်းလေးပြပေးမယ်နော်မ ాయి အယောင်လိုင်းလေးတစ်ချက်လောက်ပြလားအယောင်လိုင်းလေးတစ်ချက်လောက်ပြပေးအယောင်လိုင်းဆိုပြီးွားကြီးဈေးမတိုင်ချိန်ကြီးလာပြန်ပြောလားနော်ဈေးမတိုင်တခါတော့ဒီချိန်ကာလမှာတခါတော့ကစတမာတွေကိုတခါတော့မလုပ်သေးလို့ဘာလို့တော့လုပ်နေမှာတော့ဟုတ်တယ်မလားဒီချိန်ကာလမှာတခါတော့ဒီကိုယ့်ရဲ့ကစတမာကိုမလုပ်သေးလို့ဘာလို့မလုပ်သေးကြရမရှိဘူးဒီမှာပန်းစီအောင်လေးပန်းမြန်လေးပါမယ်နော်ပန်းမြန်လေးပါမယ်အော်ပန်းမြန်လေးပါမယ်ပြီးပြီအယောင်ပေးပန်းမြန်လေးပါမယ်ခဲရွှေလေးပါမယ်အယောင်လိုင်းကိုရှုံနော်ခဲရွှေလေးပါမယ်ဟုတ်လားခဲရွှေလေးပါမယ်နောက်တစ်အောင်ပေးခဏကိုယ်ကနေပေးလိုက်တာနော်ဝမ်းဆက်ကိုအောက်ကျိုးအောင်လေးပါမယ်ယူပါဒါလေးကတထားလို့ကြောက်စင်းရောင်လေးပါမယ်ယူကြပါမလို့အော်ဒါလေးကနေဗီပြားလေးပါမယ်နောက်ထပ်တရားမေးပန်းမြန်လေးပါမယ်ယူရလိုက်တော့နော်အော်ဒီမှာဒီဆက်ရှစ်သမီးကိုဆိုးအောင်ကုံသွားပြီနောက်ထပ်တေးနောက်ထပ်ဝမ်းဆက်သမီးဒါဘယ်လောက်ရှိလဲစတော့ကဒါဘယ်နာဟာလဲအဲ့ဒီပုံကုံမဲသေးကြပါသလားသေးကြနော်ကျေးဇူးတင်ပါတယ်ရှင်ယူမဲမတွေ9000နဲ့မှ900တန်းမမနှစ်တွဲလို့မမနဲ့မမခုနကဒီဆက်ရှစ်လားဟာလားဒီဆက်ရှစ်မြင်ရချင်းတူးလို့မှတ်မိဒီဆက်ရှစ်ကုတ်လေးတစ်ချက်ပြန်ထောင်ပေးလိုက်အာဒီဆက်ရှစ်ဒီအဆက်ရှစ်ရဲ့ကတ်မှန်ပေးအာထုတ်ပေးချင်တာတွေကများတယ်မတော့9နာရီထိုးတော့ဒါကတလားတော့ဟောဒီချိတ်ဝမ်းဆက်ကလေးနော်ဟောဒီချိတ်ဝမ်းဆက်ကလေးယူမဲမတွေအကုန်လုံးတနာတော့9900ရောင်းတဲ့ပစ္စည်းတွေအခုတထားတာကို6900လည်းနဲ့ပေးလိုက်မယ်ယူမဲမကြီး5စုံတစီအမြန်မှန်ပေးကုတ်ပေးလို့ရပြီမြန်မာငွေ6900နော်ဒီ16ပါမြန်မာငွေ6000နဲ့မှ900ယူမဲမကြီး5စုံတစီဒီ16မှန်လိုက်တော့6000နဲ့မှ900 5စုံတစီဒီ16မင်္ဂလာပါရှင့်ယူမဲမကြီးအမြန်မှန်မှာ9ယောက်ပဲရပါမယ် extra အကုန်ပဲတေးကြရနော်ဟုတ်ပါရောဒီ16ဒီဘက်ချမ်းအေးတနာသမီးဟုတ်ပါငွေသားပြူပေးโอ้ရှင်มาดาจีไปลาไปแล้วอแหมนเลยไม้5นาที10นาทีอแหมนဖြုတ်ไปมั้ยดี16ถูกต้องไอ้ရှင်มาดาจีนอกตัวမျိုးရှိတည်တယ်โอ้ရှင်มาคริโกคริโกไอ้ရှင်มาဟုတ်တယ်อยู่ล่ะแกดี16อยู่แม่มา6900เลยเนี่ยไปไล่တယ်5ส่งตะซีดี16เนี่ยกําแม่นาไปดี16กုတ်ขึ้นไล่တော့มันนลีก็ไอ้ยองเงินฉิยาได้ရှင်ออนไลน์ก็นี่วินเย็นนี่ได้ฉิไล่ตาฉิไล่ตาရှင်เจสซี่ยายติมาရှင်ดี16ဒီအယောင်လေးပါမယ်နိုစင်းအယောင်လေးပါမယ်အယောင်လိုင်းလေးကြည့်ပေးနော်တမီအိတ်ခရစ်ကိုတမျိုးထပ်ဖြုတ်ပေးမယ်ဗေးအကုံဆုံးအထက်အကုံဆုံးကလာပဲဘာလို့လဲဆိုတော့တထားကလေးအရင်ဈေးရည်နဲ့ကိုချနေရလေးအရင်ဈေးရည်နဲ့ချအရင်ဈေးရည်နဲ့ရောင်းဒါကြမမတက်ဖက်နဲ့ရောင်းတော့တထားဝယ်နေတဲ့ customer ရေတိရဘောတိလားဒီ16အော်ဒါကနိုစင်းမိုးပြလေးဒါလေးကပန်းဖေးတာလေးကျေးဇူးပါရှင်မမချစ်ပေးလို့ကျေးဇူးပါရှင်ဒါလေးကအာနိုးနေရောင်လေးဟောတာလေးကတခွားရောင်လေးဒါလေးကတထားလို့အသားရောင်လေးနော်ဒါလေးကငှက်ခါရောင်လေးအရောင်လေးကိုကြည့်အောင်နှောက်လိုက်တာဒီ16ဒီ16ရဲ့ကတ်မှတ်ပေးတထားလို့ဒီဇိုင်းအစင်းကလာဒီဇိုင်းကိုဒီ9000ကျော်ရောင်းထားတဲ့ပစ္စည်း
ဈေးမတက်တဲ့အပြင်ကိုတထားလောက်ပေးတယ်မမပြတထားလေနေပြီးတော့လေဒလီမရသေးတာမမတထားဒလီမလောက်တဲ့ခါကျတော့လေအာနေပြီးတော့မကအိမ်ရောက်ငွေချေရတဲ့ဒလီတမမရှိတာမရှိတဲ့ခါကျတထားဒီရန်ကုန်ကနေတဆင့်ပို့ပေးရတာပေါ့နော်ငွေချိုလွဲပြီးအိမ်ရောက်ပို့ပေးပါအိမ်ရောက်ပို့ပေးရတော့သူရရငွေမရှင်းပြနိုင်ပေါ့နော်အဲကြောင့်တထားကငွေလေးရင်ချိုလွဲခိုင်းရတာမမစိတ်ချနော်မမငွေကြီးနဲ့ပတ်သက်လို့တထားကလုံးဝမမလို့စိတ်ပူစရာမရှိဘူးတထားလေးကြီးနေတထားလေးကတလားကျော်ပဲရှိပါသေးရဲ့ရှင်ဒီဆက်ချငှက်ခါရောင်လေးပါမယ်ဒါလေးကတထားတို့노စိမ့်ရောင်လေးပါပါမယ်ဒါလေးကတထားတို့ဘရောက်ဝါရောင်လေးပါပါမယ်ဟောလာလေးကတထားတို့တခွားရောင်လေးပါမယ်အပန်းရောင်လေးပါမယ်ပန်းပေရာလေးပါမယ်နော်ဒီဆက်6ပါရှင်တမိပေးမာယို့ဓာဝပဲပေးခရစ်ကိုဓာဝအယောက်20လောက်ရမယ်နော်မမတို့တထားအခုဒီပါတိတ်ကိုပေးဒါဒီတထားတို့တွေအာတစ်စင်လုံးဒီအပြည့်အစင်ဖြစ်တယ်နောက်ထပ်တထားတို့ဈေးကြီးပါတိတ်အမြင့်လိုက်ပေါ့နော်ဈေးကြီးပါတိတ်အမြင့်လိုက်အေး9နာရီထိုးတော့မယ်ဟေးငါတို့လိုက်နာရအောင်2မျိုးတမိ2မျိုး3မျိုးပဲလောက်လိုက်တော့ဤသနာဓာကြီးတွေကိုနောက်လိုက်မှာပြပေးလိုက်တော့မယ်ခရစ်ကိုခုနတစိမ့်နဲ့အတူတူပဲเนาะခရစ်ကိုခရစ်ပင်နေဘလက်ဒါတွေအာဓာစိမ့်ဝါတွေထက်မြင့်တဲ့ခရစ်ကို9နာရီတိုးအတိစမယ်เนาะအာခရစ်ကိုပါ3မီတာပါ3 wide မဟုတ်ဘူးเนาะ3မီတာပါ product of TTTV ဒီလိုမျိုးတစိမ့်နဲ့လာပါမယ်တထားကအခုကိုရဲမတွေအားလုံးကို hot you 1ဆက်ကိုအခုလက်ရှိ13500 14000ပေါက်နေတဲ့အချိန်မှာတစုံကိုတထားစီမှာဝယ်ရင်မာငါတစုံကိုအနည်းဆုံးအောက်ထစ် 4500 5000မီပါတတ်တာမယ်5စုံလို့1000ခွဲလောက်တတ်တာမယ်ပေါ့เนาะ5စုံတစ်စီပဲတထားလုပ်ပေးလိုက်ပါမယ်ကိုမတွေအားလုံးရအောင်ယူပါ6000နဲ့မှ900လဲနဲ့ပဲပေးလိုက်ပါရယ်เนาะ5စုံတစ်စီယူပေးပါကုတ်ပေးလို့ရပြီဒီ14ပါဒီ14ပါရှင်ဒီမှာเนาะတထားတို့ဘေးနားမှာအသားနာလိုက်ပြီးတင်အနားတစ်ခါလဲလုံးထားပါရဲဟောဒီလိုမျိုးဘေးနားမှာဓာတိမိတ်တမိတ်လာပါမယ်အလဲမှာဓာတိမိတ်နှစ်မိတ်လာပါမယ်အားလုံးဓာတိမိတ်ဒီတမိတ်နှစ်မိတ်သုံးမိတ်နဲ့လာပါမယ်နော်တမိတ်နှစ်မိတ်သုံးမိတ်နဲ့လာပါမယ်တစ်ထည်လုံးဒီအမတို့လက်ရည်ဒီဇိုင်းမြင်လားအပွင့်အစင်ကြီးတွေပါပါမယ်အကြီးကြီးပါဝမ်းဆက်တက်ဆက်လုံးမှာခရစ်ကိုတစိမ့်ဖြစ်ပါတယ်တထားကိုရဲ့မကြီးအားလုံးကို8000နဲ့မှ900နဲ့ပဲတထားလုတ်ပေးလိုက်ပါတယ်တယောက်5စုံတစိတယောက်ကို5စုံတစိယူပေးပါတထားအယောက်20ပေးမယ်နော်ဒီဆက်လေး stop is ရှိတလောက်လုတ်ပေးမယ်ဟုတ်လားဒီရဲ့ဆက်လေးရဲ့ကတ်ပြီးတော့မှန်းလိုက်တော့အများကြီးရနာမျိုးမို့ပို့တဲ့အတိုင်းကိုဝင်ရပေးရဲ့ customer တွေတိထက်တထားလုတ်ပေးနိုင်အောင်ပေါ့နော်တထားအခုဆိုရင်လေလေအရင်တော့ဆိုရင်တထား stop is တမျိုးကိုအထက်1000အထက် 2000 တို့မို့အထက် 5000 အထက် 1000 ပေါ့နော်အခုဆိုရင်ထားလေအမားတို့အတွက်တက်လေးရမယ်ဆိုတော့ဒါကဂိုရောင်တလုံးလုံးပြက်ဖြက်ပေးတယ်ဥမာထဲဘလောက်ရှိလဲစတော့အားလုံးပြက်သိမ်းပေးတယ်အဲဇီးလေးတော့တက်လေးလှုပ်ပေးပေါ့နော်အားမှာတထားရဲ့ customer ကိုတထားပြန်ပြီးတော့အမားတို့အတွက်လှုပ်ပေးနိုင်တာပေါ့လေအဲ့လိုတက်လေးလှုပ်ပေးချင်လို့ကိုတမင်လိုက်တာနောက်ကနေဒီဆက်လေးယူမဲအမားတွေ on DL ဆက်လေးရကတ်ပြီးမှန်းတာပြီး8000နဲ့မှ900ယူမဲအမားတွေ9စုံတစီဒီဆက်လေးပါဒီရဆက်လေးရကတ်မှန်တာပဲတလားတစ်ထည်လုံးကမှတို့အဲ့လိုအပွင့်စိန်မြိုင်နေရောပဲတစ်ထည်လုံးကတထားဒီစိန်လေးဆိုအမားတို့တလားခန္ဓာကိုယ်ကြီးတဲ့သူထွားတဲ့သူကြည့်တဲ့သူဖွင့်တဲ့သူတွေတွတ်ဆိုအရန်လှမယ်လို့ထင်တယ်ပေါ့နော်ဒီလိုလက်ရည်အစင်ကြီးရလေဒီဆက်လေးယူမဲမတွေအစင်ကိုရှိုးဟိုင်မဟုတ်လို့အစင်ဟုတ်ပြီနော်ဒါကဘေးနားမှာအသားတစ်စိမ့်အဲ့လိုဘေးနားမှာအမိတ်လိုင်းပါမယ်ဒါကအတွင်းတစ်စိမ့်ဟုတ်လို့ဘေးနားမှာအလေလိုင်းနှစ်လိုင်းပါမယ်ဟုတ်လားအလေလိုင်းနှစ်လိုင်းပါမယ်ဒါကြီးအမိတ်ဒီမှာသူ့ရဲ့အသားတစ်စိမ့်အမတို့ဒီလိုတစ်စိမ့်ဒီလိုတစ်စိမ့်နဲ့လာမယ်အနည်းဆုံး7300လက်ရှိကာလပေါက်စီ8900လည်းနဲ့ပေးလိုက်တယ်နော်9စုံတစ်စိမ့်ဒီဆက်လေးပါရှင်ခဏလေးနော်ဒီဘက်မှာတထား line လေးနည်းနည်းလေးကြာနေလို့ကြည့်ပေးမယ်။အော်ဒီဆက်လေးအဝါရောင်လေးဘရောက်ဝါရောင်လေးပါမယ်။ဒါလေးကတထားတို့အာဘေးတာခရမ်းလေးပါမယ်။ဒါလေးကတထားတို့အနက်ရောင်လေးပါမယ်။ဒါလေးကအာအရင်လာတော့ပဲဒီမှာကြည့်အောင်။ကြောက်စိမ်းရောင်လေးပါမယ်။နက်ပြရောင်လေးပါမယ်နော်။ဒီဆက်လေးဒီရဆက်လေးရကတ်ပြီးမှန်တာပဲရပြီ။အလားဆုံးတော့ငွေဓာတ်ဖြူအရောင်ကိုရှိုးအရောင်ကိုရှို1900လက်ရှိကာလပေါက်သေးရှိရအများကြီးမပြောတော့9300နဲ့ပဲယူလိုက်တော့တယောက်ကို5စုံတစီပြည်အောင်တဲ့အမောက်တွေအနည်းဆုံးအခုတထားတော့လက်ရှိပေါက်နေ1900 1800နဲ့ပြည်အောင်တစုံကို9100မြတ်မယ်နော်တထား9300နဲ့ပေးလိုက်တယ်တယောက်ကို5စုံတစီကုတ်ပေးလို့ရပြီဒီဆက်ခွန်မှာဒီဆက်ခွန်မှာရှေ့ယူမဲအမောက်တွေ9000နဲ့မှ300ကျတယောက်ကို5စုံတစီယူပေးပါဒီဆက်ခွန်မှာအမြန်လေးမဲ့15ရောက်ပေးရမယ်နော်15ရောက်ပေးရမယ်ဒီမှာဒါကသူ့ရဲ့အင်ဂျီစာဘေးနားမှာ BTS အနားလိုင်းတစ်ခါလေးလုံးထားပေးတယ်ဟိုက်မှာဒါကသူ့ရဲ့ဓာတိဘောင်မိတ်နဲ့လာမယ်အပေါ်မှာလက်ရည်ဒီဇိုင်းပွင့်ကြွေလေးနဲ့လာမယ်ဟုတ်ပြီနော်ဒါကသူ့ရဲ့ထမိန်စားအသားကတော့အမတို့ရှိုးလိုက်တော့9300နဲ့ပေးလိုက်တယ်ကြောက်5000တစီ18000အမတို့ဘယ်လောက်တက်တာပါလဲဆိုတာတစ်ချက်တာစဉ်းစားကြည့်တော့ဒီဆက်ခွန်ကုတ်ခွန်လိုက်ဒီမှာဟုတ်ပြီနော်ဘယ်လောက်လာလဲဆိုတာတွေ့လားဒီဆက်ခွန်တစ်ချက်ရှိုးဒီဆက်ခွန်ရဲ့အနေထားကိုတစ်ချက်ရှိုးဒီနားမှာဗီဒင်သားနာလိုက်တစ်ခါလေးလုံးထားပေးရမြင်ရနော်ပစ္စည်းကောင်းဆိုတော့အဲ့လိုလာရနော်ဒီနားမှာသားနာလိုက်ဗီဒင်တစ်ခါလေးလုံးထားပေးထမိန်က2မီတာ2ကိုက်တထွားအင်ဂျီက1မီတာတစ်ကိုက်တထွားအားလုံးပေါင်းရင်3ကိုက်ကျော်ဟုတ်ပြီလားလက်လီစေးအမားတို့မိုးထိုးပြီးရ
လက်လီစေမိုးပြန်ထိုးပြီးတော့ရောင်ကြိုက်တလို့ရောင်ကြိုက်တလို့ဖြုတ်ဒီစက်ခွန်အဲ့ဒီတော့ဆရာမကြီးကလည်းငါမပင့်လို့မကြွပါလားဟင်ဟမ်အေးစစ်စစ်ကိုနှက်နေရနော်လောက်ခေါ်သားဧဒနာဒီစက်ခွန်ဟုတ်ခုနှစ်နာရီတော့တိလိုက်ကြီးစမယ်လို့ဒီစက်ခွန်ယူမဲအမကြီး900နဲ့မှ300နဲ့ယူမဲမကြီး9စုံတစီဒီရဲ့စက်ခွန်ရဲ့ကတ်ပြီးမှန်းထားပေးပါရှင်ဒီရဲ့စက်ခွန်ရဲ့ကတ်ပြီးမှန်းထားပေးပါအမြန်လေးမီးစက်နှုတ်လိုက်တော့တရဒီစက်ခွန်မှာလှမ်းပြီးတစ်ချက်ထွန်လိုက်ပြီမင်းမချစ်တဲ့လောကမှာကိုယ်အတိပဲမယ်ဥပ္ပခာရတိညာဒီစက်ခွန်အော်ယူမဲမကြီး900နဲ့မှ300နဲ့ယူသွား9စုံတစီဒီစက်ခွန်အနယ်လေးလာလိုက်တာအယောင်လိုင်းလေးကိုအကုန်လှရတွေ့လားအယောင်လိုင်းလေးကိုအကုန်လုံးလာတော့အယောင်လိုင်းလေးကရှယ်ပလန်နဲ့လာလာတော့ဒီမှာကြည့်ပါအောင်ရှင်လာလိုက်တာရှင်ဒီမှာကြည့်ကြပါအောင်ရှင်လာလိုက်တာရှင်လာလိုက်တာရှင်အနက်ကလေးမှာချက်တွေ့လားဒီစက်ခွန်ကျေးဇူးပါရှင်ဒီမှာယူမဲမတွေ900နဲ့မှ305စုံတစီဒီစက်ခွန်မမကြီး iPhone လောက်ပေးဒီစက်ခွန်ကျေးဇူးပါမာဒါသူ့ရဲ့အနားလိုက်နေဘာလုပ်နေတော့ထိုင်နေတယ်မလားဟုတ်လားဟမ်မပင့်လို့မကြွဟိုမပင့်လို့မကြွဘူးပေါ့ဘာမှလဲခုလာမလားဟောမှာခွက်လိုက်ကြည့်လားမင်းဒီစက်ခွန်ဒီရဆက်ခွန်ရဲ့ကပ်ပြီးမှန်းနာပေးပါရှင်ဒီဆက်ခွန်မှာယူမဲမတွေဒီရဆက်ခွန်ရဲ့ကပ်ပြီးမှန်းနာပေးပါရှင်ဒီဆက်ခွန်မှာအယောင်လိုင်းလေးတွေဖြတ်ပြန်ကြပေးမယ်နော်အရန်လာလို့ကျေးဇူးတင်ပါတယ်ရှင်ဒီမှာခမင်းနော်ဝမ်းဆက်ပေးမ ాయి အင်ကြီးစားပေးဒီလိုလေးလာမယ်နော်ဒီလိုလေးလာမယ်အရန်လာတော့ဒီဆက်ခွန်ယူမဲမတွေအမြန်မြန်လေးသာမှန်းနာပေးဒီရဆက်ခွန်ရဲ့ကပ်ပြီးမှန်းနာပေးအော်ဒီလိုအယောင်လိုင်းလေးတွေအရန်လာတော့ပေးမ ాయి အယောင်လိုင်းလေးတွေပေးတလားပန်းလေးတွေအရင်လာတဲ့အသားချီတာလောဝါမအေးမြအိဆက်ဒီဆက်ခွန်ယူမဲအမတွေဒီရဆက်ခွန်အရင်လိုင်းရမ်းလာတာနော်အရင်လိုင်းရမ်းလာတော့ပြောင်းတဲ့အမတွေယူထားကြဒီရဆက်ခွန်ရဲ့ကတ်ပေးမှန်းပေးโอเคတမီပေးပန်းသီးစားနောက်တစ်မျိုးလာမယ်ပန်းသီးစားဟာပန်းသီးစားပါတိတ်ယူမဲအမတွေအကုန်လုံးအမြန်ယူ9000နဲ့မှ900လဲနဲ့ပဲပေးလိုက်တယ်ငါဟုတ်လားတမီဟုတ်လားပန်းသီးစားငါတယောက်9000တစ်စီးယူပေးနော်ပန်းသီးစားကုတ်လာပေးလိုက်တော့တကွင်းကို900နဲ့မှ800နဲ့ပန်းသီးစား9900နဲ့ပေးလိုက်တယ်တယောက်ကို900တစ်စီးယူပေးနော်တယောက်ကို900တစ်စီးယူပေး900နဲ့မှ900 900တစ်စီးကုတ်ပေးတော့အမြန်လေး15ရောက်ပေးရမယ်ဒီ73 900နဲ့မှ900ယူမဲမတွေ900တစ်စီးပန်းသီးစားခြိသားပါတိတ်2မီတာနှစ်ကိုက်တစ်ထွက်တမိမာကြီးတွေပစ္စည်းတစ်မျိုးဖြုတ်ပေးမယ်တိလားဒီလိုက်ဆေးမှာလက်ဆောင်နေနဲ့ရောက်ပေးမယ်တထည့်ချင်းဟိုလိပ်ပြပါတိတ်ထုတ်ပြီးအဲ့နာတီ3000နေထုတ်ပြီးခဏလေးမှန်ဦးတဲ့သူညောဒီဆက်သော9000နဲ့မှ900နဲ့ပေးထားတယ်တယောက်ကို9000တစ်စီးပန်းတီစာယူမဲမတွေအမြန်လေးယူထားပြီးပန်းတီစာ1015ရောက်ပေးရမယ်ဒီဆက်သောမာယူ list လေးချက်လာပြပေးရန်ဒီဆက်သောယူမဲမတွေ9900နဲ့ပေးထားတယ်နော်9000တစ်စီးအယောင်လိုက်လေးပြပေးမယ်ဒါလေးကအနက်ကလေးပါမယ်အုတ်ကျိုးလေးပါမယ်ဒီစုပါပက်စီမယန်လေးပါမယ်ဒါလေးကနက်ပြာရောင်လေးပါမယ်ခေါရလေးကငပိရောင်လေးပါမယ်ဒါလေးကတထားလို့ရှားညိုလေးပါမယ်နော်ဒီ73မှာရှင်ဒီ73ကုတ်ခွင်လာလိုက်တော့နော်ပန်းတီဆောင်ကထမိန်ခွင်းမှာရှင်2မီတာနှစ်ကိုက်တထပေါင်200ကျော်လောက်ထိရမယ်နော်အသေးလို့ပေါင်200ကျော်လောက်ထိရမယ်ဟောအေးအဲ့လောက်တက်လာမှုပါအောင်နော်ဒါလေးကတထားလို့နက်ပြာရောင်လေးအနက်ကလေးပါမယ်မ ాయి ုဓာကြီးတပုံလုပ်ပေးဓာကြီးလိုက်ချခံဒီပြေငါခုနှစ်နာရီထိုးသွားပြီတော့ပြန်လောက်ကြပါအောင်အုတ်ကျိုးရောင်လေးကျေးဇူးပါရှင်ဒါလေးကငပိရောင်လေးဟောလာလေးကတထားလို့နက်ပြာရောင်လေးမမတိန်တိန်ကျေးဇူးပါဒါလေးကပက်စီရောင်လေးဒါလေးကငပိရောင်လေးကိုမလိုနော်โอเคဒီမမတင်လာလိုက်ဆိုအောင်တမိပေးဓာကြီးကပေးအဲ့ဒါဘယ်လောက်ရှိလဲမ ాయి ုထဲယူတဲ့ပြောဓာလေးတင်လိုက်ဟာဒါလေးယူမဲ့အမားတွေတယောက်ကို3ကွင်းတစ်စီးယူပေးbutterfly လိပ်ပြပါတိတ်မူလာလောင်လိပ်ပြပါတိတ်ပြန်ရောင်းတဲ့အမတွေအကုန်လုံး3000ခွဲထက်မှရောင်းတခါတယောက်ကို3ခွဲအဲ့နာပေါ်အကုန်မဲလားဟလားဟုတ်မှန်တော့အကုန်မဲမှန်ဒါကုန်သိကြတယ်နော်အမတို့ကျမဈေးလျှော့ပြီးမှမိုင်းထက်ထွက်လာမလုံးနဲ့နော်ဟုတ်မှန်ဒါကုန်3ခွဲမနေရောက်ရမှာ1 2 3 4 5 9ရောက်လောက်မိုင်းကုန်မယ်နော်ယူအားအမတို့တယောက်ကို3စုံတစ်စီးယူပေးနော်17900နဲ့ယူပေးနော်ဈေးရလျှော့လဲလျှော့ရသည်ဟမီးမာလေးတစ်ခါကြရလဲလေးတိလာအငြင်းနဲ့မဲ့လေးအမားညနာကြီးရတယ်ဒီ15900နဲ့ယူလိုက်နော်မန်ဦးတဲ့သူယူလိုက်တစ်ခါ9ရောက်ပဲရှိတော့တာမို့လို့ဒီဈေးလေးနဲ့တစ်ခါမိုင်းကုန်
ไอ้โพบามาจะช็อปไปไล่มั้ยเนาะ1900เนี่ยอยู่กับ D15 เจ้าของ300ดซีตะมี่เผ่ไล่เลยยะพี่ไอ้น่ะคุณน่ะขินเปียงหม่นกายซวยไปไอ้ฮอดเด้ฮอดเด้ตะมี่วนไว้เลยเมียนๆแล้ววนไว้เอ้ดีวนไว้เดียวก็แล้วดาวดงแน่เนาะล่ะดีวนไว้อ่ะแล้วกายซวยขินเปียงหม่นปาเตยอยู่แม่อ้าฤอ่อไกซွဲလေးเนี่ยတယောက်ကို300อยู่ပဲယူမဲမားကြီးကောင်းလုံးယူမဲမားကြီးကောင်းလုံးတထားကို1300နဲ့ယူပဲမှန်ဦးတဲ့သူယူပဲเนาะ2မီတာ2ไกတထားခွင်းကျဲခင်ပြုံးမွန်ဆိုတဲ့ပစ္စည်းဘလောက်ကောင်းတယ်မားတို့သိမိသားဖြစ်ပါလိမ့်မယ်1300နဲ့ပဲဖြောက်လိုက်တော့ကဲပေးခိုင်းအော်ပေးမားကြီးကိုကုတ်ပေးလိုက်တော့အမြန်လေး A1 ပါဟာလာပါတာလာပါလေးမခံတော့ဘူးเนาะဒီပစ္စည်းမြင်တာနဲ့ဒီစီတန်တယ်ဆိုတာအသိဆုံးပဲအမြန်နာမန်းတော့ A1 ယူမဲမားကြီး300တစီအဲ့နာပုံနေအကုန်ရွှေ့သွားတော့เออ1เนี่ยกัดพี่แม่นาไป A1 มาရှင်ออนโซออกป่ะแผ่ได้เลยอ่ะแผ่တော့ပြီးမာယိုဓာတိပြီးဘယ်အပုံလဲအပုံရင်ပြသူနဲ့ပတ်သက်တဲ့အပုံရင်ပြဘယ်မှာတော့ဓာလေးပြီးမာဘယ်ဟာလဲအကုံလား2မီတာတေးစားရနော်တရားကို3ခွင်းပေးလိုက်ဖယ်လို့ရပြီအဲ့အပုံတရားကို3ခွင်းယူလိုက်နော်တရားကို3ခွင်းအမားတို့အမြန်ဆွဲဟာလား9ရောက်ပဲပြီးနေတာမို့လို့ဈေးလေးတွေလျှော့ရင်လည်းအမားတို့ရဲ့ဟိုအရှိန်ပိုင်းမှာဝယ်ထားအမားတွေမတုတ်ကြပါနဲ့နော်9ရောက်6ရောက်ပဲပြီးနေတာမို့လို့ဈေးလေးလျှော့ခွင့်ပေးနော်ဟိုအနေနဲ့ယူသွားလိုက်အော်18600နဲ့ပဲယူပေး18600တယောက်ကို3ခွင့်ကုတ်ပေးလို့ရပြီအေး29ပါအပြင်မလေး6000ခွဲတိတက်သွားပြီ6800ဖြစ်သွားပြီနော်တထားခုပေးထား18600တယောက်ကို3ခွင့် 18600 အများတယောက်ကို3ခွင့် 9800ပဲကြမယ်3ခွင့်မှာအပြင်မ6000ခွဲဖြစ်သွားပြီအမားတို့ကုတ်ပေးလိုက်တော့အေး29လားA29 ကဘယ်နှယောက်ရမှာ9ယောက်လား A29 မမတို့9ယောက်ပဲရမယ်เนาะအမြန်လာယူလိုက်တော့ A29 တမိပေး A29 ရဲ့ကတ်ပြီးမှန်လာပြီ A29 A29 ရဲ့ကတ်ပြီးမှန်လာပြီ A29 A29 တမိနောက်တစ်မျိုးပေးဒါပြီးရင်ဓာကြီးနောက်တစ်မျိုးပဲမလာလေမ ాయి ကိုဓာကြီးလက်ထံဖြတ်မယ်ဆိုတပုံကြီးနေတယ်လာခဲ့အဲ့ပုံလားအကုန်မဲလားအလားအေးဟုတ်ပြီအော်ယူမဲမားကြီးဂန်းကော်ရွက်ကျွေ900နဲ့မှ900နဲ့ယူပေးတယောက်ကို900တစီဂန်းကော်ရွက်ကျွေကုတ်လာပေးမယ်900နဲ့မှ900တယောက်ကို900တစီ A2 ပါ A2 A2 ရဲ့ကပ်ပြီးတော့မှန်လာပေး A2 အမြန်လေးမှန်လာပေးအခုတနားနဲ့တနားကင်နာတဲ့ဂန်းကော်ရွက်ကျွေအပြင်မှာတကွင်းကို9300နီးပါရှိရဲ9900နဲ့ပဲပေးလိုက်တယ်အမားတို့ကြီးယူတာယူချတာတယောက်ကို9ကွင်းတစီ A2 A2 ရဲ့ကပ်ပြီးမှန်လာပေးတမိဟိုကရွှေပါတိတ်ပေးเออดูเนี่ยกับพี่มานาพี่แค่แน่กลีป่ามั้ยแค่แน่กลีป่ามั้ยห่าหลีก็ตะทารุปัสสิมยันลีป่ามั้ยดาลีก็ตะทารุช้าญูหยางลีป่ามั้ยห่าหลีก็เย้หนีลีป่ามั้ยอย่างกาลาไลน์ล่ะลูกเวอย่างกาลาไลน์ทีมา A2 A2 เมียนแม่บลาล่ะเลยมาจ้ะอเมียนแม่บลาล่ะเลยมาจ้ะอะมารุอเมียนแม่บลาตีล่ะเลย A2 อยู่แม่อะมารุ A2เอ้ยอเงินมามาได้อยู่ล่ะอเมียนต้อขอนอ่ะดิมางาฐาที่นี่ลงเนี่ยชุบชักขั้นนี่พี่อัญโญเมียนๆก็เงินมาอคุลาแกลูก A2 เนี่ยกัดไปแม่นาไป900เนมา900อยู่แม่มาดิ900ตะซี A2 หอบพี่ล่ะอแนยองนี้ป่ามั้ยฐานี้ก็ตะทาโชาญูยองนี้ป่ามั้ย A2 บาရှင် A2 ไปหมอกไป A2 อยองนี้ตะจ้อเปลี่ยนได้มั้ยเนาะ A2 ก็ซ้อออกตาไปอ้อแค้ยองนี้ป่ามั้ยชาญูยองนี้ป่ามั้ยแค้ยันดีบอกนี้ป่ามั้ยอยู่แม่มาดิเมียนๆเลยอ้อจอกวาดิလေးညောင်လေးပါမယ် A2 เนาะ9900ပက်စီတောင်လေးပါမယ်ဆိုအောင်အကုန်ပြီရွှေပါတိတ်လာမယ်ကိုအမတော်အော့အပြင်မှာတကွင်းကို15000နီးပါရွှေပါတိတ်ယူမဲမားတွေအကုန်လုံး6300နဲ့ယူသွားလိုက်တော့တယောက်ကို9ကွင်းတစီ6300ဆိုတော့အာတခါတော့ခု14800နဲ့လက်ရှိကာလဈေးနဲ့ပဲယူရင်းထုတ်ဈေးနဲ့ပဲတွက်အောင်เนาะထုတ်ဈေးနဲ့ပဲတွက်အောင်เนาะတခါခုပေးလိုက်တာအမ6000ဘလောက်နဲ့ပေးလိုက်လဲ6300နဲ့ပေးလိုက်တဲ့အမားတို့တကွင်းကို1400တက်တာတယ်အမားတို့9ခွင်းဆိုရင်စဉ်းစားကြည့်တော့4200တက်တာတယ်10ယောက်ပဲရမယ်နော်10ယောက်ပဲရမယ်တမိပေးဟာပေးလို့ရပြီကောက်လာပေးတော့အမြန်လေး A 30ပါ A 30အမားဒီရွှေပါတိတ်ဘလောက်နဲ့ပေးလိုက်လဲ6300ပါ6300ဟိုမှာမြင်နေရတဲ့ဓာတ်ကြီးဖြုတ်မယ်လက်တက်တက်က A 30 9နာရီထိုးပြီးကြားလိုက်တယ်လို့အမြန်သာကြီးကြတော့အမားတို့ရအောင်တာဦးတော့ A 30 2မီတာ2ไกတက်တာလက်ရည်ဒီဇိုင်းရွှေပါတိတ်ခြိသားစစ် A 30ရဲ့ကတ်ပြီးမှန်တာပဲ A 30 A 30ကောက်ခွင့်လိုက်တော့မြန်မြန်လေးเออได้หน้าไล่ตาตะมี่ไอ้หมูเลยอ่ะอะวันเสร็จแล้วตุ๊มิดาล่ะไอ้หมูอะมาตู้ป๋องเนี่ยตู้ทาราพี่ตาเนาะอะเทลีนี่เนเน่ไม่ชื่อลูกอะมากองเล็ดแจ่เผ็ดไปโบตัดล่ะไม่ย้อเน่တော့ A 30แน่ๆไปเลยสิ A 30อ้อ A 30เอกัดพี่แม่นาไป A 30แกฐาจิตะป๋องล่ะไปแหละทากုံมั้ยล่ะไอ้ป๋องเตี่ยวกูวันเสร็จ2ซองยางไปไล่มั้ย3ซองยางไปอ่ะมะล่ะ2ซองยางไปอ่ะมะล่ะ3อย่างสิล่ะ
ကျွန်တော်တွေလေကျွန်တော်တွေငှောက်တာလေငှောက်တာဆိုတော့ငါပြောလိုက်မယ်ငါဒီစင်းနဲ့လဲအောင်နဲ့နှစ်စုံနဲ့ရအောင်တော့နင်တို့အိပ်ဖို့တော့မဘလို့ဖြစ်လို့တော့အရာမရှိတော့လို့လားအခုသမီးမှရှိနေရဲ့၄ရောင်ရှိ၄ရောင်လုံးပြပြီ၅ရောင်ရှိ၅ရောင်လုံးပြပြီအဲ့ဒီက၂ရောင်လာမယ်ပေးအုပ်ချိုးရပါလေပေးလေယူမဲမားရေတယောက်ကိုနှစ်စုံတော့ယူလိုက်တော့နော်ဝမ်းဆက်နှစ်စုံတစ်စီးဝမ်းဆက်နှစ်စုံတစ်စီးယူမဲမားတွေအကုန်လုံး28,900နဲ့ဝင်ယူပေးတယောက်ကိုနှစ်စုံဝမ်းဆက်နော်အပြစ်မှာဆို9000ကျော်တယ်နော်9000ကျော်တယ်28,900တဲ့နဲ့ခုနှစ်ယောက်ပဲ surprise ရမယ်တယောက်ကိုနှစ်စုံယူမဲမားတွေအမြန်မှန်းလိုက်တော့ဟုတ်လားအေးသရီတထားလီလက်ကြံပြက်ကလေးမို့လို့ဈေးလျှော့ထားတာနော်မမတို့နော်ဘာဆက်ရပဲရမယ်28,900နဲ့တယောက်ကိုနှစ်စုံ28,000နဲ့မှ900 28,900တယောက်ကိုနှစ်စုံမှတော့9,800အပြင်မှာဝမ်းဆက်တစ်စုံတော့9,800နီးပါရှိတယ်မှတော့ရအောင်လာယူတော့ A3 ယူမဲမှလေးလောက်လိုက်တာမှငါအကျိုက်ဆုံးမယ်ဒါမှအကျိုက်ဆုံးမယ်နော်ဒီစီကြီးက A3 ငါအကျိုက်ဆုံးရအောင် A3 တယောက်သမားကြီးစိုင်သမားကြီးရှယ်ပလန်နဲ့မြတ်ပါမယ်လို့ဒီဒီမတရားတနေတယ်လို့ဟဲ့ဒါကြီးလေဈေးတွေဘောင်းချတစ်ခါတိုင်းတစ်ခါဘောင်းချတစ်ခါနေဒီမှာမှလေးမောနေရပဲစီတရနဲ့တောက်စီအိမ်မော A3 ယူသားမလို့တကယ်ပြောတာတကယ်ပြောတာယူသားတယောက်ကိုနှစ်စုံတစ်စီးနောက်ဆိုဒီဈေးတွေอ่ะဟဲ့ညီမလေးအိမ်မက်တီလားလို့ပြန်လာမေးလိုက်တော့အဖန်ဟဲ့ဒီဈေးတွေอ่ะအိမ်မက်တီလားလို့ပြန်မေးရလောက်အောင်ထီကိုဈေးတွေဖြစ်သွားပြီအမတို့ရေလို့ A3 ယူမဲ့အမတွေအော် A ရဲ့3ရဲ့ကတ်ပြီးမှန်းလာပြီ A3ယူမဲ့အမတွေက A ရဲ့3ရဲ့ကတ်ပြီးမှန်းလာပြီ A3 တမီးတို့မိုင်းပြုတ်မယ်မယ်ကျန်လူပိုးတွေအများကြီးမထဲနဲ့တိလားတော့ပါလားအေးလူပိုးတွေအများကြီးမထဲနဲ့ပစ္စည်းမရှိရင်လူမထဲနဲ့ဘာလို့လဲဆိုတော့မ10ရောက်နိုင်10ရောက်ပဲ15ရောက်နိုင်15ရောက်ပဲအမပေးမယ်ငွေပြန်လွှဲရတဲ့ပြဿနာကြီးကကြာလို့အမပြောတာအော်ဒီမှာဆိုးအောင်သွားပြီရပြီနောက်တစ်ခုလားသမီးဒီပုံပန်ပါလေဒီပုံပန်ပါလေအကုန်မဲလာသည်နိတေးချရနော်အဲ့ပုံပြီးဖြုတ်ပေးမယ်ဒီပုံပန်ပါလေအာဒါလေးပဲဘယ်နာပုံလဲဆဲထုံလိုက်တော့ပြီးအဲ့နာတလိုင်းကြီးနေဖြုတ်ပေးမယ်အော်ဒါကတူမိတာလေလားဟုတ်ပါဒါချဲရတဲ့ဓာကြီးပင်တောင်ရွက်ကြွေတမွေးဓာကြီးပင်တောင်ရွက်ကြွေတမွေးလိုင်းနဲ့လောက်ထားပေးတယ်လက်ရည်ဓာကြီးအမြင့်လိုင်းဟုတ်ပြီနော်ယူမဲအမောက်တွေအကုန်လုံး19200နဲ့ယူပေး19000နဲ့မှ200နဲ့တယောက်ကို2ကွင်ကုတ်ပေးလို့ရပြီအေး28ပါ19200နဲ့တယောက်ကို2ကွင် 38400 2ကွင်မှာအပြင်မှာလူဝင်က6,800ဖြစ်သွားပြီအေး28ယူမဲအမောက်တွေအေးရဲ့28ရဲ့ကတ်မှတ်ပေးအမ19000ဘလောက်နဲ့ပေးလိုက်လဲ19200နဲ့ပေးထားတယ်အခုချိန်ထိเนาะဒီလက်ရည်ဓာကြီးဟာလိလိုဒီဇိုင်းကိုအခုချိန်ထိအမားတို့ကိုပေးတော့19200နဲ့တယောက်ကို2ကွင်းအမားတို့3000ကျော်ပဲကြာမယ်เนาะအပြင်မှာတကွင်းထဲကို6000ကျော် 9000 နီးပါးရှိတယ် A28 အမြန်လာမှန်းလိုက်တော့ A28 ရဲ့ကတ်ပြီးမှန်းလာပြီဓာကြီးလိုင်းနေအမြန်ယူတာ A28 ရဲ့အမြန်လေးယူတာလက်ကျန်ရှိသလောက်ပဲတယောက်ကို2ကွင်းဆိုအိမ်မီးရင်လာခဲ့တယောက်ကို2ကွင်းဆိုအမားတို့ရဲ့အမလေးဒီဈေးတွေနဲ့လေတခါတော့နားတော့မရောင်းသင့်ဘူးတိလား5ကွင်းလို့ပါလို့10ကွင်းလို့ပဲရောင်းရမှာတိလားနောက်ပိုင်းတော့ငါရဲ့ဒီဈေးတွေနဲ့တော့5ကွင်း10ကွင်းပဲဖြုတ်ချင်တယ်ဟဲ့ကလေးတွေငါမောလို့အော်ဒီမှာ A28 ယူမဲ့အမားတွေတခါကလေတစ်ခုရှိရဲ့ကဲလက်ကားဈေးနဲ့အာလက်ကားဈေးနဲ့ရောင်းတော့လေတခါကဒီဈေးပဲလက်လီဈေးနဲ့ရောင်းတော့လေဒီဈေးပဲဆိုတော့လေနော်အထယ်ရလောက်ရလို့အရန် overlist တွေဖြစ်တာပေါ့နော် A28 ယူမဲမတွေက A28 ရဲ့ကတ်ပြီးမှန်းတာပဲ A28 A28 ဆိုအောင် A28 ကကုံသွားပြီအမတို့ကုံသွားပြီပေးဒီပါတိတ်ပေးဒီပါတိတ်ပေးပါတိုင်းစတာကုံမင်းလားကတ်ကြီးနဲ့ဖြတ်ထားလိုက်တော့ပေးဝမ်းဆက်ယူမဲမတွေနော်ဝမ်းဆက်ယူမဲမတွေအနည်းဆုံးခုနှစ်ရှိဆို19000 16000အနည်းဆုံးကာလာပေါက်သေးရှူရည်တထားခုပေးမှာအားလုံးကိုကိုရဲမတွေအားလုံးမြမြန်ယူနော်ငားတဲ့တစီမြန်ယူလိုက်6000နဲ့မှ900နဲ့ပဲပေးလိုက်တယ်ငားဆောင်တစီဟောလို့ရွှေအောင်ရောင်မြန်လိုကုန်နဲ့လာမယ်3မီတာ3ခိုက်တထွာပေါက်250ဒီဝမ်းဆက်ဝစ်လို့ရမယ်6000နဲ့မှ900ယူမဲမတွေတောက်ကိုငားဆောင်တစီယူပေးကုတ်ပေးလို့ရတယ် A4 ပါ A4 တနာလို့ဟောလဲရမယ်နော်အရာဟောဒီမှာကြောင်ပြပါမယ်ရှင်ကျေးဇူးတင်ပါတခါလေကျေးဇူးတင်ပါရယ် A4 ယူမဲအမားတွေ AA4 ရယ်ကတ်ပြီးမှန်းတာပြီနော်ယူမဲအမားတွေက AA4 ရယ်ကတ်ပြီးမှန်းတာပြီ A4 ပါ AA4 ရယ်ကတ်ပြီးမှန်းတာပြီပါရှင် A4 ပါရှင်အမြန်လေးယူနော် AA4 ရယ်ကတ်ပြီးတော့မှန်းပြီပါအယောင်ကာလာလိုင်းကြီးတွေပြပေးမယ် A4 ဟောဒီမှာနေပြီပြလေးပါတယ်နော်ဒါလေးကတခါတို့ခဲပေါက်ကလေးပါမယ် A4 6000ကျော်နဲ့ငါပေးလိုက်တာနော်ဟုတ်လား6000ကျော်နဲ့ပေးလိုက်တာဟုတ်တယ်မလား6900ပါ6900
အေး6000ကိုကနေပေးလိုက်တာလို့အမဟိုကရွှေလန်းကောင်းစင်းမဲ့လေးလေး5000ကျပ်ပဲရမှာယူလာခဲ့ရွှေလန်းကောင်းစင်းမဲ့ A4 ရွှေလန်းကောင်းစင်းမဲ့လေးရွှေလန်းကောင်းစင်းမဲ့လေးဒီမှာလေပိုးစင်းမဲ့လေးလေး5600ပဲရမှာလေးယူလာခဲ့ A4 1 set တွေပေးလိုက်ပြီနော် 8900 နဲ့အမတို့ရေလို့ယူတာယူယူတာယူ5000တစ်စီ A4 ဆိုင်ကလားယူဆိုအမတို့ရေဒီချိန်မှာလေးကငွေ300ရင်းအောင်မမရတော့တဲ့ဈေးတွေလေဒါ300ရင်းအောင်မရတော့တဲ့ဈေး300ပြောနေ300ရင်းအောင်ဒီဈေးနဲ့မရတော့ယူမမရအောင်5000တစ်စီးခွဲပေးလိုက်တဲ့အားလုံးရအောင်လို့ A4 ရဲ့ကတ်ပြီးမှန်းနာပေး A4 on me A ယူမမရတယောက်ကို3နဲ့တစ်စီးတော့ယူလိုက်တော့เนาะတယောက်ကို3နဲ့တစ်စီးမူလလက်ဟာမီးအိမ်ဒါ16900နဲ့ယူပေးတယောက်ကို300တစ်စီး16900နဲ့တယောက်ကို300တစ်စီးကုတ်ပေးလို့ရပြီA29 ပါအဲ့နာဇင်မဲ့တမျိုးပေး16900 A29 ယူမဲ့မာရီ300တစ်စီး AN29 ရဲ့ကတ်ပြီးမှန်ပေး300တစ်စီး5ယောက်ပဲရမယ်เนาะမမတို့5ယောက်ပဲရပါမယ်ရှင်5ယောက်ပဲရပါမယ်ရှင်ဟုတ်16900ယူမဲ့မာရီတယောက်ကို300တစ်စီးပါ A ရဲ့29ရဲ့ကတ်ပြီးမှန်နာပေးပါရှင်တထားရင်မာလာရဲ့ထဲရောက်ပါပြီပေးပါပြီမစအဲ့ဒါလေးထဲပြီးလေးကျေးဇူးပါတရားစခန်းတက်ချုပ်ဝင်မယ်ရောင်းဝယ်တာလို့မမကြီးကျေးဇူးများကြီးတင်ပါရှင် A29ကျမမရေ AN29 ရဲ့ကတ်ပြီးမှန်လာပြီအဲ့ A29 ကိုကုတ်ဖွင့်ပါ AN29 ရဲ့ကတ်ပြီးမှန်လာပြီပါရှင်ဆိုအောင်ပါ A29 နောက်ထပ်တစ်မျိုးထပ်ပေးမယ် A29 မာယူဘာပေးမှာလဲတမိမာယူတထဲတည်းရောင်းပေးမယ်ဆိုရင်ဒစီးလေး ready လောက်ထား surprise တိုက်ရအောင်အော်ဒါလေးတွေယူမဲမောင်းတွေအကုန်လုံးဟုတ်ပြီနော်တမိအမြင်လိုင်းနဲ့ကပြောတာလေအမြင်လိုင်းနဲ့ကပြောတာအမီမတူဘူးသမီးဒါကဘယ်ကနေပဲဒီဒါဘယ်လောက်ရှိရလဲအရောအဲ့တော့အကုန်မဲလား15လည်းပဲရှိရတယောက်ကဝမ်းဆက်2စုံပဲယူလိုက်နော်ယူမဲမားတွေတခါတော့3900ရောင်းတဲ့ပစ္စည်းတွေဒီနေ့လိုက်မှာတခါ2900နဲ့ပေးလိုက်မယ်အရော2900နဲ့ပဲပေးလိုက်မယ်တယောက်ကို2စုံတစ်စီးကုတ်ပေးလို့ရပြီ2900တယောက်ကိုဝမ်းဆက်2စုံကုတ်ပေးလို့ရပြီအမြန်လေး A5 ပါ A5 ယူမဲမားတွေမန်းဆလိုက်တော့2900နဲ့မှ900ချက်ဝမ်းဆက်တယောက်ကို2စုံယူမဲမားတွေ AF5 ရဲ့ကတ်ပြီးမှန်နာပေး A5 ပါရှင် AF5 ရဲ့ကတ်ပြီးမှန်နာပေးပါ A5 ပါ A5 ပါအမြန်မဲ့မှာ9ယောက်ပဲရပါမယ်2900နဲ့မှ900ချက်ထဲနဲ့ပဲပေးလိုက်ပါတယ်တယောက်ကို2စုံမှရှင့်9ယောက်ပဲရမယ် A5 ပါတမိအဲ့ဒါမဟုတ်ဝီလိုတွေကအမြင့်လိုက်အကောင်းစားလိုက်မိုက်ခုနတမျိုးတယောက်တစ်စီးပဲရှိရဆိုရဟာလေးလေအေးအားလေယူလာခဲ့အေးပေးပေးသွင်းပေးလာလုံးစင်လေးဆက်ဆိုင်မယ်နော်တမိတာဘယ်လောက်ရှိလဲမကြည့်ဘူးဟမ်ဒီလောက်ဒီပြားပဲရှိဟဲ့တမိရအဲ့ဒါတော့မလုံးနဲ့လေဟဲ့နင်ကလည်းငါအဲ customer တွေကိုနောက်နေလို့ပဲအဲ့လိုတော့မလုံးနဲ့လေဒါအကုန်မဲလားအဲ့ဒါလေးထုတ်လိုက်အဲ့ဒါလေးထုတ်လိုက်ရတော့ရောင်းမယ်မလားအဲ့သုံးစီးလုံးထုတ်လိုက်အဲ့သုံးမတော်မြင်မြန်တော့လူနော်မြင်မြန်တော့လူတခါဒီလိုက်မှလုတ်ပေးမယ်အော်ထမိန်ကွင်းကုတ်ပေးမယ်နော်ဘောစီမာကြီးတွေဝတ်တဲ့အပြင်မှာ36000ဆိုတာရတနာမြင့်မုံမှာ2000ကျွန်းနဲ့ရမယ်မန်ဦးတဲ့သူယူပါနော်ဘောစီမာကြီးတွေဝတ်တဲ့အပြင်မှာ36000ဟဲ့တူတူဟောစကားရမ်းများလာတော့2000ကျွန်းအမအစီစီထားပြီးသား9ရက်ရှိ9ရက်ပဲရမယ်6ရက်ရှိ6ရက်ပဲရမယ်လူပိုမထည့်ဘူးဂျားလာအဲ့ဒါပဲဘာကြီးစကားများလာအော်ဒီမှာဟောဒီစင်အပြင်မှာ36000တန်တထားစီမှာ2000ခွဲကုတ်ပေးလို့ရပြီတယောက်ချင်းစီစာရောင်းမိမယ်9ယောက်ပဲရမယ်ဒါကတထားတို့ခရမ်းလေး A26 ပေးဒီအယောင်ယူမဲ့အမတွေက A26 9ယောက်ပဲရမယ်ဦးသူယူစရန်အမြန်မှ2000ခွဲ A26 တက်ခွင်းကို2000ခွဲအမြန်မှတထားညလိုက်ကြရင်3နဲ့တစ်စီး9နဲ့တစ်စီးပဲရောင်းမယ်နော်ဒီ live မှာ3ယောက်ရောင်းမိမယ်အမြန်မှမန်းကုတ်ကြတဲ့အမတွေကန်ကောင်းပြီ2000ခွဲ A26 9ယောက်ပဲရမယ်ရှင် A26 9ယောက်ပဲရမယ်အော်ပေးလို့ရပြီနောက်တစ်ယောက်လာမယ် A26 အမြန်မန်းဆောက်လိုက်တော့9ယောက်ဒစိတ်ကိုရှိုးနော်ဒစိတ်ကိုရှိုးနော်ဒစိတ်ကိုရှိုး A26 အမြန်မန်း9ယောက်ပဲရမယ်တခြားဒီ live မှာ3ယောက်ပဲရောင်းပေးပါမယ်မန်ဦးတဲ့သူသားလင်းရပါမယ်နော်အများကြီးမရပါဘူး A26 နောက်တစ်ယောက်လာမယ်နောက်တစ်ယောက်ကုတ်ကပဲမှာလေမန်ဦးရဲ့သူယူသွား2000ခွဲ3600000ကနေ3800000ထိရောင်းတယ်เนาะမန်ဦးရဲ့သူအသားကောင်းသလားလို့မမေးနဲ့လက်ထဲရောက်လို့ပစ္စည်းမကောင်းပါရိုက်ပြီးသားပြန်ပေးအဲ့လိုပြောရဲတယ်ဟုတ်ပုံပြီပုံပြီကုန်သားပြီအမတော်2000ခွဲကုန်သားပြီရှင်ဟောဒါနောက်တရားလာမယ်နားလိုက်တာတမိသားခွင်းလုပ်ပေးအောင်ခွင်းလုပ်ပေးဒါဘယ်နှစ်ယောက်ရမှာလဲတမိလေဒါဘယ်နှစ်ယောက်လဲတမိ10ယောက်ပဲရမယ်အေးဟုတ်ပြီခွင်းလုပ်လာ
အခုတရားပြပေးတဲ့ဟာဆယ်ယောက်ပဲရမယ်မှန်ဦးတဲ့သူကနော်ပတ်တမ်းပါဒီကခဏလေးတမီးတို့ဟာဆိုးအောင်လိုက်ပြီးမဟုတ်ဘူးလားဆိုးအောင်ပါမယ်မောင်ဆိုးအောင်ဆိုးအောင်ပြောပေးလေနော်ဟိုမှာအသားတစ်စိမ့်နော်အသားတစ်စိမ့်ဟုတ်ပြီလားကြောက်စိမ့်အပုတ်ရှူမဲအမရီကြောက်စိမ့်အပုတ်နှစ်တောင်းခွဲခဏလေးနော်အမောင်လေးခဏလေးဒါစတော့လေးတစ်ချက်စစ်ချင်လို့ဘာမှလဲဘောင်းချာစောက်ကလေးတွေဘာစကားများနေရအောင်မလိုက်စေးနာနေငါမများနဲ့နှစ်တောင်းခွဲကြောက်စေးဟုတ်ပြီနော်ကုတ်ပေးလို့ရပြီအမြန်လေးမအူးလေးသူယူတာကုတ်လာပေးကုတ်အေးစစ်ပါအေးစစ်ပေးဒီဘေးယူမဲမတွေအေးစစ်၉ရောက်ပေးရမယ်အမြန်မှန်အေးစစ်နှစ်တောင်းခွဲအေးစစ်မြစ်တာလက်ဆောင်၃ရောက်ပဲရောင်းပေးမှာနော်ဒီစေးနဲ့နောက်ကတယောက်ကင်တာအေးစစ်ຕ້ອງຢ່າງແມ່ຍ້ອງໄປມາເນາະຕະຖາອະສິນຍື້ຢ່າງມີຕົ້ງແດດຊີໄປຢ່າງມາຊິເນາະດີໄລຊີມາອ້າໄປແດອະຫມາລີອະຍັງກູມາຕັນນາແທ້ປູອອງເລົ່າຖ້າໄປແດອໍເອຊິຫໍລະແລະຍີດີໄຊອະມິດໄລນີ້ອະຍັງແດມາລາໂຕອະນາຄະຕຽວປຍໄປລະເອຊິຊ້າອອງຢູ່ເນາະເອຊິຕຽວກາຍນາລະປຍໄປລະອະບໍທີຕິນອະບໍທີຕິນອະສິນຍ້າອອກມາຫມ້າເອຊິມາຕິດລະຫມ້າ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 ດີມາອະຫມາລີດີມາຫໍລະເອຊິຍິນຫຍາເນາະຫມ້າບາແຮແຍດີນີ້ງແຍມາຈີ້ບາໂຫແນນໂນດີມາအမဒါမျိုးဟုတ်ပြီနော်အမတို့မြင်ရနော်ဆိုအောင်ပြီနောက်တရားလားနောက်တရားကတော့တထားအကြိုက်ဆုံးလေဘိုးအဆန်ဆုံးအမတို့အတွက်ဖင်ထောင်အောင်လူရမယ်အစင်ပဲအမြန်လူ2တောင်းခွဲနောက်ထပ်ကုတ်တစ်မျိုးအမြန်လာမယ်အရန်လာတော့ဘိုးအဆန်ဆုံးနဲ့အကြိုက်ဆုံးအယောင်လေးပေးအယောင်လေးတရားပေးအိတ်တဲ့တော့ဒါအကုန်မဲမလားဟုတ်ပါပါဒါပြီနောက်မကျန်းမအောင်လှလိုက်တာလှလိုက်တာဆိုမှနော်ကုတ်မပေးသေးဘူးနော်နောက်တရားထည့်လေးရှိသေးလားဒါလေးထုတ်ပေးလိုက်လားဒီဘက်ကဟုတ်ပြီနော်နှစ်တောင်းခွဲကုတ်ပေးလို့ရပြီအမြန်လေးမှဒီအောင်တော့အေး25ပါအေး25နှစ်ကိုက်တစ်ထွာခွင်းကြီးနေနော်ပေါင်200နဲ့မှ50ထိရမယ်အေး25ယူမဲမတွေအေးရ25ရေကတ်ပြီးတော့မှန်ပြီအေး25တော့တွက်ကလေးမှန်ပြီနှစ်တောင်းခွဲတွက်လေးမှန်ပြီနှစ်တောင်းခွဲအေး25အေးရ25ရေကတ်ပြီးတော့မှန်ပြီပါပြီနှာချက်ကတော့9 10 11တွဲကျော်လဲအေး25အမြန်လူ6ထောင်2ထောင်မိုးပေါ်ထောင်ပြီးလူအရန်လာလုံးလဲဟုတ်ကုတ်ပြီနောက်တစ်ခွဲလာလိုက်တာလို့လာလိုက်တာဒါလေးကဘယ်နဲ့ဘယ်နဲ့ရောက်ရမလဲသမီးမကြီးရေးတွဲလေးပြောနောက်ကနေပြပေးမယန်လေးလှလိုက်တာမယန်လေးအော်ကုတ်ပြီမမတို့ကုတ်ပြီ50ရောက်ထပ်ပို့မပေးနိုင်ကုတ်ပြီအော်ယူလာမယန်လေးမယန်လေးဟုတ်ပြီနော်2မီတာနှစ်ကိုက်တစ်ထွာခွင်းမယန်လေးကုတ်လာပေးလို့ရပြီမယန်ရောင်လေးကုတ်ပေးမယ် A7 ပါ A7 ယူမဲမတွေ2တောင်းခွဲ A7 မြန်မြန်လေးမှန်ပေးယူမဲမတွေ2တောင်းခွဲ A7 အမြန်လေးမှန်ပေးပါရှင် A7 မှာမြန်မြန်လေးမှန်ပါမြန်မြန်လေးမှန်ပါအော်ဒီမှာ A7เนี่ยแหละแม่มียันอย่างนี้ตะหยองไม่ได้ตะหยองวินอยู่ตะหยองไม่ได้ตะหยองวินอยู่เนาะตะหยองไม่ได้ตะหยองวินอยู่ပါရှင်ဒါตะทารุ4เล็ดหลีตะมาอม่าฤဆိုရင်3ก้วย2ต้งนี้บาที่ปอกได้วีโลเล็ดเยปาติกฤဖြစ်ပါတယ် A7 มาရှင်มั่นลุยาบี A7 มาอเมียนลีแม่มา A7 มา A7 ซูออกบานอกแต่ตะหยองลาแม่เปอตานะควอลิตี้เนาะหอบีนะအတဲလေးအမခဏနေလိုက်ကပြန်ဆောက်မှာချက်ချင်းဆောက်မှာမကြပါရအောင်နော်ချက်ချင်းဆောက်မှာချက်ချင်းအဲ့ဒါရောင်းမိမယ်နော်ဒါမှမဟုတ် messenger မှာလည်းပြောလို့ရရနော်မယန်းအောင်လေး A7 နဲ့တောင်းခွဲဆိုးအောင်အမတို့ကုံသွားပြီဒါကတရားတို့တွေဗရောက်ဝါလေးဗရောက်ဝါလေးအော်အနောက်မှာဗရောက်ဝါလေးဖြန့်ပြလိုက်ဗရောက်ဝါလေးဗရောက်ဝါလေးအော်ဗရောက်ဝါဒါကုံမဲလားဗရောက်ဝါနောက်ထပ်တစ်မျိုးဖယ်လိုက်နောက်ထပ်တရားနောက်ထပ်တရားတစ်လိုက်ပဲရှိလေဒီလိုင်းလားဒါဒီလိုင်းလားမေးပစီကြောင်ရဲ့ဒီဇိုင်းကဘယ်ဒီဇိုင်းတော့ဒီဒီဇိုင်းလားဒီဟာဒီဟာလာပေးဒီဟာလာပေးဒါတူးမလားဟာ sorry ပါရှင်လို့ပေးဒါလေးကဘရောက်ချောင်းလေးဟုတ်ပြီနော်ဒါလေးကဘရောက်ချောင်းလေးမသိရင်ကြည့်အောင်လို့ဘရောက်ချောင်းပေးမာယူဘရောက်ချောင်းတရောင်ပေးအေး24လားဒီဘရောက်ချောင်းကအေး24ဆောက်ရက်ကဗျောင်းမြန်ကြီးဖြစ်နေတယ်မာယူပေးဘရောက်ချောင်းယူမဲမလေးတမီးအဲ့ဒါကအေးတနာနောက်ဟိုကလေးကိုပေးလိုက်တယ်တမီးကနောက်တရားရယ်ဒီလောက်ထားပေးအေး24ယူမဲမတွေက AA24 ရဲ့ကတ်ပြီးတော့မှန်ထားပေးဗရောက်6ရောင်လေးကိုအမတို့ဗရောက်6ကိုမှလက်ရေးဒီဇိုင်း AA24 AA24 ရဲ့ကတ်ပြီးမှန်ထားပေးလာ
เอเนเซลีเอกับพี่แม่นาบีกูอยากไปอ่ะแม่เอาตะมีดาเผยเลยอ่ะพี่เอเนเซลีดีเซ็งอ่ะน้องสุเผยคายล่ะพี่ตะเป็ดฉันมาบาดิชื่อเลยอ้าวอยินเปียวอะล่ะชื่อเลยตะมีไอ้เนตันฮัลโหลอะล่ะต้องเซ็งตะမျိုးထုတ်ไปมั้ยอะยองเซ็งกาลาไม่ยื้อเนี่ยတော့อะยองตะคาได้ปะไปมั้ยดีไซน์อ่ะดูๆไปอะยองไม่กวยเลยเนาะเปลี่ยนเว้ยอ้าวนี่กองลงอเนซงตะไฟนี้บาญแม่อเซ็งนี่ดีเว้ยเป้ตะมีเป้ไอ้ชื่อสิอะล่ะกုံมั้ยเนาะชูแม่มารีตะท้าโอตะยอกโก2กวินอยู่เบเนาะตะยอกปုံ2กวินตะยอกปုံ2กวินไอ้นาปုံกုံแม่มาโหเนาะตะไซก้าซะดีโลลาเมเนาะตะไซก้าซะดีโลลาเมบลาวที่อกางซะสั่นเนซะตะไถ6000ตะไถ6000นี่ว่าตันเนปาเตกิตะยอกปုံ2กวินขมาลีปုံมาเตเตเนาะตะท้าดีไซน์โหยินจ่ามาเอออะอีธนามาติอูญิญิ้งโอเมอีธนามาเนี่ยมาลาได้แต่ไม่ติญิญิ้งลงคาราดีมาหอบีเนาะนี่มาดีไซน์ของชูตะมี่หน้ามาดีไซน์ติชะไก่จ๋าละดีไซน์ไก่จ๋าเลยเนาะตะกวินโก36,000 38,000 นี่ว่าชื่อแหละเยอะญิญิ้งอ่ะตะมี่หลุดอ่ะตะมี่ติยตะตั่วเลยเปียวดีมาคณาเลยเนาะย่ะบิเอ้ยไอ้ดีไซน์เนี่ยตูลุล่ะโหงาค้าทุบละไอ้ปอซงอ่ะดีไซน์อปอซงอะคูหีนี่แหละดีไซน์ของเปียวล่ะตูลุล่ะอะม้าใส่แท้ไม่ตูอูเนาะအောက်ဆုံးကအယောင်ပေးအသားအယောင်ပေးအဲအပေါ်ကအသားအယောင်လေးရအောက်ဆုံးကအယောင်လေးရပေးဟုတ်ပြီနော်တယောက်ကို2ကွင်းတစ်စီးယူပေးဒီဇိုင်းကအတူတူပဲအယောင်တော့မယွေးနဲ့နော်တယောက်ကို2ကွင်းတစ်စီးယူပေးဒီဇိုင်းကအတူတူပဲအယောင်တော့မယွေးနဲ့ယူမဲ့အမားတွေအကုန်လုံးတယောက်ကို2ကွင်းယူပေးနော်အယောင်မယွေးနဲ့နှစ်တောင်းဘာလို့ပုံနေလဲနော်အဲ10ယောက်လောက်ရမှာလားဒီအပေါင်ကုန်မင်းလားရပါတယ်။တမီးမေးသေးရလေးမဖြုံးနဲ့အောင်။ဟုတ်ပါဘူး။အာ2000ကျွဲနဲ့တယောက်ကို2ကျွဲယူသွား။ကုန်လေးလာပေးလိုက်တော့အမြန်လေး။အေးအဲ့ပါ။အေးအဲ့ပါချင်းယူမဲမောင်အယောင်ကလာလိုင်းလေးတွေပြပေးမယ်နော်။2000ကျွဲနဲ့တယောက်ကို2ကျွဲယူပေးတမီးအားချလိုက်တော့တကယ်ကောင်မှာ branded ကြီးရေ2000ကျွဲနဲ့တယောက်ကို2ကျွဲဒါဒါပြပေးဟုတ်ပါ။ဒီနောက်မှာပြပေး2000ကျွဲနဲ့တယောက်ကို2ကျွဲကုတ်ပေးလိုက်တော့မြန်မြန်လေး။ကုတ်ပေးမယ် AH တမီးတို့ပြလာတာဒီဇိုင်းကလာရင်ဖြစ်နေ AH ชูแม่มาริเอ๊ะๆเป๊ะๆเปดีโอเป๊ะแม่จ๋อเตชาเต๊ะๆหม่อหลุซันนูซ่อเนี่ยหม่ออเต๊ะอเต๊ะป่ะเอ๊ะๆหม่อเตนูทําไมอ่ะเฝ้าโทกั่นหน่อยล่ะฮะบลูรองอีคลีนเนี่ยก็ทําไมเราไม่ปัดได้หรอล่ะเอ๊ะๆชูแม่มาริตะหยอกหน่อกวยอย่างไม่ย้วยเนี่ยดีไซน์มั้ยอย่างไม่ย้วยเนี่ยดีไซน์ก็เป็นที่เอ๊ะๆชูแม่มาริอย่างไลน์นี่ปัดไปบีเอ๊ะๆหอบพี่นะบ่าวเลยซะตะแกแบรนด์เน็ตกว่าตะแกแบรนด์เน็ตไลน์นี่กว่าအပြင်မှာတော့မျိုးတွေသွားဝင်စိတ်ကူတောင်ရင်လို့မြအောင်ဒီစင်းနဲ့2000ခွဲဆိုတာဟုတ်လားတထားစီမှာလောက်ထားပေးတယ်ဒါပေမဲ့တခုရှိရဒီဟာဆိုရင်အယောင်လုံးဝမရွေးနဲ့ယူထားအမတို့ AAH ကဲကတ်ပြီးမှန်တာပဲဟုတ်လို့လာမယ်ထမိန်ကွင်းဟုတ်ပြီနော်အပြင်မှာတသိန်းကျော်လန်နေအယောင်လေးတွေအစားကို classic ဆန်တာအရင်ငါတွေ့လားဒီလိုယောင်လေးလာမယ်အယောင်ကိုပဲ show တွေ့လားလို့အယောင်ဒူလေးလာလို့လေးလာမယ်တလားဟာမနောက်လာချက်အနောက်ကအသားဖယ်လို့ရပြီပြန်ရောက်ကြပါမီးပြန်ရောက်ကြပါအမျက်တွေအများကြီးတိုးကြပါစီဒီမှာချက်အသားရစိတ်ပေးဒီအယောင်လိုင်းပေးပါမလားဒီအယောင်လိုင်းกวยหลุดท่าได้อ่ะดิด้านนี้นะครับพี่มาดีไซน์ของโช AH ยูแม่มาเนี่ยเตียกของ2กวินอย่างนี้เราไม่ย้วยแน่เนาะโกอามาเนาะตะไถ่จ่อแลนปิสิโกตะท่าโปท่าล่ะมุโลเนาะตะไถ่จ่อแลนปิสิริโกลักกาซี้เนี่ยปี้ท่าล่ะมุโลยูแม่มาริเมียนๆเล่แม่มี AH ถ้า AH ล่ะ AH ตะชะพ่นไปเนาะตะอย่างเน้หลุดไปโลยาได้ไปไอ้เซ็นหน่าไล่ตาไอ้เซ็นไปพี่มายังล่ะတော့ AH แม่เปลี่ยนยอมแม่มาริไซมอมมาตีนก็จ่อไปยาเตยเอาแม่มาไซมอมมาติก็จ่อพี่ฉิมูพี่รอยอง AH ก็ไอ้เหล่าสิล่ะไอ้เหล่าตัดไปลุง50นี่ป่ะอ้าวดีมาอยู่แม่มาเลยอ้าวอย่างไลน์นี้ดิตะเช็ดโชว์ท่าปิสิละแท้ยောက်ลุไม่กล้ามุส่วนเซซะเปลี่ยนอองเปลี่ยนบ้างพี่ไปมั้ยดีล่ะเซซะเปลี่ยนบ้างพี่ไปมั้ยอยู่แม่มาดิเนียนๆเลยตาแม่นนะพี่อ้าวเนี่ยแหละเนาะเอาล่ะปิสิตานะกว่าแล้วดิละเยดีไซน์ฮอดๆอเมียนล่ะละเยดีไซน์อเมียนล่ะ2มิตร2ไกด์ตะถั่วอ้าวซูออกตาพี่เกลามั้ยรอบนี้รอบสิตะมี้อ่ะล่ะตะหยอกตะแทดีไปไล่อเมียนวุ้ชินเนี่ยตูดิวิ้ลุอยากไอ้หล่องหล่าล่ะก๋วยอะหยองคว้ยซ่าไล่ตะมี้อะหยองดูล่ะล่ะบะลุเลยอะหยองอะตู่ๆเล้ดิอะหนูเล้ดิอีเว้ยอะหนูเล้ดิซ่าล่ะอะหนูเล้ดิสู่ล่ะอะมาตะหยอก2กวินไปไล่มั้ยอะหนูเล้ดิสู่ซ่าล่ะนะเนาะนี่เป็นอสินลีนี่ส่งมั้ยเนาะอ่ะล้ําๆเลยสรุปอตาบลาวที่ก้าวเนี่ยสรุปอ่ะ
နော်ဘလောက်လာလဲဆိုတာအသားဘလောက်ဒီကောင်းလဲဆိုတာတစ်ချက်လေးရှုဘလောက်လာလဲဆိုတာအသားဘလောက်ဒီကောင်းလဲဆိုတာတကယ်ကိုမလေး classic line traditional line ကွဲမမတို့ရဲ့အဲ့တော့တထားတယောက်ကိုတကွင်းမဲ့ပေးမယ်ပစ္စည်းကောင်းလုံးလို့တထားစီမှာထားအောင်မယ်နော်ပစ္စည်းကောင်းလုံးလို့ဒါတော့မှတထားစီမှာရှိမှာဂွင်းလေးဂွင်းလေးအဲ့ဒါအကုန်မဲ့မလားပေးပါကင်းအိမ်နဲ့ပေးထဲလေးဒါဆိုရင်ဂွင်းလေး340ပေါ့လေနော်ဂွင်းလေး340ပေါ့အဲ့တော့အမားတို့တရာဒီ live မှာအယောက်20ကုတ်ဖြစ်နေတယ်အမြန်ယူ2000ခွဲနဲ့အော်ကုတ်ပေးလို့ရပြီအေး23ပါအေး23ယူမဲ့အမားတွေမြန်မြန်လေးမဲ့ပေးအေး23 2000ခွဲအမြန်မဲ့အေး23 2000ခွဲမြန်မြန်လေးမဲ့လာပေးအေး23အယောက်20တာလင်းကုတ်ဖြစ်နေမယ်နော်တရာအကေနောက်လိုက်မှာပြန်ရောင်းဖြစ်ခဲ့ရင်10ယောက်ကိုပဲနောက်လိုက်မှာဖတ်ပေးနိုင်တော့မယ်ဒီ live မှာလို့အများကြီးမပေးနိုင်တော့အေး23ယူမဲ့အမားတွေအမြန်လေးမဲ့လာပေးအေး23မှန်မြန်လားလာချက်ကိုအစင်းကြီးကိုရှိုးအဓိကအယောင်လိုင်းကလုံးဝမှ classic style ယူမဲမတွေတယောက်ကိုတကွင်းနဲ့ယူပြီး A23 နာမည်နေရာလိပ်စာဖုန်း messenger ကိုပြေးပြီးတော့ဖတ်လိုက်တာခင်ဗျာအယောင် color line နေ A23 ဟုတ်လို့အစင်းကြီးနဲ့လာမယ်နော်ယူမဲမတွေ A23 ဟုတ်လားပန်းလေးလေးဟိုအလုံးသားအသမီးတနေ့ကုန်ပြင်သွားနေရလားအခုဘယ်ကပြန်လာတော့အေးပြီးရောA23 ယူမဲမတွေ A23 ရဲ့ကတ်ပြီးတော့မှန်လာပြီစုမောကကြာလာတယ်စုမောဒီနေ့လုံလာလားလာမောသူ့အခန်းမှာခဏပါမယ်ညွေ A23 ယူမဲမတွေ A23 ရဲ့ကတ်ပြီးမှန်လာပြီ A23 ရဲ့ကတ်ပြီးတော့မှန်လာပြီ A23 ယူမဲမတွေမြ мян လေးမှန်ပြီအေးမမတို့ရဲ့ခါထဲထဲချမ်းမဲ့ပြောတာလည်းချမ်းလို့မရပါဘူးအကုန်ကုန်ပါပြီ2000ခွဲနဲ့ယူမဲအမတွေအမြန်လေးမှန်လာပြီ A23 ဟုတ်ယူမဲမတွေ AN23 ရဲ့ကတ်ပြီးမှန်လာပြီ AN23 ရဲ့ကတ်ပြီးမှန်လာပြီအော်အေးခဏလေးပေးငယ်လေးအဲ့ဒါလေးထားလိုက်ဟောတမီးအဲ့ဒါလေးထားအောင်ဒီအပုံကပြီးပြီမလားဒီပုံဖြုတ်လိုက်တော့အေးတန်းနဲ့ထုတ်အဲ့ဒါလာမယ်ဟိုဘတလိုင်းရဟာလေးဖြုတ် AN23 ကလာလိုက်တာညာရင်းဆိုင်တယ်တမီးလေးဒီလေးကအမကြီးကိုလေအယောင်စုံလေးဖယ်ထားပြီးရယ်နှစ်ယောက်ရှင်းနှစ်ယောက်သုံးယောက်ရှင်းသုံးယောက်ဖယ်ထားမှာစိတ်လိုက်တယ်စိတ်လိုက်တာအေးစိတ်လိုက်တာအေးလို့ဒီမှာ AN23ယူမဲ့အမတွေမြ мян လေးမဲ့အမတို့တို့အကောင်းစားတွေတဲဆောင်လာပြီးတယ်ဟုတ်ယူတာဟုတ်ဆိုးအောင် A23 ကုန်သွားပြီအဲ့ဒါမေးပစီလားမေးပစီကဘယ်လောက်ထိရှိလဲဟုတ်မှာဒါလေးပဲရှိရမယ်မေးပစီကလေအဲ့ဒါအကုန်ပဲနော်ပေးမယ်မေးပစီပေးမေးပစီကကိုအမတွေဟုတ်သမီးပေးဟိုမှာဟိုမှာဖဲဟိုမှာအမအဲ့မှာအပေါ်ဆုံးကငပိလေးပေးအရာငါလာလိုက်နေပေးမေးပစီကြော်ညာဝတ်ထားတာမအားလို့တင်လာပါနော်မေးပစီကြော်ညာဝတ်ထားတာမအားလို့တင်လာပါအပြင်မှာဒါမျိုးဆိုရင်ထမိန်တကွင်းကိုအော်ရာအော်ရာအော်ဘလော်အော်နာပဲနော်တထားစီမှာတယောက်ကို2000ခွဲအယောင်ကာလာလိုင်းကြပေးမယ်အစင်ကတော့ဒီအစင်ပဲတယောက်တကွင်းကို2000ခွဲအယောင်မရွေးနဲ့တယောက်ကိုတစ်ထည်ပဲရောင်းပေးမယ်အများကြီးမပေးဘူးဒါဆိုဖြစ်စီကကောင်းလုံးလို့တထားစီမှာလဲခဏလေး stock လေးထားရအောင်နော်ဟုတ်လားဖြစ်စီ stock ကောင်းလုံးလို့ stock ကောင်းလုံးလို့အော်ဒီမှာမာယိုဒီဇိုင်းလေးပေးမေမကြီးဝတ်တဲ့ဒီဇိုင်းဖြန့်ပြပေးဒီမှာလဲဒီမှာလဲဒီအောင်ဖြန့်ပါမမလဲခဏလေးနော်မေးပတိပင်အောင်2000ခွဲအမတို့2000ခွဲတရားကိုတကွင်းမဲယူပေးအဲ့ဒီပုံကုန်မဲမလားဟုတ်မှာဟုတ်တယ်မဲဟဲ့ဟိုခရမ်းညာလေးလည်းလာတယ်ခရမ်းညာလေးထောင်မင်းခဏလေးမေးပတိဒီဇိုင်းမဖြန့်ပြသေးဘူးအဲ့ခရမ်းညာလေးဟုတ်တယ်ထောင်မင်းမာယူခွင်းလေးလုံးလိုက်လာလိုက်ညနေဒီနားအားဖယ်လိုက်တော့မိုင်းညင်အောင်လို့ဖယ်လိုက်တော့မိုင်းလိုက်စားရတော့မယ်ခုနှစ်နာရီခွဲဖြစ်သွားပြီအချိန်ကတအားနောက်ကျသွားပြီဒီတော့တယောက်ကမဟုတ်ဘူးသမီးမဟုတ်ဘူးမဟုတ်ဘူးဒီဟာကိုကင်ခိုင်းတာဒါကိုကင်းကင်လို့ရပဲပြအမောင်ပြရပြီဒီကကင်လိုက်တော့ဟုတ်ပြီနော်အဲ့အစင်အဲ့အစင်ညာနော်မေးပစီဒီဇိုင်း2000ခွဲအယောင်လိုင်းနဲ့စားပြပြီးကုတ်ပေးလိုက်တော့အယောင်မရွေးနဲ့စားတဲ့ random အယောင်ယူပြီးသမီးတို့ကင်လာတာဒီဇိုင်းချင်းနေတက်တက်လေးနိုင်ပါအေးနိုင်ပါတိတ်ကင်တာဒီဇိုင်းမကင်ရအောင် A9 ရဲ့ကတ်ပြီးမှန်တာပဲ A9 ဒါမှမဟုတ် messenger ကိုမင်းအသားကိုဘယ်လောက်ထိကောင်းလဲဆိုတာလက်ထဲမှာလို့ကင်တိုင်းကိုပျော်တွဲ iPad လန့်နေရ A9 ယူမဲ့အမတွေ A9 ရဲ့ကတ်ပြီးမှန်တာပဲပိတ်ဖောက်ပြပေးမယ်နော်ပိတ်ဖောက်ပြပေးမယ် Greekly promise A9 ရဲ့ကတ်ပြီးမှန်တာပဲ A9 မှာရှိယူမဲ့အမတွေအကုန်လုံးအယောင်လေးတွေပြပေးမယ်ဒီဇိုင်းကဒီလိုဒီဇိုင်းမေးပကြီးဒီဇိုင်းမဲ့လာမယ်နော်အယောင်လိုင်းက9ယောင်လိုင်းရှိတယ်အဲ့ထဲကတစ်ယောင်လာမယ်အယောင်စင် color မရွေးနဲ့ A9 ကိုကုတ်ဖွင့်လို့ရပြီA9 ရဲ့ကတ်ပြီးမှန်တာပဲ A9 မှာရှင် A9 ရဲ့ကတ်ပြီးမှန်တာပဲပါ A9 မှာယူမဲမတွေအကုန်လုံးအစိမ်းရောင်လေးပါမယ်အယောင်လိုင်းလာပေးလို့ရပြီကောင်းလိုက်တဲ့အသားကိုကျစီးကင်လိုက်တာနဲ့ဒီမှာနော်ဒါဟုတ်တရားပြပေးတာခရမ်းမြလေး A9 ခရမ်းမြလေးက A9 အခုပြပေးထားတဲ့ခရမ်းမြလေး A9
ရှူမဲမားတွေအေးနိုင်မြင်မြန်လေးမဲ့နာပြီရှူမဲမားတွေကအေးရဲ့နိုင်ရဲ့ကပ်ပြီးမဲ့နာပြီတယောက်တစ်ခွင်ခရမ်းညာလေးပါမယ်ဟောရငါတထားတို့ပန်းငပိလေးပန်းငပိလေးပါမယ်ရောင်းပြီးသားပြီရှင့်အေးနိုင်ပန်းငပိလေးပါမယ်နောက်ထပ်တရားခဲပြားလေးပါမယ်နော်ခဲပြားရောင်လေးပါမယ်ဟုတ်လားခဲပြားရောင်လေးပါမယ်နောက်ထပ်တရားကြောက်စင်းရောင်လေးပါမယ်နောက်ထပ်တရားငှက်ခါလေးပါမယ်အဲ့အရောင်လိုင်းနေတယ်ပါပဲအမားတို့စီရောက်မယ်အောင် A9 ဖယ်လို့ရပြီသမီးတို့အကုန်ဖယ်လိုက်တော့ဟောဘက်တရီခွတ်တယ်သမီးက A9 အော်မောင်ဒီတည်းက3မီတာဝန်းဆက်ဒါလာပြီဒီ3မီတာဝန်းဆက်အဲ့ဒါအကုန်မဲမလားဒါအကုန်မဲမလား3မီတာဝန်းဆက်ဟုတ်လားနှစ်တန်းသေးကြရနော်ထုတ်လိုက်တော့ဒီဆက်လက်ခက်ဈေးနဲ့လာမယ်အဲ့3မီတာဝန်းဆက်ထုတ်ချအောင်အကုန်လုံးငဲလေးအမားတို့ဒီဇိုင်းတစ်မျိုးတစ်မျိုးစီတော့ไบบ้านကိုကျေးဇူးပြုပြီးမထီတာပါနဲ့အာတီ3လုံးကိုမှဝန်ဆက် surprise ဖြစ်ပါလားကျမလိုက်စင်းတော့ဗဲလို့တော်ပြီဒါရောက်ပြီလိုက်စင်းပြီအမတို့ရေလို့နောက်လိုက်မှတွေ့ကြရအောင်ရောင်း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 နဲ့အမလေးတို့ခါတဲ့ချိန်ကြီးရမနေတော့ပါလားဘလို့တွေတောင်မှမိုးချုပ်တာတော့မာယို list လေးဆက်လာပြေဒါပြီးနားပြေနောက်ဆုံးပိတ်မြေတာလက်ဆောင်နေပြီးတဲ့အနေနဲ့တီ3လုံးဝန်ဆက်ကိုရောင်းထားပေးသွားပါမယ်တရားကိုနှဆုံးမဲပေးပါမယ်ဝန်ဆက်3မီတာ3ခိုက်တထတခါမှမရောင်းမိဘူးဝန်ဆက်ကိုနော်ထမင်းခွေးမဲရောင်းပေးထားတာခဏလေးမတဲ့လာလိုက်တော့လာလိုက်တရှိလာလိုက်တရှိထမင်းလူဝင်းကိုပြင်ပါ6000ကျော်ဒီပါရှိရတခါစမှာတော့ထမင်းလူဝင်းကို2000ကျော်ရှိရနော်ဟဲ့မှတ်ချက်ကြည့်ရယ်ဆက်ရကြအိုးခဏလေးအမားတို့ရေဟုတ်ပြီခဏလေးခဏလေးခဏလေးအများကြီးမပေးနိုင်ရင်လည်းခွင့်လွတ်ပေးဟုတ်လားဒါ2မီတာဂွင်းနေလားဟုတ်လားဒါအဲ့ဒါဒီတော့ကတ်လာတူမီတာဂွင်းနေကအတူမီတာလေးတူမီတာဂွင်းရဒီဘက်ကိုကလာဒီတူမီတာ3ကြီးရှိရဖဲလာအဲ့အပြည့်မိုင်းရောင်းမိမယ်ခဏလေးဟင်ဆိုင်ကြပါပြီခဏလေးနော်တယောက်ကိုနှစ်စုံမဲယူပေးနော်တယောက်ကိုနှစ်စုံမဲယူပေးตี3ลง1เซตดิตะมี้อ่ะอะกုံมั้ยဟုတ်တယ်ပစ္စည်းထက်မရအောင်အဲ့ဒါဆိုးအောင်ပဲအကုံမယ်ဘယ်လောက်ရှိလဲ3မီတာပြပြ50ပဲရှင်50ဟေးထဲ50ဆိုမှာအဆိုမှာဒီက25ရဲ့ပြရမှာ20တော့ရတာလေတရားကို2စုံသေးနေမှာအပြင်ပါလေထမိန်တကွင်းတော်မလေထမိန်တကွင်းတော်မ5000ဝဲ6000ရှိရနော်ထမိန်တကွင်းตี3ลงသားဒီပါတိတ်လက်ရည်အမြင့်လာအသားစိတ်ပြင်တဲ့အတွေ့အကြုံနဲ့ဝန်ဆက်တယ်နော်တတ်သားစီမှာဝန်ဆက်ကို3,800နဲ့ပေးမယ်တယောက်ကိုနှစ်စုံမဲယူပြီးကုတ်ပေးလို့ရပြီအမြန်လေးအေးတန်းပါအေးတန်းဝန်ဆက်တစ်စုံ3000နဲ့မှ9000ကျပ်ယူမဲအမတွေတယောက်ကိုတတ်သားကိုအဲ့ထည့်ရတာအကုန်မဲနော်3,800မမတို့နှစ်စုံမယူနဲ့တော့အစင်ရောင်ကာလာဒီဇိုင်းမယူနဲ့တယောက်ကိုတစ်စုံမဲယူပြီးအေးတန်းအယောင်မယွေးနဲ့အစင်မယွေးနဲ့ကာလာမယွေးနဲ့ဒီဇိုင်းမယွေးနဲ့3မီတာ3ခိုက်ကျော်ဝန်ဆက်ပေါင်250ကျပ်ဝန်ဆက်ဝေလို့ရမယ်ဓာတ်ကြီးတီ3လုံးအမြင့်လိုက်နေအပြင်မှာ6000တသိန်းကျော်နီးပါးဟာလေတထား3,800နဲ့ပေးလိုက်မယ်တယောက်ကိုတစုံပဲလူ30ပဲရမယ် A30 အမြင်နာမန်းချလိုက်တော့အခုမမတို့စီကိုပါလာနိုင်တဲ့ဒီဇိုင်းတွေအခုအကုန်တောင်းလျှောက်ပြပါပေးမယ်အဲ့ထဲကတစုံပဲလာမယ်လက်ခံနိုင်တဲ့အမတွေက M စင်းစင်းကဘာအတန်ဆုံးစင်းအစင်အယောင်ကာလာဒီဇိုင်းမကြည့်ပဲနဲ့way you up here အတွက် 3,800 နဲ့ပေးလိုက်တဲ့ဝန်ဆက်ကို A10 မရွေးနဲ့နော်မရွေးနဲ့အောင်တထားနောက်လျှောက်ပြသွားပေးမယ်အောင်ဒီလိုစင်နေပါမယ်ကြည့်ထားပါဒီလိုစင်နေပါမယ်ကြည့်ထားပါ3,800ရှူမဲအမတွေအမြန်လေးမှန်လာပြီအောင်ဟာဒီလိုစင်နေပါမယ်ကြည့်ထားပေးပါဝန်ဆက်တင်နော်ဝန်ဆက်တင်နော် A10 နောက်ထပ်ထပ်ပြပေးပါမယ်ဒီလိုစင်နေပါမယ်ဆက်ကြည့်ထားပေးပါဝန်ဆက်တင်ပါ3 meter 3 guide จอริบาเปลี่ยนเอาเนี่ยอะมาริ9000กว่า10000อะมารุก่อพี่รอยามมาไอ้ซีนี่แหละเนาะตี3ลงวัสเซอเมียนไลน์นี่ဖြစ်ပါတယ်အထည်ကြီးအတွက်အရန်ကိုမှာနဲတဲ့အတွက်တထားလုတ်ပေးလိုက်ပါတယ်เนาะเปลี่ยนเอาแม้อะมาริမြင်ๆလေး3000နဲ့မှ9000နဲ့ပေးလိုက်ပါတယ်တယောက်ကိုတစုံပဲယူပေးပါ A10 မှာတယောက်ကိုတစုံပဲယူပေးပါရှင် A10 မှာပါလိုက်တာဟဲ့ဒီရောင်းနေကြဝမ်းဆက်နော်အမတို့အဲ့ထမိန်တကွင်းတောင်မှာလေထမိန်တကွင်းတောင်အပြင်မှာဒါရောင်းသေးဆို2,300 2,500ဒီပါရှိရတထားလို့ရောင်းသေးတာမှာနော်အပြင်ကဈေးရေဆိုရင်တော့မပြောနဲ့တော့အမတို့ဒီမှာဝမ်းဆက်တွေပေးလိုက်တာနော်ဝမ်းဆက်တွေကိုပေးလိုက်တာဒါမျိုးတွေကိုဝမ်းဆက်တွေကိုပေးတာဝမ်းဆက်တွေယူထားကိုအမတို့မြန်မြန်လေးလှလိုက်တာဝမ်းဆက်တွေပါရှင်ဝမ်းဆက်တွေပါရှင်လှလိုက်တာယူထားနော် A10
เอเอตั้นเอกัดไปมานาไปเอตั้นโอ้โอ้โอ้มาไล่ตาอะถ่ไล่ไปถ่ไล่ไปมาอะถ่ไล่ไปไล่တော့မဖြတ်နဲ့တော့တော်ပြီငယ်လေးอ่ะမလုံးနဲ့တော့မာကြီးไล่ไล่ไล่ကပြန်ပြန်ပြောင်းတော့มาလို့ไล่ကလေးไล่နောက်ไล่ချိန်တော့มาတော်ပြီနောက်ไล่มาဆက်ยาวมั้ยแม่อ๋อเอตั้นอยู่แม่มาดิอันนี้เยเยလေးดิป่าแม่เนาะဒီมาဟာล่ะနင်းစီပွင့်စီကြီးดิป่าแม่ဟာล่ะอยู่แม่มาดิเอตั้นအမြန်လေးသာမန်းစားလိုက်တော့เอเอตั้นရဲ့ကတ်ပြီးမှန်းလာပြီเอตั้นมาရှင်เอแต้งแกะပြီးမှန်လာပြီပါเอแต้งမှာကဲအောင်စလိုက်ရအောင်ကိုအမတို့ရေအော်မြန်မြန်လေးเอแต้งနောက်ဆုံးပိတ်မာယူဓာကြီးတစ်မျိုးပိတ်ဟိုဘက်က2မီတာဟိုဘက်မှာရှိနေတဲ့ S နေပါလေအပုံလိုက်ဖြုတ်လိုက်တော့ပြီးပြီအော်3မျိုးအမြန်လာဖြုတ်တယောက်ကို2ကွင်းယူပေး18000နဲ့အမြန်ယူတယောက်ကို2ကွင်းကောက်လာပေးလို့ရပြီ18000နဲ့တယောက်ကို2ကွင်းမြန်မြန်လေးကောက်လာပေးမယ်အေး20နှစ်ပါအေး20နှစ်ယူမဲအမတွေ18000နဲ့တယောက်ကို2ကွင်းအေး20နှစ်အေး20နှစ်ယူမဲအမတွေမန်းဆောက်လိုက်တော့အေး20နှစ်တက်တက်လေးအေး20နှစ်ရဲ့ကတ်ပြီးမှန်လာပြီအေး20နှစ်အော်ကောက်လာပေးအေးအဲ့ဒါအေး20နှစ်လား19ကြော်ရောင်းထားတဲ့ပစ္စည်း18000နဲ့ပေးလိုက်တယ်နော်18000နဲ့တယောက်ကို2ကွင်းယူမဲအမတွေအေး20နှစ်5ယောက်ပေးရမယ်အေး20နှစ်5ယောက်ပေးရမယ်အော်ပေးလိုက်လို့ရပြီနောက်ထပ်တစ်မျိုးလာမယ်။အာတရားကိုတစုံရောင်းမိမယ်ပြီဘယ်လောက်ရမလဲ။ဘယ်။အစင်းဆုံးလာပေးလက်။လက်ဆောင်နော်လက်ဆောင်လက်ဆောင်လက်ဆောင်အမတို့တရားကိုဝမ်းဆက်တစုံမဲယူပေးလက်ဆောင်။တယောက်ကိုဝမ်းဆက်တစုံပဲယူပေးလက်ဆောင်လက်ဆောင်เนาะဓာဝမ်းဆက်ကမမအခုတထလိုက်စီချပြရနဲ့ချက်ချင်းလိုက်ကြီးပြန်တက်လာလိုက်မယ်เนาะခဏလေးဆောင်ပြီးဇာရီရှယ်ပလန်နဲ့ဝမ်းမွေးမယ်တိလားအော်ဒီမှာဇာရီကိုမတွေအကုန်လုံးเนาะအော်ယူမဲအမတွေအားလုံးမြစ်တာလက်ဆောင်ဈေးတယောက်ကိုတစုံနဲ့28900နဲ့ယူပေး28900နဲ့တယောက်ကိုတစုံကုတ်ပေးလို့ရပြီအမြန်လား10ရောက်ပေးရမယ်နော်A17 ပါ A17 ပါလက်ရည်သားကြီးဝမ်းဆက်တွေဖြစ်ပါတယ်ဝမ်းဆက်တစ်စုံက18000နဲ့မှ900ပါတယောက်ကိုတစ်စုံမှရှိယူမဲမအိမ်မှန်းလို့ရပါပြီ A17 ပါမြန်မြန်လေးမှန်လာပြီ28900နဲ့တယောက်ကိုတစ်စုံလက်ကားဈေးတောင်3000ကျော်တယ်နော်နောက်ဆုံးပိတ်10ရောက်ပေးရမယ်နှုတ်ဆက်တဲ့ဈေး A17 တခြားတို့နောက်ထပ်5မိနစ်အတွင်းမှာပြန်တွေ့ပါမယ်လိုက်ရဲ့အပိတ်မှာလက်ဆောင် surprise ပေးတဲ့ဈေးနဲ့ကိုရဲမလေးကိုလှုပ်ပေးလိုက်ပါတယ်အားလုံးပဲA17 ပါအမြန်လေးမှန်လာပေးပါ10ရောက်ရပါမယ် A17 ကုတ်ခွင်လားဒါပြီးရင်တနာတို့တွေ2မီတာတွေပြပေးမယ်3မီတာတွေပြပေးမယ်ဇာရီလဲရှယ်ပလန်နဲ့ဝုံးပေးမယ်အကုန်လုံး5မိနစ်အတွင်းမှာပြန်လည်ဆုံတွေ့ပါမယ်အားလုံးပဲကျေးဇူးများကြီးတင်ပါတယ်ရှင်5မိနစ်စောင့်နေပေးနော်တတပါ